မင်္ဂလာညချမ်းလေးပါရှင်ကျမတို့ရဲ့ History Entertainment Channel ကနေပရိသတ်တွေကြားဘုဒ္ဓတရားဆရာစေဝင်စားဖွဲ့ရအကြောင်းအရာတွေနဲ့ဆက်လက်လေးတွေကိုအမြဲတမ်းထုတ်လင်းပေးနေပါတယ်ဒီကနေ့မှလည်း YouTube Channel ပရိသတ်တွေအတွက်စေဝင်စားဖွဲ့ရဆက်လက်ကောင်းနေတဲ့ကမှစာရေးဆရာဒုတိယဆက်ကရမရဏလှိုင်ကူးဆိုတဲ့ဆက်လက်လေးကိုကျမရေမုံကတင်ဆက်ပေးရမှာဖြစ်ပါတယ်အဲဒါကြောင့်လည်းချစ်ပရိသတ်တွေကဘုဒ္ဓတရားဆရာစေဝင်စားဖွဲ့ဆက်လက်လေးတွေကိုအမြဲတမ်းဆင်ကျင်နေဆိုရင်တော့ History Entertainment Channel လေးကို Subscribe လေးလုပ်ထားပြီးတလဲစားရဲ့ဘေးနားကခေါင်းလောင်းလေးကိုလည်းနှိပ်ပေးခဲ့ကြပါဦးနော်ကျေးဇူးပါရှင်တနေ့တနေ့ကျွန်ုပ်နေထိုင်ရာရွှေကုန်တိုင်းဂုံးပေါ်ရှိအိမ်လေးစားနဲ့ပါစဲတုတ်တထုတ်ရောက်လာခဲ့လေတော့ဤအထုတ်ကတိမ်မလေးလာပဲစက်ကူဘူးတစ်ခုကိုစက်ကူနဲ့တိတိချာချာပတ်ထားကပါစဲထုတ်ထားခြင်းဖြစ်တယ်စာရေးပေါ်မှာစာရေးဆရာကြီးအောင်မယားအမှတ်3ရွှေကုန်တိုင်းလမ်းဗဟန်းမြို့နယ်ရန်ကုန်မြို့လိုလိပ်စာတက်ထားပြီးပို့သူလိပ်စာကိုတော့နေမဘူတာကိုစားလိုက်ပူတာအိုမျိုးလိုရေးသားထားရင်ကျွန်ုပ်ကနီမောင်ဆိုတဲ့နာမည်ကိုတွေ့လိုက်ရတာကြောင့်အလွန်ဝမ်းမြောက်ဝမ်းသာဖြစ်သွားမိရင်နီမောင်ကစွန့်စားမှုကိုဝါသနာပါသူတစ်ဦးဖြစ်ပြီးကျွန်ုပ်နဲ့ခရီးတော်တော်များများကိုအတူသွားလာခဲ့သူဖြစ်တယ်။ပါဆယ်တော့မှစာရွက်ထက်ထက်နဲ့စကူဘူးငယ်တစ်ဘူးကိုတွေ့ရရင်ကျွန်ုပ်နာမည်တက်ပြီးရေးထားတဲ့စာရွက်ကိုဖတ်ကြည့်လိုက်တဲ့အခါမှာတော့တို့ဆရာကြီးအောင်မယောင်ခမညာတတိယစာနဲ့စာရေးလိုက်ပါရဲ့။အီစာနဲ့တူဆရာကြီးကျမ်းမှချမ်းသာပါစေဖို့မြစ်တာရင်နဲ့တတိယကျင်းများစွာကိုတပါးလေးထည့်ပေးလိုက်ပါရယ်။လွန်ခဲ့တဲ့လပိုင်းကမိတ်ဆွေရင်နဲ့အတူအန်ရယ်လွန်စာမများလာတဲ့ဟိမဝနာတနေရာရှိမရနာလှိုင်ကိုရောက်သွားခဲ့ပါရယ်။အချောင်းကတော့ကချင်ဘာသာနဲ့အဆက်ကလူစီလို့ခေါ်တဲ့မသေးသေးပင်ကိုအချောင်းပြုတ်ပြီးရောက်သွားခဲ့ခြင်းဖြစ်ပါရယ်။ဟင်။အိမ်ညာရောက်တော့ထူးဆန်းနေတိုက်ဆိုင်မှုကြောင့်ကျွန်ုပ်မှာအလွန်အံ့ဩသွားမိရင်အခုရက်ပိုင်းတွင်ရှေးဟောင်စေချမ်းတွေကိုဖန်နေရမှမသေးသေးလို့ခေါ်တဲ့အဆက်ကလူစီပင်အကြောင်းကိုစိတ်ဝင်စားနေရမှာအခုနီမောင်စီမစာရောက်လာခြင်းဖြစ်တယ်။အကြောင်းတိုက်ဆိုင်လေးခြင်းလို့တွေ့မိကစာကိုဆက်ဖတ်လိုက်တယ်။ဒီခီးရကျွန်တော်တို့ထူးဆန်းအံ့ဩဖွယ်ရာတွေကိုတွေ့ကြုံခဲ့ရပြီးအန္တရာယ်လည်းများလာပါရဲ့။ဒါပေမဲ့လည်းတေကံမရောက်တက်မပြောက်ဆိုသလိုကောင်းမွန်စွာပြန်ရောက်ခဲ့ပြီးလုံစော်မရှားပါအဖိုးတန်လာတဲ့အဆက်ကလူစီစေရွက်နဲ့စေဥကိုလည်းရရှိခဲ့ပါရဲ့။ဒါကြောင့်ဆရာကြီးတို့အမတ်တရပို့ပေးလိုက်ပါရဲ့။နောက်ပြီးကျွန်တော်တို့သွားရောက်ခဲ့ရတဲ့မရနာလှိုင်ကူနဲ့ပတ်သက်တဲ့အတွေ့အကြုံမှတ်တမ်းတွေကိုလည်းပေးပို့လိုက်ပါရယ်။ဆရာကြီးကျမ်းမာချမ်းသာစေဖို့ဆုတောင်းမြတ်တာပေးပို့လိုက်ပါရယ်ဗျာ။ညီမပန်းလှိုင်ရွာပူတာဝမျိုးစာကစုံသားလေးတယ်။ကျွန်ုပ်ကစက်ကူဘူးလေးကိုယူပြီးဖွင့်ကြည့်တဲ့အခါအတွေ့မှာအစင်းရင်ရောင်တည့်ရွနှစ်ရွနဲ့ရွှေဝါရောင်စင်မြေချိုကိုတွေ့ရတယ်။ညီမစာထဲမှာပါတဲ့အတိုင်းဆိုရင်ဒီတည့်ရွနဲ့စင်မြေကမသိသေးပင်လို့တင်စားခေါ်ပေါ်ကြတဲ့အဆက်ကလူစီဆေးပင်နဲ့ဆေးမြင်ဖြစ်ပေမယ်ကျွန်ုပ်ကတစ်ချိန်တစ်ခါမှတွေ့ဘူးခြင်းမရှိသေးတဲ့ဆေးရွက်နဲ့ဆေးဥကိုကြည့်ပြီးရှင်ထဲမှာအတိုင်းမသိကျေနပ်ဝမ်းသာနေမိရဲ့အနည်းငယ်လောက်ကြတော့မှနီမောင်ပို့ပေးလိုက်တဲ့မရနာလှိုင်ကူကိုသွားရောက်ခဲ့တဲ့ခီးသွားမှတ်တမ်းကြီးကိုဖတ်ရှုလေရာအခုလိုတွေ့ရလေတော့ရေဆက်ဖနယ်လုံးတောင်းတန်းကြီးကအနောက်ဘက်ကြောမှာတတိုင်းကြီးတစ်ဖွဲကာရန်ထားရင်အစဉ်တစ်ဖြင့်ရေခဲတွေဖုံးလွှမ်းနေတဲ့ဆက်ဖနယ်လုံးတောင်းတန်းကြီးတွေနောက်ခံထားတဲ့ပူတာဝမြို့ကလေးရဲ့အလှမှာပန်းနံရလျက်ရှိပေးတယ်။ဆက်ဖနယ်လုံးတောင်းတန်းကြီးရဲ့တောင်ချေတဲ့နေရာမှာတော့ပန်းလိုက်လို့နာမည်ပေးထားတဲ့ရွာကြီးတရွာရှိရဲ့အင်ဂျေတရားနိဗာခန်ရှိပြီးရွာမှာနေထိုင်ကြသူတွေကတောင်ရဆိုက်ပြူတာနဲ့တောင်ပေါ်တက်ပြီးစေးမြစ်စေးဦးနဲ့တဘာဝတယံဇာတာပစ္စည်းရှာဖွေကအတန်မဝန်ချောင်ပြူကြရဲ့ပန်းလိုက်ရွာကတောင်ချေနဲ့ရှင်ကရွာလမ်းရှိတဲ့ဘောမျိုးဆောက်လုပ်ထားပြီးရွာပတ်လေကိုတစ်လုံးချန်စီယိုတွေကရန်ထားပြီးတော့ရွာတကားကိုတော့တက်လုံးတကားရင်းနဲ့အခိုင်အခံပြုလုပ်ထားရင်သူတို့ရွာတကားကအဆောင်မရှိပေမဲ့ဖွင့်နေသူကမလီမရောပြန်ပိတ်ပေးရတဲ့တလေးဖြစ်တယ်။ပန်းလန်ရရဲ့အရှိတ်ဘတ်စုစုတောင်းကုန်းပေါ်မှာတော့ခြေတန်ရှည်ဆောက်ထားတဲ့ဒဲကြီးတလုံးရှိပြီးဒဲရှည်ကွက်လက်မှာတော့လူငယ်လူရွယ်ချို့တိုင်းပညာလေးကျင်းနေကြရင်တောင်းကုန်းထိပ်ရှိအရေးကောင်းလာတဲ့တောင်စလက်ပင်ကြီးအောက်မှာတော့အသက်60ရွယ်ခန့်ရှိအဖို့တို့ကထိုင်ရင်းကိုတမျိုးမျိုးဝါနေတယ်။အဲ့ဒီအဖို့ကဘိုးသက်ကဆိုသူဖြစ်ပြီးအရင်ကနန်းရွှေမှာအမှုထမ်းခဲ့တဲ့ရေမတ်တူဖြစ်ခဲ့တယ်။မန္တလေးကိုအင်္ဂလိပ်နယ်ချဲတွေတင်ပတ်ပြီးအရှင်တပါးကိုဖမ်းဆီးခေါ်ဆောင်သွားပြီးနောက်သူ့ကြောင့်ဘဝနဲ့မနေလိုတာကြောင့်ကချင်ပြည်နယ်ဘက်ကိုရှောင်တိန်လာရင်ပန်းလိုက်ရွာမှာဆက်မြုံနေခြင်းဖြစ်တယ်။သူကပန်းလိုက်ရွာသားမကအနီးတစ်ဝိုက်မှာရှိတဲ့ရွာတွေမှာလူငယ်လူရွယ်တွေကိုတိုင်းပညာနဲ့အတိုက်ခိုက်ပညာတွေကိုသင်ကြားပေးလျက်ရှိနေတယ်။ယောက်ျားတစ်ယောက်ဖြစ်ပါရဲ့ယောက်ျားတို့တက်အပ်တဲ့အတိုက်ခိုက်အသက်ပုံပညာမတတ်ရင်သူတစ်ပါးနှိမ့်ဆက်တာကိုခံရလိမ့်မယ်။တနေ့ကျရင်တို့ရဲ့မြေပေါ်မှာမတရားကျူးကျော်နေတဲ့အင်္ဂလိပ်တွေကိုမဖြစ်မနေတိုက်ထုတ်ပစ်ကြရလိမ့်မယ်။အဲဒီခါမှာယောက်ျားတယောက်အနေနဲ့အတိုက်ခိုက်အသက်ပုံပညာတွေမတတ်ရင်တပန်းရှုပ်လိမ့်မယ်။တိုက်ပွဲတစ်ခုမှာ
ลันนัตตาเราก็จับเสียมลูแต่ยี่พันยี่เนี่ยแต่ใครมุ่งส่วนยี่ก้ามัวยี่จีเอตาจังไม่โน้ตที่เป็นยาเร็วจับยาวติงใจอะไรไหมพูดแต่กายใจจองอาเป็นมุ่งจังลุงเอลุยเอริกาเลยอาจจะต้องยอมติงใจไอ้ดังกงยังน่าประมาทรอลืมยาเด็กคุชิบีไอ้ลืมยาเนี่ยมาโรลินลิตเลเน่ยาเปลี่ยนเจเนียลิเวเดอุชิเอตุนเมกาหนีมาพี่บีอาจจะเนเซจอยเอกันชิเอหนีมังกาอาจจะไม่ผิวมันอยู่ไอ้ยามีเนี่ย กูลงกูเดจังไคตาวเนนดูเดียวเพื่อเจตุยันเลสเวโรลีกาจะลังกันเลียเชบีตัวอาเคอาคำลาเลเชมันเนนเนตานเนปิโลทารีลิจูกุโรตัยยี่พี่กูนั่นสวยลงเดนทารีจูกุจะทายนิมังกาเจ้ามาดูกูเอาไว้มาทำทาบีย่านเนสิจังจะเพื่อแค่เนียมาเอาไว้สิมามองลาเลกาเนสิกุเลมยานาจาอยากจะลิจินเดงอยาบีย่ารีกูตายาติงเซนีเอไอเชมาเบมองลาเลกาลีกาเตจิชิบะมาวิญญาณยานาจา ดูดิโชเซนาราโกเลมินาจานิมาเอเนียโกชาวไตกาบอมาเซนาดูเรียมารอตุรุเนยินิเคเมนิเดคอมบายเอ็นไปตุรุโกมิโนโบตะกาเลเตเปโกเซนไลเสียยนิกาวยามาฮูลาเอกามาเอจานเอจังไกซังยี่จิลุมยาเลลาจายอดละฮอบายเสียยไว้คนดูว่าเสียยรู้สิโอโกนิดาวเนซาลาโปเบียบะจะสวีคอมบายเอตุยเทมาซาตซังโกทอกาโบตะกาโกเลมเบย พูดแต่กากาสาโกยูบีอันนั้นมาเยนเยนิมังโกแลมเปลาเจอบูดแต่กาขมยาจันนารุนิทายเนเนเซปะมาเจ้ามาเผยกำลังเลยอันนี้เนี่ยด้วยจงยินสายนี้ไปที่กิสาวอันนี้มีตัวอย่างเพี้ยเชื่อมาไปไหมเลยอาจจะไม่ถูกไปตอนนี้ดูดีตาไม่เป็นแรงกุมยันใจไปเสียอายุรู้แต่จันนารุดูดีลายอกุญิเปมาเพี้ยปอมามูอากูรู้อกุญิต้องขยันเจนเพี้ยไปเสียอายุรู้ลายเสวันซาจะกำลังเลยด้วยจงเนเน อาศักลูซีโลคอร์เรมาตีซีเป็นกุเลย่าในหมู่เจ้าชิบะเอตาจังอากูจะนอนลุไลเจลุยเน่ตบาร์เรไลลานายเอไลลาบีจะนอนรถด้วยเจ้าเนียเรอันเนียริโกกูยี่เพี้ยเชียนไปบ่ายเนจ่าเยคันอับไปอากูสานเนดูเสียชีด้วยมาตีซีเวโกและสังไปไลไปไม่คอนจูวาเอโลยีตาทายาลิมังซาโกพะบีซาบะจังยาริโกปุตตะกาโกเปียบไปเอเจมาคอมบายเงาปุตตะโกแลมเปียนาจังยูบีพุนเจียคา อาศักลูซิโกมาตีเซียพี่ไปเลยลิซ่ามาตัวรู้ว่าเป็นลูกอันยังไม่รู้เนี่ยเจ้าเนี่ยอะไรส่วนเลยนี่เราพี่พี่บ่าวพูดแต่กามีอ่ะคงไปยังกันลุงก็ได้เล่าไว้แล้วก็ทราบไปจะนอนรู้เปล่ามาลูกพี่มูรีพี่ลาไว้ก็เช่นนี้อ่ะน่ากันเลยอ่ะจอมยานี่ไปเป็นลูกพี่ตาเลยอันนั้นอ่ะไอ้ตัววัยเดียร์ตัวอีดาวนี่เต็มไปทุกท่าด้วยยังงั้นสูอัตวาลามีชีวิตเราไปทำไมแม่ ลุงก็ได้เล่าไว้ในเล่ากันไอ้ดาวนั่นนี่ไปมามาตีสิบปีนี่ชาตุยแกเลยรู้ทันทีทันใดเนี่ยตัวเธอเงาลุยแต่ชายยังเงาอะคุณรู้ที่เอาไปเดียวพี่กงนราบาไปไล่ไม่ชาจ้าอูละไล่ชาไปแต่เป็นแม่สานนารามุตุยาบ่าวไอ้เบกาจารีบอโรจ้าสวยตลาดเทนไล่ชาไปแม่อะไรเงี้ยสานนารามุตุยาลุเอ็งวันนี้จาราบาไอ้เราเป็นเนี่ยเราเป็นแม่เทนเลยเช่นเดียวกันเถอะไปจังคำยันเนี่ยจะนั่งลูกคอเลยยิ่งเลือดจะรู้ส่งเนี่ยมาบ่าว ไอ้เนี่ยทวายก็โดนไอจีเนี่ยเต้าหนี้เลยทุ่มเทลาไปเจ้าบ่าวไม่ก่อนเนี่ยอันนั้นมีเอาส่วนที่ได้ส่วนเองชื่อเสียงมีอยู่กันเลยเนี่ยอันนั้นพัดตลอดมาแต่เนี่ยแต่เนี่ยกูไหนเนี่ยเล่นเจ้าตัวกูเชียก็เช่นปีเนี่ยกันเนี่ยยามาบีเบกูกูเป็นไหนเนี่ยเล่นเจ้ามาไปไอ้เล่นเจ้ากันอ่ะทับไปมาเนี่ยจ้าเลยเช่นอยู่ประมาณนี้น่ากันอีกด้วยอ๋อเหรอยี่จีเล่นเจ้ามาพี่มาเบกันสามเนี่ยขาเร็วไอ้เล่นเจ้ากันเน
ไอ้เหล่าพ่อผู้เจ้าเนาะเราก็เลือดมาเรียบดูมาไม่ไล่เยี่ยจ้าวบ้าจ้าไม่ไล่เยี่ยอะไรลูกไม่จีอ๋อไอ้เจ้าเนี่ยนี่เป็นมาเป็นลูกเรื่อยเชียตัวมีเยลูได้แต่เชียเนี่ยจะไม่ลาไหนจ้าวลูกพี่ไปเลือดมาโกมาขอลุ่มยาบ่าวตีขี้จีเยมาเป็นลูกเชียสัวรอพี่ไม่มาเทมาวเจ้าเนี่ยเทมาสัวรอแต่ชาติเราไว้เลี้ยพี่เทมพี่มาบ่อุปมาจ้ารู้ว่าวันนี้ยังวันนี้เลี้ยพี่ไหนน้าเป็นเผาละ ตัวเราเปล่าหรอไอ้เด็กเอาเต็มไม่ตามเราไม่ไปท่าใจไอ้เด็กมากูบอกเดี๋ยวแหละมีอะไรชี้เลยไอ้กูเรียนมาใจยี่แหละมีอะไรชี้เลยเปล่าเลยคุณป้ายังสกัดจ้ารอหน้าบีมาหน้าทองนี่นี่มากะที่เราส่งยี่ตัวเลยตัวใดจ้าส่วนลูกตีได้ยังไม่เพี้ยนอะไรอยู่ละไอ้เราเว้ยไม่ได้จ้ะฉันรู้เลยสาธิตเราไปด้วยไม่จ้าหรอวะเว้ยแต่เป็นแม่ไอ้แบบกับเจ้าหมาไอ้ลูกก็ไม่จีรอมาจ้าส่วนอาจารย์จีตีทำห้องเหมือนตีใหญ่เปล่าหรอ
Dane, tanah di Swabi Wenji Piano le, paman betul caya u. Tapi me,
ตัวกูเลี้ยงไว้มีเพียงเล็กเท่าไรจ้าสักครั้งมาสองจังเงี้ยลูกเด็กจะจะไปตีนี่เอาด้วยอะไรเอ้ยสักครั้งนี่มาอย่าพูดแต่กับว่าจะเอาเพียงตัวจ้าเอ้ยอันนี้ก็ตัวเทียนเดียวจ้าอันนี้จะแต่ทำเอาไหมยิ่งสามีละจ้าเอ้ยแล้วเนี่ยบุรุษปงสันยูเนี่ยด้วยอะไรพูดแต่กับเมียก็คงไม่เห็นก็ตัวที่เดียวจะเอาเนี่ยก็คือลูกพี่ปลาลีรอยแล้วพ่อพูดแต่ตัวจ้าเองจีนี่เนี่ยพูดได้ไหม ตัวสังขารนี่เนี่ยนี่ชีกูด้วยไปมาจำมาพยายามก็เนี่ยนี่แต่งจีกูจำมาจ้าสังขารมาสาวเดียวเนี่ยกูตาท่าเกบีแต่เมื่อเดียวก็เส้นในกายก็อาจารย์ใจอยากกูด้วยกูเวลาเข้าใจจำไปไหมกูด้วยไม่ยอมไปไหมป้ามาไม่ด้วยไปชินเจ้าไปมาจำมาพยายามก็เนี่ยโอ้เหตุใดจ้าจ้าเปลี่ยนเลยทลายค่ะสังขารมาจำในเกจ่ายลูกเดียวมาเล็กกูจูบีเขียวเปียสินเจ้าตีส่งนี่ได้กูตาด้วยใจอ่ะแต่เปลี่ยนเนี่ยเล่าเนี่ยมากูบอกว่านี่มาเพียวเพียชินเ
ตัวเจ้าเงี้ยเลยลูเลโก้อันนี้เป็นตัวเจ้าเพื่อเป็นยังตาเจ้าแล้วพ่อพูดตัวตัวตาเนี่ยพ่อเอ็มอ่ะไอ้เนี่ยมาเสมาเนี่ยจ้าเราไปตาเจ้าเนี่ยก็ช่วยยังก็สักครั้งช้าจ้าเลยเลยตัวเดียวสักครั้งมาสักครั้งช้าเลยเจ้ยาไปยอดเด็กค่ะสักครั้งไปเลยมาตัวเจ้าเช่นกันแล้วเชื่อในกูจ้าเราเจ้าแล้วไม่มีเนี่ยทุกทีเด็กค่ะไปลูตัวว่ามาไม่ตัวยาไปเชียกินสั่งมีช้าท่าเราเจ้าตีเดมอไอ้ดอตะกางยาเชียงเราอยากเด็กค่
Jalan leca, ohit leca, leca lalu temari nula bi. Jalan ini ne wayu tak kai jalan me. Ko abla jima bi lima dolar lara ini terwaji go. Belum mama dah si nama. Ludiya go tapi apa kebi. Dore go piawan jadi tali oi. Kumpai yang sekarang jalan kah ni muka. Terwaji ni ma, lima terhan tu dah solo. Lupa mewah ni lapai siwa. Aku ha, tergolok lima ni cuan bi. Ludiya ko abla jira solo. Belum terawam mupi mule. Tuju biar dulu, baru suruhannya pilih yang terlapa. Ni mau mila je, mau ni mau ye, mila apa duit kami biar mabe. Eh ni berdaya, ludo ya bawa mila yo. Duit ni tiada sesama mesti be, tiada ni ludo suruh si cai. Tuju dia, ludo paman dengan tuju me, ludo semu mesti cara be. Terus anak kamu, ayah saya semu le si cai. Afrika jangan tema, ludo sahre, ludo ayah milo, jantan ya sahre ludo le, ni sebab dia mesti cai. Tapi belum lama le ba. Dua pada itu mimi, lagi dua dia, lagi dua yang mampu gue. Kanca, ada dia ni yang tengen baby, sabu tak putus sen bilai ba. Okay ba. Ni masa itu malo, tadi yang bosnya kau naik, susah ya lekhi tuku bolai dua, jinat terbaca ni leroy. Nyabai yau deka, aku ni dah mui yang ajar tu lego, dia dah tua sah tau dia najui mimpi yo, dia si ama mibang piloga, pakai itu yang segera jaja bayane. Buat kakak lo, kau bayi no yusan lare. Asal kalau si kau mesti sebenar ia dekau teja je ye. Di sebenar ni jangan lepas bawa. Ayo sekarang sabar, kembali yang kau bayar, pakai yang tawian ni tu di dalam bawa bawa ni. Jangan orang teh sejajar dengan cium lucu ye soye. Adik tak sejajar, sejajar bawa bimbing lucu aye. Lucu entah ni yang ni kau memalas sampai ni sejajar. Di sebenar bawa dia dah lor, kau cium bimbing cakap ni, cium bimbing cakap ni macam ye, dua tahun ni macam ni ya. Tapi me, sejuta salur ni jalan me. Adi mesti sibin aro, sweet saya kelar eh. Aku lusang bobi lada sibin ni aro, adi pakai yalu bobi lada lah. Aku dia yu lada sibin a, anu yang kau jisih ni de, temi tang jawan ni yalah gaya wa. Adi sekarang, nama sih ni cara ni mau dah muka, sorting ngame a, kontane, sain tak jauh ram, seven samu pih tak cai. Tu sekarang aro buat kaka, cuci jambu aro, asal kelusi lo kau mesti sibin a, asal tenun lo, nasi elu jambu eh. Macam ni esok belum mula apa? Di luar belum mula, tamat lulus mula cari. Ani sebenar sih yang ni ada way mah, lulus mula ni aw. Ani yang biasa sangat di sini yang mula belajar apa? Di luar soalnya, lepas dia lulus mula dia dia belum jaya. Ani sebenar sangat ni ada sangat yang pilih ada lah. Ngam ya, tu temui jago belajar. Jauh ada mula ni aw. Lulus gua lagi ni ya belum sura ani yang kau. Tu ni dia tu sini wenam cai lo, lagi ani yang biasa pilih cepat pilih. Minat tinggal lo belum sih mahu bersuara. Tapi jangan apa sih bawa nama wah. Buat kata sekarang, aku ni nak tanya le, kumpai yang urian ni nama mana? Jangan wanita mu ini yang ni bawa lari lagi. Hei, jilap sih bah. Main kau dua aku ni tanya nak kami, jangan urut depan lagi kemana lah. Lagi dah lor lagi mana? Tapi me, luar dah lebih sisi yang me. Nabi, aku yang ni lambat kau ni luar yang apa sih mah? Jodoh, eh ni bagus tu macam jenah, lambat kau yang apa sih me? Lambat pinai ni tu dah siapa ya bah?
อ๋อบ้าบอลูแลมจามิโอลูจินาเลยเสียใจหรือเพี้ยโผล่เลยไอ้ยี่เจ้าอันนี้เนี่ยด้วยเองเต็มใจเนี่ยลูมิโอเลยพี่ยามเองนับไปตัวเรื่องเนี่ยมามีมือชีวิตตัวเองนะเป็นยังไงตัวเองเป็นยังไงยังไงเนี่ยสุดที่ไหนเนี่ยลูมิโอพี่ยามเองไอ้ยี่ตัวเป็นลูกสาวเนี่ยลูมิโอเลยไม่รู้จะมูเสียใจปะอ๋อบ้าลูเจเนี่ยแลมจามิโอเนี่ยดูจะรู้จิมาชีบาร์เองก็มีเลยที่ลูกสาวเลยจะไม่ใช่ไม่คนตัวกูยี่เจ้าเนี่ยได้จะดูแลเขาบ้างไ
mưu dâu nè, đã cháu tông xa biết xì yê xu xa mô mà cháu yá, nì màu gà lê, đã cháu bò yê nè đù, lô ạ đẹp biết xì yê gô, ạ đẹp tà yô xì xên cháy. Ở thủ tập trên, tự rút lãnh xì nè cánh xào nè, mẹ bê tân hà mưu dâu nè, chi xàn nè gô, lông lạ ảo thay yú cháy. Biết xì yê xô nè khá, tự rút lạ khó lê chức gà nè xì nè bê, khá yí xà tên thoa chá lê rồi. Gà lăng gà, tí tà phá lô thà lê lãnh cháu rì mà hậu bê mê, ạ đàn đền toa lô ạ xìm dê cháy. Anh lô nè yên nè ngay lao chá lê khá, chế nếm nhớ bỏ má xà lô thà lê tà tài, tàm bà gô gù gà, máy xuân nè yê, ạ xôn dòng mưu gà lê phía đê, xuyên xì yên mưu gô ủ tì gà khá yí xà khá cháy. Anh nè bà gô yào đê khá, gà lăn bê tà phát tà chá má lưu nè yên chê tìm mưu yà rô bê, tò nè chí dê gô tà tùy yà bê yói. Tò lê má, tà gàng chô gô miên tùy bê mê, chì khuê mà tà chá bê. Tà tà mưu gà lê gô vinh gà nì má, vui mê nì bì phía đê, sù bà kinh chô gô lê lê mê yà bê nì. Lê quà tì má, tò xà má xì nì bì. Mì má hì, sà khán chá lê khá sà bù hì khá lù lê hì. Bà lá yì chì giàn rì rò, chà bèo sà tà lùm chì bù. Ê chì giàn gò tò mì, sà bù tà hù yàng lù quà. Bù tà gà lèm bèo lại chè. À mà nò, chì tà rào mì, à mê tà gà hùyà áng phía khá yên chèm chè chè. Chà sò yên, lạ quà gà mì tà lò áng bà nè lì mẹ nè nì mò, gàng tù chà nì bìa bì, chò bà mà tùy lè thà rè, à mê bìa tà nà gò sè nè bìa thà rè. Gà nì xì gà, tò xà nè sà bà kì nè nè bì xì lè tà, à xì xò bì mò lò chè, tà nì yà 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 gà gàng bài mà thay lại là lại sáng tạo cho gà xì mà làm gà xì đó sẽ đến nhà gà lên nhu thu bia là cháu lên chì gà vì mẹ lì lì sẽ phá rì gà sát tạo nhà mà gà thần chá là cháu đó lì gà bia nguyên bộ hẳn bia nì lì ủ chú gà gà nè sẽ phá nà gà gà lên nhu là cháu gà gà sẽ xin xô khánh lại chì nì mà gà xin gà đọc xà bì nà đó lì gà bia nguyên sát bia nì lì sẽ phá gà gà chê mì bia chá lại chì đà nhì lì xô tân hà tàn cháu đó sẽ yào nì lì sẽ gà gà xông bảo bia bì chị sang gà lập yên ma pao wen toga, tập hạ gô pao toa ra dạo, shi gô tà kong nako na kong na mi, do sema pia lê tà ba li oi. Chắc gà mi hi, tà kai lê tà ba bi. Kasa tà lạy dọc, dưới dưới hinh sa yabi. Kaya lạy dạy gà, chẳng phải tà lạy gà, sè chị gô tà kao gà, gà bò tên la dài. A nama ro ki sa kê dạy, im tà kang ari, gà chim bi nè yé, an áp phân xong tì tà mi nè lê chê, tà shang gà mi gô, bi lê ba ma yào dài. Tất cả các mẹ của yếu đề khá, lũ ách đề đất xì nè yếu khá rì gô thăm mạng phía dì bì, yáng ngà rè mẹ gô phía khá chất yếu xa tạo bì nà yù bì mà, nào thật tập hàn khá yì xa chà bìa lì rì. Tụ rù yè ủ tì chà khá, kết chân bì nè yếu nà bà xôn lòng tì tà phía đề, xoàn bì yà mưu xì gô phía đề. Ê bì bà gô yếu đề khá, kà lè nì gà chà nà rà chà, gà gô thê mì mong chà yái. Anh lô nè, nhìn lì bà anh chạy là mà, anh chê nè nghe xì bì mưu lù tà xô yà bì mê, yà đi yà mẹ anh chê xì nè, em bà đang khóng hà lê, xoàn bì em mưu lì gô yào tà cháy. Anh lô yào tè khá, à xô yà bò tè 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 mà, tè khô sà khăn chá cháy. Trang bò tè tà phía tè á lio cho, yà chèn yào tà nè, nì lì gà tà phê vè chá xè là gà, khai khai tò áo chèn là rồi. Đà chào, bò tè xì tò mù áo mà mì bò chì tè phô bì, anh mì bò nà mà wàn phê gà, phát khá yên tạo yên, ở ta trong mì kênh xa yên mà, xuyên xì xuyên nè gô trái mê xuyên nè trả lê nè. Nào tình mình đã bánh chạy mà rò, không bà yên gà, ở ta lý xe cho lưu trí tiêu nè, ở ta tống xe cho yên xì lưu tiêu gô khó lại. Sắc khai nhau đó, nì mò nù nè mê xe bì nè. Thú à, tì nè tì chó mà, lém trả lẽ chuyên trẻ dòng nè, hoa yên xò, mong số chi xa mô thầm mà. Trả rò tù yên đề bè xò lãn lù khó bà yên. Ở khu lưu trí à vắn tà bà yên. Nì mò nông xe cho ở khu lô nè mẹ chi mông sụt yào nè truy à lê quán tà bài. Ê lô bìa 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 kà, nì mà ai ọ tòi. Sẽ lái à, chân nào tì nì ế, hò nà. Tì à bò bìa. Cô nì mà ổ khu mà truy bù nè sô bì mẹ, tà đi à lò chà bù nì à chà bà bì. Tà nè bìa yò lì bìa bà, em mà tà lè bìa nè sô rè tà đi yò. À tà kà, à tà bò truyền chè nè tà đi mà chà thà bì tà bà. Ê lô bìa yà, nì mà sê thê, à kè bà lá nè sà mông sau một tháng mà, ở ta lý sẽ cho yên khăn suy bi, ở nhà mong con này cố khăn à chẳng khăn tàu đến được chưa đấy. Sau một tháng nhà mua nhà gà, tối nay mà cha đã con ngồi ra, tiêu chuyện anh ấy tập chân này nè bao nhiêu chưa đấy. Anh nào mà anh mong nó gà, sau một tháng nó go, để ta chơi, không yên nè, sao ta cháu đi nè, anh khăn chơi mua gà, xí khí chơi, tài mình suy nè trái.
สไลด์อ่ะดีเนี่ยเป็นมาจ้วนจิ้นดูสุดหรอคุณจะนอนตามแม่เนี่ยเนี่ยปัตตาบีอ่ะที่ตลาดเปียบๆเปล่าคุณนิมานอ่ะคุณตามแม่เนี่ยแต่แกส่วนใหญ่ดีเนี่ยจะไว้กันหรือเปล่าไม่ตามแม่เนี่ยเว้ยไอ้เนี่ยเนี่ยเปียบีแล้วพ่อก็จะตามอยู่ได้อาทิตย์สุดเนี่ยตีจ้าสุดหรอเจ้าแม่สุดเลยเจ้าเสียบ้าจ้าเนี่ยสไลด์ไอ้เปียบก็ยาพูละตุลุปธรรมเอาสองตาจ้าแม่จ้าเนาะเจ้ากูเล่นยาล้างหัวใจเลยแต่เนี่ยเจ้าเ
ตาวันเลยตาวมีจิมเข้าเราแต่สิ่งที่ยังไม่ใช่ลูกละเราไปตุลุบอยู่เลยปลุกชีเดียสรายเอาเข้าเดล่ะนี่มาไม่ไรเจ้าก็รอไอ้หนาเรียวลงว่ายังจิมชีบ่าวจู่ยันเนี่ยตุลุบอยู่เลยปลุกชีเดียสรายเอาเข้าเดล่ะเอ้ยตาวจู่ดูเนี่ยเป็นการลุยอะเรน่าตาวจิโร่เนี่ยไม่ไปท่าจ้า ตะเกียร์เนี่ยไอ้ดาวยันเนี่ยไม่ยาเจ้าละว่าดาวลูกคอยป้าเจ้าเจ้าละว่าดาวลูกคอยเจ้าทะเลสุรอไอ้ดาวนั่นเถอะกูบอกจิตตะคุเรามาละว่าตะแหน่งโยเจ้าละว่าจิตตะคุช่วยนี่เองเฮ้เจ้ากูร้ายไอ้ดาวกูเดียวยาวแค่ไหนไอ้ดาวละว่าจิตมีแค่ยาละปงตะแหน่งอะละว่าจิตจะพามาเอาทานไอ้ปงตะแหน่งโยไปเสกไว้จ้าเจ้าไปเจ้ากันเลยไอ้ดาวยันเดียวลูกเดียวเจ้ายังน้อยยังจิตไม่ชิวเจ้าเลยไม่เจ้าได้เปล่าจะไปแม่ป้าเ
ရင်နဲ့ဆိတ်သက်လာတာပြော။လူကမကြောက်ပေမဲ့သူကကြောက်နေရောသလားမပြောတတ်ပါဘူး။ဆာမုတ်ထန်သူ့စိတ်ထဲမှာရှိတဲ့အတိုင်းအမှန်တမ်းပြောပြနေဟန်ရှိရဲ့။ကျုပ်ကလမ်းသစ်ဖောက်ဖို့လူတွေသွားကြတော့အဲ့ဒီဖြက်လန်နေရာကိုလမ်းပြပေးဖို့လိုက်သွားခဲ့ရဲ့။အဲ့ဒီတောင်တန်းတစ်ဝက်မှာကြားတွေကလည်းပေါက်လိုက်တာဗျာ။ကျုပ်တို့မျိုးတွေမှာခွေးလေခွေးလေနဲ့ပေါက်တဲ့အတိုင်းပဲ။လူသူအရောက်ပေါက်နေပြီးတောထောင်နေရာကောင်းလို့တော့ကြားတွေလည်းမကတခြားလူကိုအနည်းပေးနိုင်တဲ့တောကောင်ကြီးလည်းအများကြီးရှိရဲ့။အဲ့ဒီတော့ကများလမ်းဖောက်ဖို့တက်သွားတဲ့အဖွဲတွေကြားဆွဲတာရောတခြားအနေနဲ့တွေ့တာရောဆိုရင်တေးလိုက်ကြတာနဲ့ရမှတ်လို့ဒါဆိုအဲ့ဒီတောင်မွားတွေ့ကြုံနေလဲပြောပြပါအောင်စလိုက်မိမောင်တောင်ဆိုတဲ့ကစာမုတ်ထံပြောပြလေးတယ်တောင်မွားတက်ကြမဲ့အဖွဲမှာစာမုတ်ထံပါဝင်လူ6ယောက်ဖြစ်တယ်သူတို့မှာတနတ်တွေပြင်တခြားလက်နက်ကိရိယာတွေလည်းပါလာကြပြီတောင်တွေကလူသူရောက်ပေါမရှိသလောက်နေတဲ့တောင်တွေဖြစ်လင်ကစားတောင်မော်ကိုတက်ဖို့ကြောက်တုံလေးတွေကိုလေကားတက်တဲ့ဘွဲစီချထားတာကိုအံဝစားတရားရယ်။စာမုတ်ထံတို့ဘွဲကအစင်းသေးတွေးရတဲ့လက်နေတွိုင်းအပေါ်ကိုတက်သွားကြရယ်။ပေလေး900ခန့်တက်သွားတဲ့ကကြီးမားတဲ့ဂူပေါက်ကြီးတစ်ခုတွေ့ရပြီးဂူပေါက်ဝါမှာလူဦးခေါင်းခုံနဲ့ရိုးစုတွေသာတွေ့ရယ်။တချို့နေရာတွေမှာတော့အသားပိုင်းစတွေကိုတွေ့ရပြီးအပုံနဲ့နဲ့တွေ့ညီနန်းတွေကလှိုင်းနေကြရယ်။ပထမတော့ကြားချင်လာတဲ့အလောင်းတွေဖြစ်မလားလို့ကြည့်တဲ့အခါကြားကြိုက်ထားတာမျိုးမဟုတ်ပဲလူတယောက်လုံးကိုအပိုင်ပိုင်တက်တက်ခုတ်ပြက်ပြက်စီထားတဲ့လက္ခဏာမျိုးတွေ့ရကြောင်းအလွန်စိုးရိမ်ထိတ်လန့်မှုဖြစ်မိကြရင်သူတို့ဖွဲ့ထဲမှာမျက်နှာဖြူရာရှိရေးလဲပါလာကြောင်းသူတို့တွေကတောရန်တရိစ္ဆန်တကောင်ကောင်လက်ချက်ကြောင့်တိစုံနေတဲ့နဲ့တနက်နဲ့ပြစ်ခတ်ဖို့လိုက်လံရှာဖွေပေးမိလဲဘလို့တရဝါမှမတွေ့ရပဲတနေရာရောက်တဲ့အခါကြောက်ကိုအတွင်ပိုင်းပါမှာတဟီဟီတဟာရေတင်ကြီးတစ်ခုကိုသာကြာရပြီးတနက်တွေကိုအစင်းနေပြင်ကအတန်ကြာရပန်းလှမ်းကြည့်တော့လူလိုလိုမြောက်လိုလိုတရဝါကြီးတကောင်ရန်နေရာကိုလှည့်မြင်လိုက်ကြရ၏။ဒါကြောင့်ကြောင်လန်တကြားနဲ့တနက်နဲ့ပြစ်ခတ်ဖို့ပြင်လိုက်စင်မှာကြောင်မဖွဲကောင်းလာတဲ့တရဝါကြီးကအကောင်ရယ်စားနဲ့မမြောက်အောင်လင်းမြန်တက်လက်စားနဲ့အမောင်ရိတ်ထဲကိုတိုးဝင်ပြောက်ွဲသွားလေတော့၏။မျက်နှာဖြူရရှိတွေလည်းလူနဲ့တရံသူတဲ့မဲမဲတရံကြီးကိုမြင်လိုက်ရတာနဲ့တနက်တွေကိုအစင်းစင်ပြင်ကအိမ်နောက်ကိုလိုက်ကြ၏။ကုကြီးကအတွင်းမရောက်လေလေကျဲဝန်းလာလေလေဖြစ်ပြီးကုအမိုးကပေ50လောက်အမြင်ရှိလေတယ်။မိအောင်နေကိုအတုံးပြုတ်ပြီးအထဲကိုဝင်သွားတဲ့လူတစုမှာတနေရာရောက်တဲ့အခါရှေ့ကိုဆက်မတိုးရဲလာအောင်အထိတ်တလန့်ဖြစ်သွားကြ යි ။ဘာဖြစ်လို့လဲဆိုတော့အမောင်ရဲ့ထဲမှာလက်မဲကြီးတစ်ဖက်ကသူတို့တွေကိုဟန်တာထားသလိုရှိနေတဲ့ကြောက်လဝါကြီးတစ်ခုကိုတွေ့လာရတာကြောင့်ဖြစ်တယ်။သူတို့ဖွဲ့မှာပထမတော့ရှေ့ကိုဆက်မတိုးရဲလာအောင်အထိတ်တလန့်ဖြစ်သွားပြီးမိအောင်နေတေချာထိုးကြည့်တော့မှကြောက်နေရမှာထွက်နေတဲ့ကြောက်လက်ကြီးတစ်ဖက်ဖြစ်မှန်းသိရတော့မှစိတ်သက်သာရာရသွားပြီးရှေ့ကိုတိုးအောင်အနားကပ်ပြီးအသေးချာကြည့်ကြ යි ။ကြောက်လက်ပြက်ကြီးကတဘာဝအတိုင်းဖြစ်နေတဲ့ဆိုပေမဲ့လက်မောင်းလက်ခုံလက်ချောင်းလက်သေးကိုမှမကြမ်းနောက်ဆုံးအမွှေးမြင်နေပေါင်နေပေါင်အကျော်ရီပေါ်နေပုံထိပပုထုထားသလိုလူလက်နဲ့တထေရတဲ့တူလွန်လိုက်ရုတ်တရက်ချင်းရဲ့အပေါ်မှတစုံတစ်ခုကိုဖမ်းဆုပ်တော့မယ်ဟန်မျိုးရှိလေတယ်အဲ့ချိန်မှာပဲအဖွဲရဲမှာပါလာတဲ့လူတယောက်ကသူ့မှာပါလာတဲ့ကျွန်တော်နဲ့ကြောက်လက်ချောင်းတွေကိုလိုက်လံခောက်ကြည့်တဲ့အခါတတော်တော်မိသားတွေနဲ့တူသွေးညင်နဲ့ထွက်လာလေတော့အဲ့ဒီနန်းနဲ့တူကြောက်တူကြောက်တာကတွေးရလို့အရေးကြီးစီကြလာတာကိုတွေးကြရပြန်နေ
Alau tad o shineze, gupa winte and dema, tehi tehe, ninu dene tayabina, tru yen yago, aboba ma tauke di lin talarada, gupian paya, karote yo yi tayae. Gupa wa ya pianole, eni lobe, tau donji diga, tama don tajen kayarada, atabe loa, pietra kayae. Samo tama, di loyene, tau doni lin taya sigo lendiaka, among ye tekani nibi, mimido shiago, tau donji de don tane, mimid randigo. Shakene, lemme layale, oi. Totule, can go to my loo, a debby, I look at me. Tilo Josia gone, pipia duro, be me name, mamma Livia. Samota, she lives up, Yolayara da moto honey, Pacay the quaggo moto libi, meet these up, you need a silico tata like day. Tata, Salino, don't you decide the wire. Go up by my three layas, the wine, a bona to duella. Upon the master, the deco gramma layao. Jabime, Lululum Yalune Pondre to lie. Tasso, Slaya, Tenoro Pineo, Lenta Limala. Like Hebame. Tasole, a coolo to Kai Lalabo. Slaymaro, Tenoro Dabo with Simpia Bobia. Tane, Betty Lavian, a key to tie a gamble. Avedia, the Tan and Yeribe, Tayeria le Boma Bosro, a Leon she attained him a key to tie a gamble. A Lubiorata, not to name Manassos or Mabe, key trouble time me, Sakamai thing like I. Now the name of my mother, Lou at the hiccup, the city go, a bit that Susan Dali day. Kay Trayamaro, Nimo no pet, some old tano, say at a baby, a tata, tantama, ladama, bawe, luna seca, she, eh? Kay Trakaniaka, Michael do what go and yalabi, though at the city, eh? The city would rally in a ladamarigova, tebby like day. See, I go and lalabi, Kulu, Kuni be at the bitizu de my. Any nearie, and here king in a eaten domabe, lam halu yama. Any lenny bautama. တနေရာနဲ့တနေရာဆက်တယ်လို့လဲကူလာပြီကျွန်တော်တို့ရက်ဒေတာတွေဖွင့်ပြထုတ်တယ်လာမှာပါအရေးကိစ္စအခက်ခဲပေါ်ရင်ကျွန်တော်စီကိုလှုပ်လှုပ်ပြီးသားចောင်းကြလိုက်ပါကျွန်တော်လှုပ်လှုပ်ပြီးအကူကြီးပေးပါမယ်ခီးထွက်ကနေရောဘုဒ္ဓကစီကိုရောက်လာပြီးအပိစကားပြောရင်အိမ်နောက်မှာတော့မရဏတောင်နဲ့ရှီယာဘက်ကိုခီးဆက်ကြလေတော့ရင်ခီးစင်နေထားရရေပြလွေပြခီးသိမ်းမရှိရောပဲတောင်းတဲ့တင်နဲ့တောင်းကုန်းတောင
Akadian, Lanki Ma, you are Chogo Diabi, any Yama Ludega, Brenda Donago, he said Jama Mandiaga, Tudo Puego, do you count it the way? Why won't no say die? Edica Nimaga. Apa, do you are Ludia, Tenoro, Sinibian Tome, do you count it? Tell it in Tini Jabala. Lusora di Lobe. Gomatan, I neck a sow, Lupian, I ne Lusoy, attain Tita die. Babe Pipe, do me amlo, I neck a sow, Lupian, I male. Tatadri, a tea tea, Kayama bo. Putaka, Jolide, Manessa Sagrega, Satemi, Ki, Trake, Tare, Turopeha, Nila by Telamaro, Nessa down Zala Madase, Renna down Nabago, Quetra Dore, Lenzo, Chiago, Shala Jalide. Mosoji Samotaga, Amy Mabe, Sakantabo, Jambiata, down anywhere, Yashi, any other Niama Sakantai. Amy Amaro, to the Nisini, down to Tau Yleshia, Amy Ama, Bampi, Manessa dresses a die. ไอ้โลนานิเซนซามอตากาพุทธกะเนนิมาวโนโกตางงตะคูบากูขอทาบิมุเปียเปียนแล่นญินเนียเดตางนันตะคูซีโกแล่นญูญ่อปยาลีเดอะคูแล่นญินเนียเดตางกาจ้อตุตามะมะเรนะตามเมตางวาจ้อตองเซนเนตางบอมาติเป็งจินจิมามาตึกชิบอมะยาวจองไถเนตางกะบ้านเนียเดมาโรเอ้บ้านดิตามาปอกเดอะเป็งเงลีดอชีเยชาติอุรุวาโรอะโลเอ้เนียญ่อเวดิโนโซเยจนเราหนีมวยเกไอ้ตองเนนี้ไหนตะเหมียนนี้เนี่ยอย่างอ่อนตัวไปสะกั้นชะจ่ายยังไม่ก้าวไปล่ะดามาญาบะมาอาชีนี้กูอเก้แค่จิโลย่าล่ะบ่ก้าวเนี่ยมองนี่มาไอ้ตองเนี่ยมะแลมะกั้นเนี่ยมาช้างเนี่ยตะคู่เนี่ยก็ไม่จะเนี่ยชื่อเอ้ยเนี่ยมาเนเนผู่อย่าชื่อเนี่ยลาร้องอ่ะสะกั้นชะปูเลยไอ้หลอเปียวซุบิมะนัสสาโกขัดตะตะซ้าตอกจาไปตอกเยเพียดาโกแลตันเซนาเลยปิโลไปนาชื่อโกคยีสะแกจ่าย ชีโกยาวเด็กค่ะดูตอนลังเลบอมามันไปกันนี่หนุ่ยใหญ่แค่ท่าราจาเยี่ยมเยี่ยมเยี่ยมด้านนี้ท่ากับเจ้าเลี้ยเลี้ยชียาแล้วล่ะสั้นๆเนี่ยชาวตัวเร่ตากองนี่เชียร์เร่ตากองจีเร่เชียร์เบี้ยลูเชียร์เนี่ยแค่สั้นๆดูเร่จีมาเร่เชียร์เร่กูบ้าด้วยใจยาลีรอยนิมังการอ่ะทุสันเนี่ยเชียร์เร่กูเสวนาสานในไล่เลี้ยจีเนียยังวันเชียร์ลูเวนเชียร์เนี่ยดูเดียวชีเบี้ยเมอันนี้ไงปูจีเนียกาเลโลดูเชียร์เนี่ยปูดูจังแต่รีบอยู่มีเ
ပါမယ်ခြေပြားထိပ်မှာခြေသေးကျော်နေပါရဲ့ညီကြီးတဲ့ကိုစိုးဝင်တာတော့တွေ့ရတယ်ကျုပ်တွေ့ဘူးတာတော့အလုံးထည့်အတော်ကြီးပါမယ်
tu le pung zan dolly tu de. Ti chi ai ya, any the wire chi up chin ai ne. Baba pi chi, genoa yin siam met the wa, below the wa pi met amadilio, three or tire me. Upama, go ne yin siam met the waha, jaso yin le, tire the bawa, titaro, yin siam le. Sin so yin le di loe. A kuha, below the wa man, at a madamadia deo, tu yet a lazy ego come in a cade. Baba pi ba. ตุ๊กกาลุยยาเลต่องเนกะนัดฤเลก้องเนบะลุตระวาမျိုးเว็บဖြစ်ဖြစ်ဘလောက်ကြည့်တဲ့တရဝါပဲဖြစ်ဖြစ်အသက်ရှိလျားဆိုတော့အသက်ကိုတည်အောင်တတ်နိုင်ပြရပါပဲစာမုံထံကမုံဆိုးပြီးပြီးရဲဝင်တဲ့စကားကိုဆိုလိုက်တယ်ဘာပဲဖြစ်ဖြစ်ကျွန်တော်တို့တွေအခုချိန်အားစပြီးအနေရရှိတဲ့နေမြေရရောက်လာပြီဆိုတော့တတိဝရထားကြရမယ်အရေးကြောင့်ရအစင်းနေဖြစ်စေဖို့လက်နက်တွေကိုလည်းကိုယ်နဲ့မကွာထားကြပါရောအဲ့လ
ชีมาเตเป็นจริงเงี้ยมาเปล่าเป้ไก่ดอกปังดอกเลยตาพองแล้วนี่เลยเรื่องเงี้ยจะชี้ยาโกยาวจ้าเลยเลยไก่ดอกเลยก็ดูเดียวตาตาแค่ไม่มีเลยพี่มาเตยีเนี่ยยิ่งเรื่องเล่าชาเลียชีนี่เลยไอเนี่ยยาวเด็กค่ะโบเด็กค่ะก็อารมณ์กูจะจำมุ่งเฉพาะอะไรเจ้จีโน่ไก่ดอกเลยก็ตัวใหญ่ละอันนี้เอลมยาเลยอาเทมาจ้องกันเลยเนี่ยลูกกูอันนี้เอพี่ไหนเนี่ยมีสูรีชีไหนเนี่ยแต่ชาเลียนตัวผมเนี่ยเล่นชีดีละมีอะไรเลย ย่าเป็นมาหรอไก่โน่เนี่ยติดต่อสกัดตอนไหนเนี่ยแล้วจะเล่นมาชีดีอะป่ะสามโมงเช้าเจอเลยดิที่เที่ยวเพียงดูเรื่อยๆย้อนหลังอีกตัวบ้านเสียไม่ใช่เอาไก่โน่เนี่ยเพียงอะไรเนี่ยใส่ยังคุยต่อเลยเพียงแล้วตัวเราพูดได้ไม่ใช่เนี่ยพูดแต่กับเจ้าเราจะทุเรศเจ็บยังไงไก่โน่จริงๆมาคุยมีสักแค่ใจตัวเราเองก็ไก่โน่เปลี่ยนมาตอนนี้จัดเลยไก่โน่เนี่ยมาเลยเชียร์ข้างกันไล่ล่าเลยแต่เนี่ยก็ติดอยู่มีย์ ตัวด้วยจ้าบางส่วนด้วยจ้าชี้จ้าดูเรื่องโม่ไก่โน่เรื่องมาอันนี้เด็กเก่าๆชาวเมืองไล่ล่าเราก็ชัดเจนดีใจดูเรื่องการเจมิตรเราเว้นเจนล้านี่มาเลยอันนี้ยังไงก็ยาราจ้าจะชูชูจะเชเชเนก็น่ามันยิ่งเพี้ยนยาดูเรื่องก็นับเป็นมาไว้โมกายันปีเรามาอันนี้ยังไงก็เชื่อกูสะตัวใจนี่มายอสามโมทามามีมีดูการสาวไทยเล่นในด้วยก็ยิ่งเชื่อเส้นเพี้ยนเสบอ่ะเส้นในการท้าใจอันนี้ไงเราจ้ารอไก่โน่เรื่องมาจ้าเนี่ยอะไรชี้แต่เนี่ยก็เจ้
tarane, kaino atrokane sami yamurometene. Elo drilamie, samotale, dilobe drimi bong yabi, kaino sapago lanjibi, ne ye pialade, kaino di trakani niago yadeka, mimi lawebe kaino bama, kaimini lo sha babi, editama yekene petare than the cuco the ribu milade. Tuga, then a mongo said to me, lo sha mumilayare dozago the ritabi ake kachineze. Malamaganshi, Ladakawe, Jalanata, Loshamugo, Nilayabi, Mashimana Mabe, Gaimbin Tama, Awayan, the Nandakugo, Nilayaga, the Nene Tinga, Jeta Lilioe. Danganeso, Jintane, the Nathan, Mashimana Mabe, Gaintorema, the Kiki de Gaga Mantane, Dogangi and Mampi Dango, Jayabi, Gaiminego, Dota the Gine, Gope, Gaipiani Dango, Janata, Nima, the Namango said to me, Gaino Sego, Dowendaga. Kainorema, Chalene, Dogangi, Ugang Bango Chemi, Puetin Pietane, a song that be like Doma, Yinja Valioe. A kuma boya biore. Tigong ya, so dodore, kindo sago winaria, a little me now young can lay lara. Dujanga, Tigainoria trauma, Ludamamo, Ladakongo, Swebi, Kainore Pian with Bubu, Jamme. A kuro lessa the dobby. Samo tan diola day, Erika, do neka balare so langaba. Kunimawa, a kileba, lelet or pianabe. We meet it juni, eh? A namaro, dog on jigo, chassis yung and kebby, shigo, key saketa. Mena down jine, neither ten ni la dabi. A tengale, joy down yego, niswe co dabi, but winton the kulonga, mawa wapilae. Get, tell him shio. Dinia masakanta saya. Ye let sinishie. Shima, di look on any, I'm your dem shio. Jorada, alo the bojabi. ไอ้ตางงบมายายเดเรโทราวิโพจีเดโพรา냐ซาตั่วซีเซนฉับเปียวตุกฉับเปียวลาบมาปิสิเดโกฉากาลาเรโกเยไดอสาจวยเนอะลุ่งช่องเนยอเอ้โบตะกานีมองเนซามองทันโนกะรอตางงตะเนียมาทายเยชิคีเซนตั่วไดเมนซวยเนเนจายไอ้เฉิงมาเวซอทีเนงะเมยองกะวัจิรองเนซันจองมายีเรโกเตยูลาบิเตียวกะมิโพวตั่วเทนจอกเดโกทันยูลาเอ้เทนจอกทันลาเรซอทีกะอะบะ จนโอ้โหไปดอสันมาทิ้งจอกชายเนี่ยลูยูริอูก้างโกเนี่ยตุ้ยเกยจ้าซ่าท่าล่ะขึ้นมาบ่กวาจะเป็นแม่ดีกะนี่ญาพ่อรอโดดิตริบุริยะเนี่ยอะเล่จะกินซ่องจ่ายอ่ะมั้ยไอ้หลุเปียวไล่ดอสอทีกองเนี่ยปะบีเปลี่ยนถั่วตัวได้คาโบตะกะกะเยบูริแท่นลาเนี่ยงะเมยอังโกตะฉะแล่นจิบีงะเมยอังยี
ฉันเอาเนี่ยเขยอยู่หลายเยี่ยวอีเดียสวิชเช่เช่มาเต้าจ้าสิเนาะดีอะไรมาเอ้ยลูกเต้าเองอารมณ์ยังไงยาจ้าเลยไหมเฮ้ยว่าพี่ลูกเลยปะฉันเอาตัวเองยอดเด็กขาหมอลายด้วยเดียวเต้าอย่างไรไปชาตินี้เลยบีอุปัชฌาย์สุราบลูมิวเลยยี่สุราชิมีนายเต้าลูกยาเบสุบิเมชาตินี้มาไกลยังไงยาจ้าเด้อะคุณตะกูลาไม่ตายยาดีมาติมยาเตยยาเจ้าจูเจ้าจ้ากันทั้งเดียดมิวเบเจนี่เนี่ยยาเลยยี่เดียที่ตายเต้าเองอุปัชฌาย์ยาวเด้อ ทั้งเช่นเยี่ยวตุลาตุยาดีเนี่ยจะเปลี่ยนชื่อเสียงเสียเพลงต้องอยู่ยามาปอนอ่ะยาลาปอกเว้ยปลุกเสียงแบบนั้นเลยปะเดี๋ยวเปล่าเชี่ยวตุลิซาจันเนี่ยเสนอแต่ตัวมีเต้าเอจูชินายเนี่ยอ้าวจันนรัวเอ้ยลูกเปล่าลูกน่าเลยมั่งพ่อบุเนเน่ชิมจามาเพื่อไหมตุลิซาสุรานี่ได้บอกว่าเสนอสุราลาจะลูกคอยเยี่ยวนี่ปูเรียมาจะนี่ก็แล้วนะยาเป็นมาลายอย่างแต่ยาลูกขันทายาเลยเอ้ยลูกนี่ได้ลาจะตุนทายเยี่ยว อันตุ้ดก็ยี่ลูกคอยอดีตเบียร์รอนี่เดินลาดเวนี่ได้ยี่บอกว่านี่เอาจีเจ้านายเอาจีเจ้าเวนอ่ะปลุกเสียบเวนเลยปะนี่เอาจีเจ้านายเอาจีเจ้าเวนี่เลยอันตุ้ดก็ยี่ฮะอ่ะสิอ๋อสาชีเอตุยแลนลีแลนรัตตานแลนี่ก็ไปเสียจะไปอ่ะจอยก็ลีเสียเอรีย่าดอดาเต้ามาสลาวนายเนี่ยอันนายก็เก่งเสียอากบเชื่อเสียอีเดจีเลยเลยป้อป้าเสียเลยน้าเนี่ยงูป่วยเสียเลย ชีตเมรินเนอโดจูมยาบาลาเฮ้ยเดตาจ้าอันตุ้ดก็ยิ่งนัดดีเอ็มยังเต้าใจเนสเซียลูรังเต็นซ่าขวบจ้าลาบอกว่าปุตตะก็เซชิลเลชิเชมจาโรชีโกตุยาดินเนตุอจูเปียชิบอนิโกปุตตะยาจาลีโรยยาเปม่ามีปงจีเอโกมีเมเปียอาโพชากาเตเลสิเตพเรสิกินซาวจาบีเจลูเรกาเอเซนายูใจลาริโกโรมีปงจีเอลูเอเนเนียเนียมาทาใจยันเอปายยาโดเอยิตะกาปูลาเก นี่หนูก็อันนี้ไงจ้าลาบีอย่าไปยาวดอตุลุสขันชายาปังเวจะได้ใช้ต่อเรามาจ้าหินแต่เนโกอสัมผัสยาจ้าเนียไอแต่ขาดเดียวอาจารย์นี่มีก็ยาวลาลาจ้าอาการนั่นเลยเล่นในแต่มีเนตแลนโทจีเดียค่ะแต่เป็นกวยเลยชงกวยเลยจ้ามาเช็คเนตเชื่อตัวเรตัวกำจีเดียก็เล่นยังไอแต่ใจมารอกินสาวในดูเรเน่มันละมันกันสีมาไม่ต้องการป่วยอาตันจ้าลาจ้ามีอย่างเนตแลนโทจีเดียค่ะแต่เป็นอามาสาวจ้าไทยเนตตัวกำจีก็เล่นยังลาจ้าสวัสดีแต่นั่นเนี่ยเพียงพอ
ทีนี้ถ้าไปกันเลยเมรนาดาวน์นั้นไม่ไปถ่ายได้ไหมเบ้ตัวกองจีเยสุราปอเลยจ้าไอ้มาไม่ถ่ายเจ้าหนี้คุยได้ไหมกว่าส่วนเรื่องเจ้าลีเดย์ตัวกองจีเยเห็นแต่จ้าไรแต่สุดท้ายเลยชิดถ่ายแล้วอุจิมากันนามันยิ่งเพี้ยนยาแล้วมองตามารีมาลูดันไปไล่มาเจนยิ่งด้อยนี่มาปูตะการในสามองทานุการอ่ะจะนี่อะไรมาสุบิสกันชาในใจอ่ะขี้เสียด้วยใจเมื่อสุนีนี้จ้าจะโดนเนี่ยไม่เอพี้ยเป้ชินิเซ่เนี่ยโดนนัดเดียกค่ะกินจานี่เรศ
nhà chị chỉ mới đó lấy ông đi tuyển nhà đấy, mới là chị nó công mày. Làm cho ra cho, đi mua nước sắm mua thẻ đồ nhà, tân là để cô yêu bị trả lại tòa trái. Tao ngon thấy cô giàu đó, số chị nhập gia nhà cô lên chị nhà kha, tao ngon bảo về, ông mua nước mà tân nhà gà này tân nhà toàn là lâu xa này đấy, bổ sung chú lấy ông này tuyển đấy lấy ông cho cô làm nhà ấy. Ta cho, ông công lao đấy, ông chỉ mang gia cô yêu bị lên chị lại đấy. Ông mua nước mà về, mi sông lộ chụp chụp lại lại giàu này cả. จะเนี่ยมาจะเนี่ยกูเล่าชาตัวลานี่ละแล้วเนี่ยใจอะไรเลยไอ้ที่เลี้ยงเนี่ยมาจะเนี่ยได้มาเนี่ยเนี่ยจำเหรอเป้เนี่ยจีเนี่ยจีพี่เนี่ยเจ้าหน้ามาจะชาวมาด้วยเนี่ยไอ้ที่ข้าสามโมงเถอะอ่ะจะเอวเสียก้าวหน้าเป้ที่เจ้าหน้ามาอู่เลี้ยงชีเนี่ยเก็บมาแล้วประตูมาตัวลายเลยละอ่ะกูรู้เนี่ยเจ้ามีใจมีเดือดแท้ๆเนี่ยเป้ยลุยเนี่ยยาวหนีไปเลยไอ้ที่ข้าน้าพ่อมาเยาว์ลายเลยสอนแล้วก็จะลุยเราเป็นเนี
Nimanga, a few young lady and me on the dream yarn and yago, a day time at that alley day. Timmyonga, me don't meet and I tread a million elemento. A few young lady is a dolly to sane. The yam me lolo, song dogs are a me lolone. Sorty a lo pioreca, Nimanga. Mea, the yam me so medium, yambulula, sorty. Marco reno, yambubao. Luji do my pure out, tabulaba. A cummy yard at Leonia, so me la million hobble. The yam me lam hobble, they die. Tap your baile. เออรองาเลไม่ติดอูตะเปเมมะจาเกมาร่ออะไรผิดอูติอองาลุบยาบะเมนีมาเปียวไลเตนาวดอสะก้ามากินดาวินจาตูเรโกละเนตฤอะเซนเนชีเซโบเนตรีวริยาชีเซโบมาจาบิเอยาวินเกจายนีมากะเอยาบะโกยาบิซองชองทาบิเมยุติเยเอ็มเปียวติเมชีซีเซเนโกตรีตอเนเรโปตะกาโกจีไลดอญิงตะสวาเนเตยาไทเนเร.
อภิบาลมาโรแต่เพียวๆเนี่ยเนี่ยจ้าแต่เสียอดันจ้าเห็นแต่ติดดาวแต่ไม่จนแต่นี่เนี่ยดูกินจ้าดูเรื่อยกินเลยนี่เนี่ยเชิดแต่นี่ก็บ้ามันจ้าเนี่ยไอ้แต่ใช่มาโรโจเรมาแต่เป็นแต่กายแต่อยู่ในบ้านก็ลีลาเนี่ยอยากไว้ทุนเนี่ยเพื่อนเนี่ยมาชอบบอลอะไรแต่เชื่อเชื่อมีแต่ก็จ้าไล่ตาจ้ากินจ้าเนี่ยดูเรื่อยกันแต่ในดูก็มองเต็มีอดันจ้าอยากไปก็เนี่ยดาวมาแค่สองจีเนี่ยใจ ไอ้ตันจิกาที่พี่พี่เนี่ยนี่ลาเลยค่ะสักครั้งเนี่ยมาจะโชว์ไอ้เจ้าเนี่ยดูเรื่องเล่นโนลาบีนบีน่ามาตื่นเช้าได้ตั้งแต่เดือนแล้วน่าเด็กก็กลายกันไอ้ยามาช้าใจนี่มาเลยบีน่ามาช้าได้ตั้งแต่ก็สวยอยู่บีอภิญญ์ก็ทลายพัฒน์เลยไม่ติดวูตัวเรียกแต่ตรงนี้เล่นจ้าไรแต่ไม่เว่ที่ชี้ชี้ที่เชื่อเชื่อเนี่ยไอ้ตันจีนี่ลาเลยค่ะดูเรื่องตามก็ลาเลยบ้ากันน่าไม่ยิ่งเพลียใจตั้งแต่เด็กก็เต็มใจกันตั้งใจอยาก
ာသမားတွေကိုအိမ်ညာဘက်ကိုခေါ်ယူလိုက်တယ်။တရှဲရှဲဆိုတဲ့အတန်နဲ့တူမရှိမနှောင်းမှာပဲတောဆက်မှာကောင်းထိုးထွက်လာတဲ့အန်ရဲကောင်ကြီးကိုတွေ့လိုက်ရတယ်။ဟာထွက်လာတဲ့တရဝကြီးကတခြားမဟုတ်လုံးပတ်ရောဦးကောင်အလုံးမှာကြီးမားလာတဲ့မွေကြီးတကောင်ဖြစ်ပေရောတယ်။ဦးကောင်ကခွဲတောင်းလုံးခန့်ကြည့်ပြီးနီးရဲတဲ့ပစက်ကြီးကိုအစွမ်းကုန်ဖြဲကလားတွေကိုဆွဲဖို့ထွက်လာတဲ့မွေကြီးကိုမြင်လိုက်တာနဲ့မိတုံနဲ့ပြစ်သူကပြင်တနက်နဲ့ပြစ်သူကပြင်နဲ့တိတ်ဆိတ်ငြိမ်သက်နေတဲ့ပတ်ဝန်းကျင်တစ်ဝိုက်မှာစူညံသွားလေတော့တယ်။အဲ့ဒီတနက်တန်းကသူတို့တွေအတွက်အန်ရဲကိုလှုပ်နှိုးပေးလိုက်တယ်လို့ဖြစ်တာကိုတော့နောက်မှသိကြရလေတော့တယ်။မိတုံတရဲ့ပူလောင်တာတနက်ကြည်စံနေထိမှန်ထားတဲ့မွေကြီးကဦးကောင်းကရွှေ့တိုးမလာပေမဲ့တခြားတစ်ဖက်မှာအမိပိုင်ကြီးကဝေါကနေထွက်လာပြီးလူတယောက်ကိုပတ်ဆွဲယူသွားလေတော့တယ်။အဲဒီကစာမုံထံကသူ့ရဲ့လက်ဆွဲတော်ရေရင်ကြီးကိုကင်ပြီးငွေကြီးရှိရာကိုခေါ်ဝင်သွားကအမိပိုင်းကိုအချက်ပေါင်းများစွာခုတ်ဖြတ်ရာတဝုံဝုံတတိုင်းတိုင်းစူညံတန်လေးနဲ့တူသွေးဆက်တဲ့အသာပိုင်းစာတွေပါလွင်စင်ထွက်လာလေတော့တယ်။စာမုံထံကရေရင်နဲ့ဝင်ခုတ်တာကိုတွေ့တော့ခါမှကျန်တဲ့လူတွေကလည်းဓာလန်လက်နဲ့တွေကင်ပြီးဝိုင်းဝန်းထုတ်ခေါ်ရာနောက်ဆုံးတော့လူကိုပတ်ထားတဲ့မွေအမိပိုင်းကြီးပြက်ကြတန်ခဲ့ပြီးကျန်ပိုင်းကတွေ့သည်မတစ်ပင်တွေကိုရစ်ဘက်ကချိန်မုံနေရာကြောင့်နေမောင်ဦးကောင်းကိုတနက်နေ့နှစ်ချက်သုံးချက်ပြတ်တော်မှကျွေလူမတက်ဖြစ်သွားလေတော့တယ်။ဒါတော့မှမငြိမ်သေးပဲတွန့်လင်းရပ်ပန်နေစေပြီ။ဒါပေမဲ့အန်ရဲ့သိပ်မပေးနိုင်တော့တာကြောင့်မွေဘက်ခံထားရတဲ့သူကိုမွေခွေတဲမှမရရအောင်ထုတ်ယူကြ යි ။ဦးကောင်းပိုင်းကတေးသွားတယ်ဆိုပေမဲ့လူကိုပတ်ထားတဲ့အမိပိုင်းကတွန့်လင်းရပ်ပန်လျက်ရှိနေရာမွေဘက်ခံထားရသူကအသက်မသေးပေမဲ့မရှူနိုင်မကယ်နိုင်ဖြစ်နေတယ်။စပကြီးမွေဆိုတာပိုက်ထက်တဲကြီးထုတ်မပြစ်မချင်းဘလို့တက်လို့မှမသိဘူးဘူတက်ကလမ်းပြောရင်ဒါဖြစ်ဘလို့လုပ်ရမလဲပါရစ်ထားတဲ့မွေကိုပိုက်ဖြတ်ထုတ်ပြမှရမယ်လူတော့မထိစေနဲ့အဲ့လိုပြောတာကြောင့်စောတိငမဲအောင်ခွန်သားဆိုင်ပါကျော်တို့ကမွေကိုဆွဲသူကဆွဲဓာတ်နဲ့ဖြတ်သူကဖြတ်နေပြကြအနည်းငယ်လောက်ကြတော့မွေကြီးမှာချင်းနှုံနေပိုင်တက်ထားသလိုအပိုင်ပိုင်ဖြစ်သွားပြီးနောက်အပတ်ခံထားရတဲ့သူလဲလွတ်သွားလေတော့ဒါပေမဲ့ကြောက်စိတ်နဲ့တတိမိတ်လူမိခင်ဖြစ်နေရကြောင့်အနေငယ်ကြအောင်ဝိုင်းဝန်းပြုစုပေးမှတတိပြန်ရလာ၏လက်မောင်းသမားတွေနဲ့တခြားလိုက်လာကြသူတွေကတော့စပကြီးမွေသားကိုအရေကုန်နဲ့ဆုပ်ပြီးပိုင်းချစ်ကမိတပြင်းပြင်းနဲ့ကင်ကြရစီတွေကတဆက်ဆက်ကြနေရကြောင်းညော်နှံတွေကလှိုင်နေတော့တယ်စူလိုက်တဲ့မွေကွာအစီကိုရွှဲနေရပဲလူပနေရောက်များမျိုးထားပြီးပြီလည်းမပြောတတ်ပါဘူးအဲ့လိုတယောက်တစ်မျိုးပြောနေကြ၏ညီမောင်ကတော့တနက်တလက်ကိုင်းကပတ်ဝန်းကျင်တစ်ဝိုက်ကိုလိုက်လံကြည့်ရှုရာနောက်ထပ်အနေနဲ့မမြင်တော့မှတရတမောပြန်အိပ်ဖို့မိမိနေရာကိုပြန်ဝင်လာ၏ခဏကြာတော့သူရှိရာကိုဘိုးသက်ကပါရောက်လာ၏ဒီလောက်အနေအများတဲ့နေရာမို့တော်ရုံလူတွေမလာရဲကြတာဘာဆန်းတလဲကွာဘိုးသက်ကမှတ်ချက်ချ၏ဟုတ်တယ်ဗျလူတွေကိုအနေအပေးနိုင်တဲ့တရားဝါတွေအတော်များတယ်တတ်ထက်ညာဦးပိုင်းကမရဏတောင်ပေါ်မှာတွေ့လိုက်ရတဲ့အလေးရောင်တွေကဘာတွေဖြစ်မယ်လို့အဘထင်လဲညာမောင်နဲ့မှဒီလိုအလေးရောင်မျိုးဖြစ်စေနိုင်တာတော့မိဆုံတက်ကလွယ်ပြီးတခြားတော့မဖြစ်နိုင်ဘူးဘိုးဆုံးသူဖင်ကလင်းလက်နေတဲ့အယောင်လူမျိုးပေါ့ဒါပေမဲ့ဗျကျွန်တော်တို့မြင်လိုက်ရတဲ့အလင်းရောင်ကပိုးဆုံးကျူအလင်းရောင်မျိုးမဟုတ်တာတော့သိကြတယ်။မီးဆုံတက်ဆိုတာတိရစ္ဆာန်တွေမှာရှိတယ်လို့တဘာဝမှာလည်းရှိရပဲ။ပင်လယ်ပြင်မှာရေရာသီရေခမ်းပြီးစားငယ်ရေပေါ်တဲ့အခါမီးဆုံတက်တွေတောက်လို့ရှိရဲ့။အခိုးငွေကဖြစ်တဲ့ဒီမီးဆုံတက်တွေဟာတစ်ခါတည်းရန်အဆိုင်ခဲကြီးရေဘွားနဲ့တနေရာကနေတနေရာရွေ့ရှာသွားနာနေတတ်တယ်။အဲ့ဒါကိုတချို့ကပင်လယ်ဆုံလို့ခေါ်ကြတယ်။ပင်လယ်ရေပြင်ကထွက်တဲ့မီးဆုံတက်ကိုပင်လယ်ဆုံလို့ခေါ်တာတော့တဘာဝကြပါရဲ့။လူရည်ရောက်လာလို့ပင်လယ်ရေတွေတိတ်ငန်လာတဲ့အခါတဝဲဝဲတလဲလဲနဲ့ဖြစ်နေရရမီးဆုံတက်တွေပေါ့ဟုတ်လားဗျ။အေးဟုတ်တယ်။မီးဆုံတက်ဆိုတာပင်လယ်ရေပြင်မှာရှိတယ်လို့သတိဆန်နေမှလည်းရှိရဲ့။နောက်တစ်ပင်မှာလည်းရှိရဲ့။မီးဆုံတက်ဝင်နေတဲ့တစ်ပင်တွေဟာညဘက်အချိန်တွေဆိုရင်တဝဲဝဲတလဲလဲနဲ့တောက်ပနေအောင်မြင်နိုင်တယ်။ဒ
ถ้าสมมติเจ้าปลุกมิสซองได้ใช่ยาเลยปะอันนี้เป็นอ๋อมิสซองได้ใช่จ่าเรื่องมีมิวซาจ่ามิวซาเลยลูดูมิยองไหนเนี่ยแตงกูเรียนยืดยืนในมาเวชใจเอริมิมิวเรียยาเช่นนี้มาส่วนยังเวลานี้ได้เอริมิสซองได้ใช่เนี่ยยืดยืดเกี่ยวกับมิชาวตายมิยองรู้ไหมปังวันเจ้ามีอะไรไหมอ่ะแซมมาละจับเชี่ยยาวไปงั้นนี่ละยาเลยลูกชายเนี่ยเลี้ยงเนี่ยแต่ส่งเดียวกันเอริมิวจีเกี่ยวกับมิชาวเนี่ยยอละจารอจะมาเจอไหนเบล เรนน่าตามมายามาแบบเชี่ยตียาหรอมาเจ้าสบีตีเอตมอเอพบเจเนเซอพยพมาสุสุญญาตานุจาราจาตันนัดเดียวยูบีอพยพงอทว่าจ่ายาพยานีสวัสดีว่าแต่นี่เลยตัวเรียตันนี่จ่ายาพยามีบางคนในลาพยานเลยเราไม่ติวจิตข้าจ่ายาตันนี้ยาตันนี้ยาเรามาจ่าหรอมาบุลีเบลลีราจ่ายาละเมื่อเดือนนี้อุสุไลต์ได้ลายจ่ายอดละบางเว็บพิเศษตัวเรียอารมณ์ต่างหูประมาณสุนิจาบีอ่ะลาเรียวเลยน้ามาข้อท้าใจ เจ้าสบีอาลงนั่นด้วยก็เส้นในการมีจางกงอะไรเรามาสูนใจจอเรามาจ้าเนี่ยแต่เนี่ยก็ที่พี่เนี่ยนี่ลาไปไหมอาการเทโกรอคือที่มันยาเดบีแต่เป็นแต่ยาแต่ไกลเนี่ยเอาใจชีช่างบอกเดี๋ยวมาพี่เพียวเพียวแต่เนี่ยก็ไม่ได้จ้าเนี่ยนี่มันนู้ดเรามาอาจจะเป็นยังไม่ช่วยเอาชีนใจขณะจ้ารอลีบลีเดนี่อะไรมาแล้วลงยาเนี่ยทว่าลาจ้าเลยแต่ละวันก็เล่นยังใจอะไรเฮ้ปากของนี่เลยปากเว้นเจนลีบลีเดมาทว่าลาเลยแต่ละวันก็ เต็งเงี้ยไปไหมลุงสามยับยั้งลาราจ้าเต็งเป็นเตยเด็กกูรามันยาร์ไปอันนี้ยาวเลยเนี่ยจีพี่ตัวเลยร้อยอันนู้นเลยยาไหลละไปลุงตัววันย้อยไปเลยอันนี้เอาเส้นชีเอตัววันเลยก็ลุงเรียนชีนี่เนี่ยต่างงบอยาวเด็กค่ะเช็ดเช็ดเชี่ยกูสามตัวจ้าไปแต่ยี่ต้นยอดเทียดต่างงาเชนี่กูจีเนี่ยจ้าหันชีเอขณะจ้าเรามาสวรรค์ตระหนักไปตัดเช็ดตัดอีเจเชี่ยกูดูไลจีอาร์ก้าอันนี้เอาเยริตัดอีเนี่ยสีจ้าลาเรปงสามยูพี่ไปเอ ตัวตุ๊กแกลาบงาเสนอจ้าจ้าแต่พี่เพี้ยนสบายมาแต่ยี่ต้นยอดเทลโลเจลายาอะไรต่างงบมาไม่ยาวนี่นี่มาโนมาแต่แน่จีเรกายมีไปลุลอยามาไม่ได้เอาเพี้ยนใจบีเอาเนี่ยนี่ส่งยาวเทคามาไม่มีโลโก้ป้าวันทายแต่ละวันก็จะทำเอาไปลงสวาจีลาเลยป่วยสิ่งนี้จีเรพี่ตาโก้ด้วยใจไอ้ลูลีป่วยสิ่งจีเรจีลายละแต่ก่อนตะเขาเล่นยุ่งละมาเราชิเมทเน่ก่อนจีเรเลยจีอสเวียเลยชนท่านี่เอาไปที่เอาเทยาวตาลัวรอ มีเนี่ยไปด้วยยูสุบายยาวตานายเนี่ยงั้นไม่เอาออกเยอะเลยเลยปุ๊บลุ่มเลยปะที่ป่วยสิเดอเอาเทยาวตาลัวรอมีเนี่ยไปด้วยยูสุบายยาวตามาตีใจเช่นนี้ที่เราจะรับบ่สอดที่เนี่ยงั้นไม่เอาก็แล้วแต่มาการทายด้านหลังในกรมยาวไปชาวเลนไลน์เสียแต่ตัวลูกไปไหมน่าดูสอดตัวเจมิวรำเข้าไปนี่มาโนตรีทามียาก็ไอ้ลำยาพยาลาเรป่วยสิจีเดก็ช่วยส่งมาเอาเงินไล่ลูกตลอดช่วยตัวเองตัวใหญ่ๆ เอาเดี๋ยวชาจีออกมาช่วยมาเก่าเนี่ยก็ตามมาป่วยสิจีเนี่ยอายุเอซ่าเนี่ยไงปู่จีจ้าก็ตีพิมพ์ไม่ใจป่วยสิจีมาช่วยมาเก่าสาวเราได้ได้แต่พี่เนี่ยป่วยลาจ้าอย่าสบายมาเลยแต่พี่เนี่ยเจริญอ่ะพ่อไม่รู้จำเลยตัวป่วยนี่จะไปพี่จ้าอย่ามาเก่าละที่เราไม่ให้สิเนี่ยไม่พี่รอลูกไม่รู้เทโลละแต่พ่อก็ไม่จ้าเกี่ยมาเลยไม่กูบอกว่าวันเดียวไปใกล้ด่านเนี่ยอายุจ้าต่อมาป่วยมาหนึ่งมาเอง จ้าอีสิ่งนี้สวยนะอะคุณเล่าสวยจะนอนทัดได้เลยบีอะคุณดีแต่ละวันเราไปเล่นเนี่ยมาจ้าอย่างมั่งมั่วเตี้ยวที่เราเล่นสวยมันนี่วันเนี่ยน้าสาวน้าเยาว์ดอมาเชนี่ยาจีเราจะรับบ่ปุตตะกากาโรอะพี่มาพอดีเลยเชนี่ด้วยแต่สวยมั่วไม่ใช่เบ้เอซีเซมุยานเนี่ยเปล่าเลยเจ้ปุ้ยเสียดีมาตัวเราเชียร์ต่างกันนี่ก็แต่ละจ้าไปไหมต่างกันประมาณยามนี้เลยลูเนี่ยลาเรก็เป็นลมมาจามมั่วเบ้สุดสบายงาตัวเราไปเจ้าชายเลยมวยไปเนี่
ဝိသားတွေကိုရှေ့ဆုံးမှအကောင်ကအရင်ဆုံးဝိုင်းအောင်စားတောက်ကြပြီသူတို့ထွက်သွားတဲ့အခါမှာနောက်တစ်တုပ်ကဝင်စားရင်အဲလိုစနစ်တကျစားတောက်နေရကိုကြည့်ပြီးနေမောင်တို့တွေမှာဆော့ဆော့ကဝင်နေတဲ့တော့ကစိတ်တေးတောင်မေးပြောက်ကသဘောကျနေမိရဲ့အဲလိုနဲ့တညလုံးဝင်ရောက်စားတောက်ကြရာမိုးလင်းကနေရဲ့အခါမှာတော့ဝိသားအလုံးအဆနာတော်မကြံတော့ပဲကြော်ရွတ်စစ်တေးတာကြံနေခဲ့တော့ရင်အဲဒီခါမှာပေါ်ဝဲစိ
ကျွန်တော်နာမည်ကစနော်ဟီဆိုတဲ့လူကြီးတအုပ်ဖြစ်တယ်။ဒီမှာတော့ကတောင်မော်နာကစကားကိုကောင်းစွာနားမလည်ပေမဲ့လာမောင်သမားရဲ့ထဲမှာနာကစကားကိုကောင်းစွာနားလည်သူပါလာကြောင့်စကားပြေလောက်ခိုင်းရ၏။ကျွန်တော်နာမည်ကစနော်ဟီလို့ခေါ်ပါရဲ့။ဟိုးတောင်နဲ့နေပေါ်မှာနေပါရဲ့။ဟုတ်ပြီ။အခုဒီလိုလာတာပါကိစ္စရှိလို့လေ။သူစားလို့ခေါ်တဲ့ကျွန်တော်ရဲ့တခင်မလေးကိုလူရိုက်နေရရစ်ပူစွာဖို့အတွက်
哎，女人也白了，不骂你了。对了啊，走了我去耶，当刚你的嘛，你咋办？哎，这个家伙，不得个把我你忙碌的嘛，这样人家要进来家哎，潘哥到了，到家里了，这边那边老师吧呗。哎，女的家伙，弟弟们要不要背包？咋嘛，不如过年不要买出来这样了吧？哎，你看，那个几个皮带是哪一个？可乐表表里的？哎，女的啊，你们问啊，到哪里不讲？不如找水路，这边奶奶要来家里没对吧？哎，你找了外国人嘛？你咋了？你帮我找呗？对了啊，偏帮忙事业里奶奶让我一时都没找我，找了也找个女潘三爷，那边路也过潘路爷爷，也不知道被啥到家哎。这可出事了啊！对了，奶奶找了外到在外吗？家里也找不哎。这边没，哎，你路的我找了也没没找我，我找嘞。走走，咱们把个路的钱拿了。哎，路的啊，你要不得吗？对了，哥啊，你要你穿的耶。大长。那没啥人了，这个系列前面得比早你咋啦？咋也没几包嘞？都啥时候没去了？潘哥到了，到家没说，等下得别来家里了没对付？昨天表演了，得打了没得咋对付了天呢？班长来说，哎，到哪的外嘛？就是要留着上去看他哎。啊，可以办一段嘛喽？也不说让我们对下对吧？对喽，也不说了，不如不说咋嘞？留着也不说了没说哎，伢爸妈张太保靠那边嘛，也不说的是吧哎？真的没必要这样。哎，女人呢？过来嘛，找伢的啦。就听那咯，对面伢好听呢。真的啦，看伢都是嘛，女人没少啦。哎，女人呢？把账来没带家来？就都是伢女的啊。哎，女的，这过去也听没带走家哎。这差把别看看老家妹妹，哎，你走了哇？过来我了，不都嘛没人找我？为那龙门的伢来带家了啦呗？叫没说来找家了，骗嘛不嘞？走到嘛去，人那地太大嘞，等那地把嘞。两跑步拉了破一张，走路来车站对来家了，你俩没路？诈骗！两跑步拉了破一张，咋的？路远你别跑，对家了跑，一步左边在沙滩里有人说了，道路崩了呗。那个高少是哪一个？都记得名叫啥？高米嘞？走路来这个沙砖的这边有哪家了呗？这个路，看那人也都是阿叔的妹子，阿达现在心里的人哦，也好该别把没。你妈跟你别来着？阿可路家了，阿娘又玩大牌。这个路，哪个都是要改变。走到到哪里帮忙下回他嘞？正面也拿回来背吧没？那边阿三个老师说嘞，没得随便的实验的要来背吧没？干嘛呗？走到做啥背吧没？阿酷，下一个是嘛？就是要录的要聊他给吧没？这个路，大步开步录音还录来说，都录落来吧？就是要冷冷的录的不背吧没？哎，录表说呗，都那把来哪个聊过他给呗？什么一个破片大家？哎，那么喽，到哪里帮忙？你过来打来钱嘛呗，不然那道具需要个可以塞在。第二块个，十根菜呀嘛，水果可以塞在呀嘛，两手肉慢慢也也没事呗。第二块你呀嘛可以塞在呀，六转要拉的转把可可以在。木手机三毛钱也两家转接木账的，两手没掉价钱撇撇的。是嘛？啊，你办个生意也没事呗，当公家的撇撇免得人家拉拉个得里表没在。当这个压迫我买着超买看到鬼怪的你要过要到娘三说自己忘记的土特色包养联系的你要的苦果要家里了哎你娘要对吗在家在多港基地哎你也因为过对要被没为要闹事真的没看家要被到时候哎你娘要欧国论家了呢没人拿到这个要家里了你要过要带卡给他那边慢慢的当我的外国里来记得了土家母把的苦妈妈对要被大妹妹，他早上来你们这边，没人拿导演土家木锅肉，他的表妹在，不留脸是来，长得长老马嘞，早包夜里天里也带马回来，古包店伢来伢边，好的，长得长老古包店这边，这春年也倒卖的，阿婆这不两没收，大妹妹，伢派当家干肉倒里撇撇的，哎，当家带在那搞没，走到陪你阿妈去菜市场查查来你吗？啊，高上话咯，你呀就专门买个冷面来呢，地当少年嘛，食看菜样么高啦，高么嘞？伢人家啦食菜样，食看味咯，对老年娃人呢，对茶少加伢来没？都罗哩个，对娃哩个口有味，伢伊切菜食看的苦少来加伊，做嘞文明娃口加嘞看嘛，哎伢的外嘛，家里包啦啦个，切伢哩几味地加伊，真哩伢嘛娃口哩也留呢，啊趁哪办嘛，谁肯来撇大嘞？多讲几也得来个冷面那张。你嘛，不可嘛，来查来等那个票币，先那边查来着。我看你都来查吧嘛，早东西也去呗。
ไอ้เจ้าตรงที่นั่งมาว่าเขาในตัวเด็กก็เลยเช้าในเด็กตัวกางจีสีเมลูตัวสามีเลยเจ้าจ้าไอ้เจ้าตรงที่สีอาหน้าปะมาเจ้าแต่มาจ้าอ๋อปัจจัยเลยเนี่ยยี่เหล่าเจนี่ยาเหล่าเด็กค่ะเจ้าตรงนั่งกวนมาตาเว็บบี้แลนจีเลยเจ้าค่ะว่าเขาในตัวเด็กก็เจ้าตรงกวนมาเว็บก้าอ๋อบอกที่มาเช้าในเด็กตัวกางจีก็เลี้ยงยัยตัวกางจีมาตุ้งเสียเนี่ยเนี่ยมาเวลาไปอากางก็อดจีเลยว่าเขาในตัวเด็กจะพี่เนี่ยตัวกางจีเช้าในเนี่
ตอนนี้เนี่ยเชิงก็เปลี่ยนชาไรเดย์ได้เงินเนี่ยโซตอนนี้จีจันที่มาขายอะไรต่อเก่าดีมาวางเงินเนี่ยมันพี่ก้าเจ้าเอาก็จมเจจ้าตัวเลยเลยตอนนั้นจ้ารามาเจ้าจงรู้ไหมมาวันนี้ชีเดนเอาเทจ้าเก่าเงาวางเงินเนี่ยคงเส้นตัวเราก็เลี้ยงเนี่ยลายทีนี้เอาตัวไอ้มาจ้าเรียเลยปล่อยจ้าคุยเรื่องนี้ได้ไหมทีนี้เนี่ยมีมาแต่ช่างอันนี้ไม่ใช่หนามาจ้าอันนี้เนี่ยเนี่ยเอาตัวทุกข์ยังไงเนี่ยนี่มามาจ้าชาไรเดย์ เราจะเอาก็เปลี่ยนเส้นลาบีแต่เนื้อจีจันที่มันตัวเรจามาเอาไปยาวเด็กก็รู้เลยมันพินิจเองว่าคนนี้ดูในยาวเย่ก็บาดจะจ้าจะได้มีการสื่อเส้นเตลีบีตัวเรก้าต้องเสาะแต่เนี่ยมาจ้าเตจิโกวันวันจีชูนิจเองจำบ่มาตรงทางใดเนี่ยเล่นเส้นลายแต่เนี่ยก็จ้าจะมอจีเด็กก็จะส่งเดียวก็ต้องชาลายตาจ้าเจ้าเต่าเจ้าเคจีเด็กจะเจ้าเล่นเส้นนาโกเลียนยาก้าต้องยาวตานิสัยยาเต่าต้องจีเด็กจะเป็นเนี่ยจ้าก็เปลี่ยนกันลายย์ ขณะเราจ่ายค่ามาเจ้ามัวมาเล่นเสร็จแล้วเจ้าต้องจีมาสู้ๆกับตัวเต่ายาวจ้าเตจิโกจีนี่เนี่ยนี่ยาโกต้องวงวงเนี่ยจ้าลาลีรอยจบมาที่เอ๋เชื่อมีชาวนายไล่ลูกมาเฮาอย่างน้อคุณเราสวยเจ้าต้องจีเอามาซื้อเงินเนี่ยจีตัวลาบีเดียวกับเดียวเลยเด้กูนี่มามีสิ่งเหล่าอัตบีอัลลูลาลาจ้าเตียวเจ้าต้องนี่เอายาตัวไปจ้าเจ้าอยากกัดต้นชาลีดับใช่ไหมไอ้ลูกเดียวเนี่ยเจนี่มาเจ้าต้องกลัวมาเจ้ามัวก็เล่นจีลาเจ พอมาแล้วนอกจากจีมาเลยเจ้าต้องเดินเอาก็เอาก็ต้นชาบูจูซานี่เลยไม่เหมือนเดิมคือก็เล่นยานาจ้าปูมูเทนชาเซโบเลบิมาสวีทาร์เอวีจีแมนเดียวเนี่ยเล่นจีลาเจย์ยิ่งกว่าเนี่ยมาแล้วเจ้าต้องยืนตรงก็ต้องเอาก็เล่นชาเซโบอาศัยการต้นชาเนี่ยคงกว้างกว่าเนี่ยลูโลโลแต่เดินคือก็เล่นยานี่เชื่อว่ากูก็เนี่ยทายาลูโลสวยาเป็นเมสเปียลเชื่อเด็กกูลงเป้าหนี้เนี่ยนี่จังจังอเมริกาเนี่ยเล่นพิบิวนับพูมามาในยังเก่าเก่าเนี่ยเป็น
go pega, chow don't jide go, I'll go jazebo, mea a ya, don't tabo josani day. Ni mama, man yang barajan, de ta jila beme, jenny al garot, de de gwe mami abbe. Blue the rawale gunima. Luno lo mialo lo the rawan yue. Dabeme, bomen le diara, lunet to do day. Jaso vinima, man yang go, jan de meet the nago you like day. Namaro, upon my chow don't go, to don't meet around, don't tabo josani day. Luno lo mialo lo the rawasi go, toting up the tala day. ตุยเยจากาตีซีลูเนสานามชีเวปะคงตามามอลละมอดเนยายาโกทิมัมมีเตยายายองลอดตายีเวบีဖြစ်ပေမဲ့သူကအပြဲအဲ့ဒီတရဝါကကြောက်တုံးနောက်မှာအထွန်းနဲ့တိုက်ဆိုင်သွားရာရေအုံကိုထိမမီနောက်ကိုပက်လက်လန်ကလဲကြသွားတာကိုလက်မြင်လိုက်ရလေတယ်ဟာထိသွားပြီကိုနီမအပေါ်တက်ပြီချင်းတွေတောက်ကြည့်ကြရအောင်ကြောက်ဆိုပြီးနေရောက်တာပုံနေရာမှာအပြင်ဘက်ကိုထွက်ဖို့ဟန်ပြလိုက်ရာနေမောင်လန့်ကြလိုက်တယ်နေကြအောင်အရင်မထွက်ကြန
ขณะจ้ารอเจ้าไทยบอกมาอยากวันนี้ออดานโลอูอาออดานในใจไอ้ไอ้ออดานในปอทลาบีมาชิมน้ำมาเบ้เจ้ายังมีจะจอมาชีเดียกูเบาเทมาอูอาออดานในสักขาสักขาปอลาเลยด้วยจอยมาอยากมามาตะกางกาสาวอะไรจ้าเนี่ยจะรอเล่าชีอยากมามาเรื่องแต่ใจอะไรเจ้าแต่ไม่พอใจไอ้แต่ในใจเขานี่มาเจ้าต่างเนี่ยวิ่งก็เฉยเฉยเป็นสาวโบตัดดีไปเลยเจ้ไอ้น้ำมาเราต้องยอดตา เจ้าต่างเชนเน่ใกล้เดียจอดที่เศร้าใจบีเด็กเป็นอะไรมาเนี่ยอยู่บีต่างงงปะกูแม่เจ้าเนี่ยแรงจีไรเจ้เจ้าบอกมาเราอูอาอาอูวาวาออดานี่เนี่ยลูกเนี่ยเป็นเหมือนแต่ตุลาเร่ตระวาดโชกูบอกว่ามาทรลาจารากูแรงยัยเฮ้ปลุกตระวาดมือไปเลยมือไปละเดี๋ยวก็ใช้ตะลายเยียวยาเจ้อาจจะไปก็ใช้เอาเนี่ยประคองจีบีอายามามยังก็ใช้เราเด็กคนนี้เนี่ยตระวาดโชทรลาเลยเจ้เด็กก็ล้มมือเมียเนี่ยชิกา ฉันเอาเด็กกับคนนี้อาจารย์เล่นชอบเด็กกับลูกเนี่ยมาดูเบ้ไม่เอาเนี่ยดูเนี่ยกูบอกว่าอาทิตย์มาทัวร์ไลน์แต่ละวันก็เด็กก็ชอบกันใช่ไหมเนี่ยชีบีตัวเราเนี่ยก็เล่นจานี่เนี่ยแต่ละวันชีอาโก้สูบยองตัวเราโก้ได้ตามเนี่ยในใจไอ้ไม่ใช่เปล่าล่ะสู้ๆแต่หน้าที่มันตัวเราตัวเราเขาสามยาพี่มันไม่ติดอ่ะคุณเนี่ยแต่ก่อนเราทับยาบาลากูนี่มาฉันจะรู้เราไม่ใช่ปู
多加古奥尼留洋一片，看了没？古奥洋么么也别带了么撇不？撇哪样？这个娃儿在高老洋旁边是谁来呢？撇的古亚奶奶。嗯，好着呢。我那个姐姐表达了这点没？希望我那当女伴嘛养来嘞，留多少留洋你留了表达嘞？这片洋水问你那个那边，只能让留的白撇嘛不呢？咋白撇不明嘞？明天啊，都留出来嘞，古巴娃儿买他家。那不，本来刚老师的说那个吧，也是事先的检查查的。哎，刘表说的什么？古巴娃的口嘛传来了，得了娃的干嘛？现在最早的报呢，报满的那个没嘛这样的都来。都个，看嘛，那个白罗，手边的事业我办的哥哥把他比，我娃娃二个，来早的得了娃事业个别大里的。都个，这样的来早的得了娃今的被嘛玩玩一比，多大的今年，我娃娃还二年在。你的娃都是刚上我别了，我见面那骗你咋不样哎？阿姑你丫头们别得太呢，俺爹给买钱来过你吗？今天老老让我骗的哦。昨天嘛去也得三两，谁买敢买大路面哦？都是这样了，现在我那边买，都老路的骗不面哎。哥，阿得俺爹养啥哪样了嘞？干活点干活也嘛不？哟，弟妈，买鸟又比得差几家？路里拉得三两是啥地呀？叫说问你吗？慢慢我干杯来这个你要打这样的练习有几家哎好这边这个老母面的心里啊那边路面多住的好没妈那住的这个话说的看嘛我想要不查的耶好好好嘛这样样你啦对你比啦那么对说说啊等他们的高一哦阿龙外妈比古巴我来哦对有多你家比哎刘表来找你吗慢慢我有几来这个不为谁的阿萨哥问起多的了但让你也路过古巴的苦的过带一段来过闹骚面来呀这边没来都路程的了阿比问到了让我好呗没嘛呢都路的错过人家你变成了个你们别查的家庭过是有我变成的呀但那年那车东镇超了别来着嘛闹骚过别来别家里了哎你看吧当我某个家庭过带一位到奥要昂带一家哎这嘛你们个当某个慢表呢练起来呀早冬的那么贵味明明有楼上某个上进的在的娃的个烂面压力了看那家来看当某妈早冬季的都问我呢在那边那张没路压过上边家呀这个咯当某妈路呢在那住的在的娃的个当某个真烂慢的面当某呢先他那个也没压张当某恩也给呢要拍当作把个那个离了几家哎拍当作的少咯阿哥快休息啊！早冬季的训练啊，我对阿家，俺们苗盆两个冬表皮，周末在家不送些家里来。那着家里几个代表，是看个别哪家？你忙着对个，啥毛钱的带妹妹呢？都着在楼中生产的阿个月饼，是看你少家里的。人家白吃要得个，早一早一点早，把蚊子的外嘛，阿毛一对在拉开的。哎，吃嘛，人家白跟家里的可能个拉要得人不的，你忙耶？你那里毛衣脏了啊？呢，古宝弟弟啊，领路里脱了的了呗？妹妹讲你脱了啊，对呀嘞。走路里到奥古斯那家了没？真的。艾丽卡不在家家，迈克就话也蓝泡泡出来在路里哦。你妹妹都看被子，对着外边骗没？走路这样啦，路里个刚走背部车，没刚走背部干么样嘞？走路心里对着，今天的外嘛，爸妈领路也没没听么？好点吧？那他娘路里嘞，你妹妹呢？特别你家了呗？是那爷的命，都在我盼他嘞，都是为骗马对账哎。都说这样啦，林要找的林路里喽，真的了，姑娘们往那边，要把猫那钱养嘛，一边出来那边带账开账，带账撇账啊，真的。你们干吧，都听人家个表表哎。这个说人今年二月一千大洋没，比二年更没说人，两百四十亿的港元，当我这大的朋友都在买西兰来那不？啊，可了真的哇，啊，那些比你要把马都没有骗你哎。你都不能弄来吧？我若丢来月这个，买款就把过年到闹过年别不耶？那边，但某些人没得随便下步月这边好啦。只要看嘛，都在我隔壁部单位的库吧，太多那边呢。好点吧？你讲了，过年都那大的朋友都在不说耶，俺老乡陪你耶，路路路苗路路在那玩哟，先等先别呀嘛呗。对了，今年啥比谁在那老家没？八路来说了，你俩没弄啊？都是我十几年的了，到别人上场来嘛哟。今年中午我们两个队拉带着嘛对战，是看我老家母西啊，精神上虽然的变成差别哦。哎，刘成满的李亚章，对嘛毛看，是看差伢呢，没那么干的伢的嘛。我穿尿泥套呢，对龙套罩的，
ว่าชนทางเจ้าเดินเส้นนั้นก็ลู่อันเนี่ยเลี้ยงยาจีโลจ่ายว่าชนเจ้าเจเน่ตู้เจมิเม่เฉยมิชิวอาจารย์สักครั้งไปเลยจะไหวมาเชนินเต้าไก่เนี่ยก็ได้เลี้ยงยาจีโลจ่ายมอสโซโลก็จ้วนเจเน่สามมอเตอร์โน่พ่อเนี่ยนิมานูเรม่าไอ้เล่าเด็กก็จ้วนเจนจ้าตัวเรม่าอาเล่าแต่ยี่เลี้ยงยี่เล่าไก่นั่นจ่ายไอ้น้ำมารอยาวไปยาวเด็กค่ะกินสั่งตัวเด็กก็สามีเจ้าลู่เด็กก็เจ้าจ้วนไว้ยาวก็อันนายอยู่จ่ายจับไปเม่ประ
when Sani Adam, Aya, the young lady die out, Lena Drago, Sene Bentaye, not a swim swim shinny die. Now by Chelamaro, Brenna Dambama, Uwawa or the Nego Jajai. A then we Jareka, sorting a mare, Santa Joro Toyama, the Nene Tal and Lena Drago, Sene Bene, the Riviera Taga, Gesauni die. Through Toyo Saloma, Buddha Gatama, Daika Pinarigo, Jenjin, Tamiosa, then you Taja do the Pete. Brenna down yet, well train Yama. The Lucito Muri, Triama Mati de Aja, a Taikai Jensen Lare, Thru Tonya, a Dudega, Ginsa Bini Jajan Piabe. An Engin Yenadeka, a Wima Janiari or Dani de Daya, Brenna Downsi, Bawinjin Kulo, Jamapwe Gala, Dixi Muriga, Pongan Dali Roy. A Chinigo, Yemi, Thru Tonyama, Lena Drigo, Sene Jemi, a Yishi, Lemony Jazibo, Tianetia, a Chapia Lade. Aita, Tonya de Pudenia Saye. เดี๋ยวเนี่ยเดี๋ยวมันเลยมาเกิดมาในร่างกายเดี๋ยวเจ้าเชี่ยเดี๋ยวลายกูยี่เป็นไอ้เสบ่เดี๋ยวยาสีเขาก็เลเล่ในใจเดี๋ยวยาเด็กค่ะมีมีเชี่ยมาตีเป็นตัวเป็นเย่ตีกันตีขัดด้วยตีเงินเพื่อตัวเราดูเลยได้จ้าสอดทีแล้วเชี่ยมาไปตีเป็นมามาตีเราว่าเราเข้าเส้นไหนตีกูเลยมวยมีเนื้อชิกาลูกเนี่ยตัวเป็นเย่ลูกยองเนี่ยลงวันตัวเป็นเจ้ามาพยายามตัวเป็นเช่นนี้อันนั้นตากาเลยสวยอะไรสอดทีมาตู้เชี่ยกูตีเป็นมามา อันนั้นตากาเลยสวยอะไรสอดทีมาตู้เชี่ยกูตีเป็นมามาเข้าเส้นอะไรลูกนี่ลมยาวลูกทุ่งเส้นอะไรตระวาจิโกแต่หน้าเงี้ยจีนี่จะมาเป้ไอ้ตระวาจิกาหัววาวาโอเย่ตู้เชี่ยกูคงเวลาไอ้สอดทีมาตระวาจิอันนั้นยาวลารามาตระยาบีตั้งแต่เนี่ยเชิงกาเพื่อชาลัยเจ้ตายเงี้ยโซเพื่อชาเนี่ยตั้งแต่เนี่ยดูไอ้ตระวามานาเพื่อกูเล่นจ้าตัวเลยไอ้ตั้งแต่กูน่าจะมองไม่เห็นอะไรกันมาเป้ อ่ะบ่แม่มาวงเนี่ยตระวาดกันเข้าเส้นแล้วบีตุลาเทมาตระกูแต่มาเรื่องจีเนี่ยปกเท่าไรเลยนอกจากตระวาดที่กาตุลาเทมาจ้าลุลุเปียงเล่นในเรียนเนี่ยสอดที่กูพิทุยาสอดที่กาจวนเจนซาช่างไปเลยบีเฉยเนี่ยเวลาเนี่ยตระวาดยังไม่น่ากูและดีเนี่ยทุลายาน่ากูเลยจ้าตัวไอ้ไอ้ข้ามามีมีตระกูเปียงเก่าอยู่บีมองเดินเลยกาจงท่าลายตระวาดยังปกของกูพิชาเลยจ้าจ้าวัววัววัวกาเจริญจ้าตัวเลยไอ้ สั่งตาจอเน่งั้นไม่เอาโนชิอาบมาเลยแต่หน้าตาโจจ่ายยาบีแต่เสียเถอะท่องเจ้าเดท่องทายาบมาท่องเจ้ามองเพียงจ่าแต่เน่วัววัวอดันเน่ก็จ่าลายยาบีอันนี้ไงเราจ่าเลยขามาเราเจริญยิ่งแต่ตัวเลยอ๋อไอ้ข้านี่มองดูเร่อเพียงก็ทั่วลาจ่าบีอาเซนี่พี่เราทายกันยังจะมีอะไรเน่ก็ทั่วลาเด็กค่ะป้าวินเจนตัวไอ้เลี้ยงเน่พี่นาตัวเลยอ๋อสักทีอาเซนี่เป็นโนชิเลยฮีนี่มองแล้วไม่ละเจ๊ ไม่เอาลูกมาหรอกไปลูกเทนิชิเลยไม่ติวนี่มาลูกยาลาหรอกดูลูกมีเอาลูกแต่ละวันก็มาตัวใหญ่เนี่ยมาตีสองเนี่ยบีเจนกางกะแต่งงานเลยจ้าเนี่ยไอ้ที่ข้ามามีเอาเนี่ยตีชาจีเด็กค่ะไอ้แต่ละวันมาตะโกนมวยเนี่ยชิบีกูแค่น่าพูดสิบองก้าลูกเนี่ยดูไรอุกางก้าจีจีสเปงก้าสุภาพะยัดเว้นน่ะเจ้ามาจู่จังจังพี่เนี่ยมีเราเนี่ยนายองก้าก้าไม่ใช่เปียเนี่ยขอทวนนี่เนี่ยตัวเลยมา อาศัยงอทวันนี้ตลอดเที่ยงละอ่าวจีจันไหลอาศัยจังอะไรตุรกูมาทวันนี้เลยสู้ว่าอะไรน่าจะดูเพี้ยดีปะคงนับเพเนี่ยเอาไปจีก้าตุกข์ใครน่าเร่ละมังจีเด็กก้ายังหวังจะเข้าโลกเอาเข้ากอดใจจันนี่เลยข้าเอาไปมาชุดตาบีปลุกมาชูซามจันน่าเร่ปองมันจะได้เพี้ยดีสอดที่ละชะจ้าแต่ยาแย่ทารีตระวาจีก้าตุกูไว้วัวจีชูนี่เรื่องลูกเด็กก็ยังลองพูดจีเนี่ยมั่วจีก้าตุรกูน้ำเลยนายเนี่ยป้าตาสกามเนี่ยเจ้าสุนี่เลย ไอ้ที่ข้าพูดตะกากาตู้ดูตะคุกพี่นี่อาพี่ยังไหมตู้พี่นี่สกาวไปตู้น้าเลยเลยฮิไอ้ลูกมีอะไรเด็กข้าอาลูกมาเงี้ยเงี้ยจ้าบีมานาก้าเขาสาวสนอยเชฟไปเลยเดือดเลือดเชโกโจลาบีตู้พี่นี่เอาเจ้าน้าเลยไปไอ้ลูกพี่ลายาอาลองเซเว่นซาตาใจที่เราสวยน่าดอเบตู้พี่นี่อาบาสกาเลยถ้าทริสันนี่มาเข้าบูนี่เลยอาเสียรูปเจ้าลูกตั้งแต่มันเลยลูกอาตู้รูปพี่เลยอาคุณลาจาราตู้นี่โกรธเลย ตู้เพียวตาโลเจ้าดูตะเพียวตาโพเส้นลาจาราเลยอาตัวเจ้าเสียก้าวหน้าเบอาคุณรอตู้
့မတက်ဖို့တောင်းပန်နေရပါ။တို့ကကို့အနေနဲ့မပေးရင်တက်စရာအကြောင်းမရှိပါဘူး။ဒါထက်လာသမျှလူတွေကိုဘာကြောင့်တက်ပြစ်နေရလဲလို့မေးကြည့်စမ်းကွာ။အဲဒီကလူရဲကသူတို့နားလည်တဲ့ဘာသာစကားနဲ့မေးလိုက်တယ်။အဲ့လိုမေးလိုက်တဲ့အခါဒဏ်ရာရနေတဲ့လူရင်းကြီးကမောနေဟန်ရှိတာကြောင့်နေမောင်တောက်ရည်အနေငယ်ပေးလိုက်တော့မှအနေငယ်တက်တာတလုံးရှိလာပြီးကြက်ကောင်းကိုမှန်ထားတဲ့တနတ်တရားမှတွေ့တွေကတလဟောစီကြနေတယ်။သူ့ဖေကမောက်တုံစုလို့ခေါ်တယ်။သူတို့ငငယ်လေးတွေကဒီတောင်ပေါ်ရောက်လာပြီးကြောက်ကူရဲမှနေကြရရဲ့တဲ့။သူတို့မှညီကို9ယောက်ရှိရဲ့တဲ့။ဘာကြောင့်သူတို့ဖေကသူတို့ကိုဒီနေရာခေါ်လာပြီးနေခိုင်းနေဆိုတာမသိဘူးတဲ့။တောင်ထက်ကဂူပေါက်တွေထဲမှနေရပြီးညဘက်မှောင်တော့မှအဆာရှာထွက်ကြရဲ့။တခါတခါသူ့ဖေကလူတွေကိုတက်ယူလာပြီးသူတို့ကိုစားခိုင်းနေတဲ့။သူတို့နေတဲ့ဂူထဲမှအင်မတန်အစွမ်းထက်တဲ့ကြောက်သွေးရင်နဲ့မတည်ဆင်းပင်နေရှိရောသူတို့တွေရောဂါမရှိဘဲနေနိုင်ကြတဲ့လမ်းဖောက်ဖို့လာတဲ့သူတွေကသူတို့နေတဲ့ခုနားကနေလမ်းတွေဖောက်ဖို့လုပ်နေရမကြိုက်လို့လာသမျှလူတွေကိုတက်ပြစ်တာလို့ပြောတယ်။လူရဲသူ့ပြောသမျှကိုစကားပြန်ပေးရဲ့။ဒါဖြင့်သူစားဆိုတဲ့မိကလေးကိုဖမ်းပြီးဘယ်နေရာမှာထားတယ်လို့မေးကြည့်စမ်းကွာ။အဲ့ဒီချိန်မှာတန်ရာရနေတဲ့လူရင်းကြီးအမောဖောက်လာကအခြေအနေမကောင်းတော့ဘူး။နောက်ဆုံးလူရဲမင်းလိုတဲ့မိကုံးကိုတစ်ခွန်းတစ်ခွန်းသာပြောနိုင်ပြီးအသက်ထွက်သွားလေရောဤသူတည်သွားပြီဟင်မတည်ခင်ဘာပြောသားသေးလဲသူစောက်ဖန်းတာသူတို့မဟုတ်ဘူးတဲ့ရစ်ပူစော်တဲ့အဖွဲတွေကဖန်းထားရတယ်ဆရာအဲ့စကားကြတော့မိမောင်တို့တွေမှာအံ့ဩသားကြဤမိမောင်ကလူရင်းကြီးခါမှာတက်သားအိမ်နဲ့ပြုတ်လောက်ထားတဲ့ဒါကိုချုပ်ယူကြည့်လိုက်တယ်ဒါကတခြားတယောက်စီမှာယူထားရရှိပြီးနှစ်ဖက်သွားနဲ့ထိုးခုန်လို့ရတဲ့ဒါမျိုးဖြစ်တယ်ထက်နေအောင်သွေးထားတဲ့ဒါမှာသွေးတွေစွန့်ပင်လျက်ရှိရာညှို့ဆို့ဆို့အနံ့သက်တွေထွက်နေတယ်သူတို့ရဲ့လက်သေးခြေသေးတွေမှာချွန်းထက်ကွေးကောက်လျက်ရှိရာတိတ်ငတ်တကောင်ရဲ့ခြေသေးလက်သေးလိုဖြစ်နေတယ်။သူတို့တည်ရတာလူစိတ်တိတ်မရှိကြတော့ဘူးထင်ပါရဲ့။ဒါကြောင့်ဇရိုက်တွေရောပုံမှန်စံနေပါ။လူနဲ့တိတ်မတူတော့ပဲတရိတ်ဆန်တကောင်လိုတမမဟုတ်ဘလူးတကောင်လိုပုံစံမျိုးဖြစ်နေရပဲ။ဇာမုံထံမှတ်ချက်ချလိုက်တယ်။အဲ့ဒီချိန်မှာတကောင်ရဲ့ကြော်လာခဲ့တာမို့အမောင်တို့တွေကညတထန်များလာရာပတ်ဝန်းကျင်တစ်ဝိုက်ကိုမမြင်တော့လောက်အောင်ဖြစ်လာလေရော။အဲ့ဒီချိန်မှာပဲတောင်ကျေတဝိုက်မှာရောတောင်တန်းတဲ့ဘော်ရှိနေရာအနှံ့ပြားစီမှာဝူဝဝနဲ့တနေရာနဲ့တနေရာအချက်ပေးတဲ့နေကိုကြကြရဲ။ဒီကောင်တွေတော့တကောင်နဲ့တကောင်အဆက်အသွယ်လုပ်နေကြပြီ။အုပ်စုတွေဖွဲ့ပြီးဒုစကန်ကများလက်တိုက်ကြမလားမသိဘူး။ဘူတက်ကစိုးရင်စားပြောလိုက်တယ်။ကျွန်တော်တို့မှလည်းလူများသားပဲပါရ။နောက်ပြီးတနက်တွေလည်းပါတာပဲ။တကယ်လို့လာတော့လေသူသေးကိုသေးစောကြတာပေါ့။နေမပြောလိုက်တယ်။အိမ်နေညာကသူတို့တစ်ဖွဲ့လုံးဘယ်သူမှမအိတ်ကြပဲသတိဝိရနဲ့စောင့်ကြည့်ကြပါမယ်။နောက်ထပ်အနေရတဆုံးတရားတော့ထမလာတော့ပြီ။နောက်တစ်နေ့မနက်ချိန်မှာနေမောင်ကဘူတက်ကစာမောင်ထန်တို့နဲ့တိုင်မိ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 တို့ဖွဲ့ထဲမှာလမ်းကျွမ်းကျင်တဲ့လူတွေကိုစာတဆောင်နဲ့တူမိုက်ခွန်တူဝါထန်ကိုဆဲလွန်လိုက်တယ်။စာထဲမှာမိမိတို့တွေရန်သူတွေနေတဲ့နေရာကိုတွေ့ထားပြီးဖြစ်ကြောင်းမကြခင်တုတ်တင်ရှင်းလင်းနိုင်မယ်လို့မျှော်လင့်ရကြောင်း။ဒါကြောင့်လမ်းဖောက်မဲ့အင်ဂျင်နီယာတွေနဲ့အလုပ်သမားတွေကိုလွတ်လွကားလွတ်နိုင်ကြောင်းကြပြန်ရိတ်ခါစေဝါနဲ့လက်နက်ကိုင်းလူတချို့ကိုပါပို့ပေးစေလိုကြောင်းနဲ့မကြခင်အားလုံးကိုတုတ်တင်ရှင်းလင်းနိုင်တော့မှဖြစ်ကြောင်းရေးသားပေးလိုက်တယ်။အဲဒီနောက်မှာတော့မနက်လေးနဲ့ခါမိမိတို့လူတွေကိုစုပြီးရှင်းလို့ရမယ့်စီစဉ်တွေကိုအသေးစိတ်မှကြကညကမိမိတို့ထောင်ထားခဲ့တဲ့တုတ်ကိုင်းနဲ့ညောင်တွေကိုလိုက်လံကြည့်တဲ့ခါတိကျွတ်အချို့ကိုသာတွေ့ရပြီးလူကိုတော့မတွေ့ရပါဘူး။အဲဒီညမှာညောင်စုတဲ့တန်ရာကြောင့်တိကျွတ်ကြီးတွေထင်ကျန်ခဲ့တယ်။အသေးချာကြည့်တဲ့ခါမှာလူရိုက်နေမှာမြေပြင်မှလာတာမဟုတ်ကြပဲသစ်ပင်တွေကိုတပင်နဲ့တပင်လွယ်ကျိုးနဲ့ပြက်ကလွယ်ကူလာခြင်းဖြစ်ကြောင်းတွေ့ကြရယ်။အောက်ကိုခုံစင်တော်မှာမိမောင်တို့တွေထောင်ထားတဲ့ညောင်တွေစုမိကြဟန်ရှိတယ်။ဖြစ်နိုင်ရင်တော့တနတ်တွေကိုတိတ်မတုံးကြနဲ့။မဖြစ်တော့မှတနတ်တုံးကြမယ်။ဘာကြောင့်လဲဆိုတော့သူတို့လက်ထဲမှာဓားလောက်ပဲရှိရဆိုတော့တနတ်မလိုတော့ပါဘူး။တနတ်တန်ကြရင်သူတို့ကိုအရှာရခတ်သွားလိမ့်မယ်။အဲလိုပြောဆိုကမူလရွေးချယ်ထားတဲ့ညောက်ဖတ်တောင်ကြလမ်းပန်းမှာတက်ဖို့ပြင်ကြရယ်။စကမ်းမှာထွက်လာပြီးမရဏတောင်ကြီးရောက်တော့မှမမျော်လင့်တဲ့အန်နီကစီကြိုနေလေတော့ရေတခြားတော့မဟုတ်ပေဖြူဖွေးနေတဲ့အဆွဲနှစ်ချောင်းနဲ့နရွက်ကြီးနှစ်ဖက်ကိုတစ်ဖြက်ဖြက်ခါရဲသူတို့လာတဲ့လမ်းမှာစီကြိုနေတဲ့တောဆင်ရိုက်ကြီးတစ်ကောင်ဖြစ်ပေးတယ်။ကိုကရမမူခြင်းမင်းပဲလေတင်းနေစီတဲ့တရဝါကတော့တို့စောက်နေပုံရရဲ့မတက်နိုင်ဘူးလေတရဝါတစ်ခုကန်တစ်ခုပဲကြောဆိုပြီးမုံဆိုးကြီးစာမုံထံကကြောမာလွှဲထားတဲ့တနတ်ကိုဖြော်ယူလိုက်တယ်လူနဲ့ရတာကြောင့်နှမောင်းတရရဲ့နရွက်တစ်ဖြက်ဖြက်ခတ်နေတဲ့တောဆင်ရိုင်းကြီးကသူတို့ကိုမြင်တဲ့အခါတလုံးလုံးခတ်နေတဲ့နရွက်နှစ်ဖက်စလုံးရတန်းသွား၏အဲ့ဒီနောက်မှာတော့ရှေ့ကိုတဟုန်တို့တက်ဖို့ဟန်ပြဲလိုက်လေတယ်မုတ်ဆိုးတက်ရင်ကတော်ရင်အတွေ့အကြုံများလာတဲ့မုတ်ဆိုးကြီးစာမုံထံကတနက်ကိုမောင်းတင်ကတောဆင်ရိုင်းကြီးရဲ့ရှေ့ပိုင်းညဖမို့ပေါ့ဦးခေအောင်နှိမ့်စင်သွားတဲ့နေရာနဲ့နှမောင်းရဲ့အဆက်တို့စုံစည်းရာ
mô mô nì rè tì gùi nì à gò tì chà chè mì tà nà mà gò phèo chà lại chè. Tài ngà nè sò, tì chàn là rè lì tì chà rai phè tà nà yè chì zà à chào lù yè gò nì tà phù hàm dì nì rè tò xì nà jì mà yò chì à yè tàn tà gà chà chè lè tà lì rò rì. Tà bì mè lè chà chè lè chà mà tà tì bè tì yè tà nè xì gò sà tà nè sà tà yà sà mù tà gà nà tà tà chè pì lì tà mà tà nà tà nè tù yì gà nè tà xì jì gò om yà ไอ้ใช่มาเบ้เมื่อหน้าตาบัวมาเล่าชามูเรโก้เล่นยาจ้าตีจ้าอ้าแม่ยังกูทบีจีเดนี่มาอ้อได้แต่หน้าตาจ้าตัวลูเรตีจ้าละก็มีท่าจ้าตอนอ้อมาแต่หน้าตาเนี่ยจ้าละยาเนี่ยจ้าละไปเลยตลอดเพียกะจ้ามัวมาปงตุกาปงเนียอยู่ตุกาอยู่เจ้าตุกาเป้ตะเก่าเนี่ยตะเก่าเล่นมีเอชเป้ตุกาเป้จ้ามัวเซนตุกาเซเนี่ยจ้าบังเขมยาเล่าชงนี่ละก็เล่นยาจ้าละเลยอ้อย เช่นนี้บาจูเลยมองนี่มาปวดตาการไม่ละเจ้ที่อาตนาตันจ้าลูกจ้ามัวมาอยู่แต่เด็กพี่เนี่ยตุยอะไรปะตรีเนี่ยจะจ้าละปะเจ้าสบีตนาเนี่ยจะจ้าละเนี่ยด้วยก็เช่นนี้พี่ลูกค่ะจ้ามัวมาเจ้าต้องจีเรื่องเส้นลายลุนายเนี่ยละมาตรีทาบีจะใจอ่ะปะลุยยัยเนี่ยที่การเล่นนะก้าจ้ามัวเนี่ยเจ้าต้องหนีต้นชาละเบอ่ะปะเล่นเส้นละไม่เจ้าต้องหนีตรีทาจ้าปวดตาการตรีไปละเจ้เจ้าจะว่าเราอยากเจ้ที่น้าเชื่ออันนี้จะส่งเดียมาตุยอ
ွှင်းကြံနေရှိပုံရတယ်။ဘေးဘီကိုသတိနဲ့ကြည့်ကြ။မိမသတိပေးလိုက်တယ်။အဲ့လိုသတိပေးလိုက်ရမှမဆုံးမီအပေါ်ဘက်ကြောက်တောင်လေးကျမတောကောင်ကြီးတကောင်ရဲ့ဥကောင်ထွက်လာကရွှေစုံမတက်သွားတဲ့လမ်းပြနှစ်ယောက်ပေါ်ကိုလှကနေခေါ်အောင်လိုက်တယ်။လမ်းပြအစော်လွန်းနဲ့တခြားနာကတယောက်တို့မှတနက်မပါပဲဓာတ်နဲ့လှန်သာပါလာကြောင်းတယောက်မှကြားနဲ့လုံးထွေးကကြာသွားလေတော့တယ်။မိမောင်တို့တွေမှတနက်တွေရှိကြပေမဲ့လူနဲ့လုံးထွေးနေတာကြောင့်ပြစ်ခွင့်မသားပဲ။ကြာကလူရဲ့ခုတ်ကိုအမိရခဲပြီးအပေါ်ကိုပြန်ခုံတက်ဖို့ကြိုးစားနေတယ်။ကြားနဲ့လုံးထွေးနေတဲ့နာကလူရဲ့ကတက်တီခေပုံမရပဲ။သူကကြားရဲ့ပိုင်ပိုင်နိုင်နိုင်ကတ်ခဲခြင်းမရအောင်လက်ထဲမှာဓာတ်နဲ့အစွမ်းကုန်ခုခံကာကွယ်နေပေမဲ့ကြားရဲ့ထူထဲလာတဲ့အမွှေးမြင်တွေကိုဓာတ်နဲ့ထုတ်ခေါက်ရတာကမထီရောက်ပဲရှိနေတယ်။အဲ့ဒီချိန်မှာပဲပိုးတက်ကကအရွယ်နဲ့မမြောက်အောင်လှည့်မြန်ဖြက်လက်စွာနဲ့သူ့ရဲ့လက်ဆွဲတော်ရှာနှစ်သားဒုတ်ကိုကိုင်ပြီးကြားရှိရာကိုခုံဝင်သွားလေတော့တယ်။ရှာနှစ်သားက2000ခန့်ရှိပြီးတော်ယုံဓာတ်တလက်လောက်ကိုရိုက်ချုံနိုင်အောင်မကြောလိုက်။ကြားဆိုတာဓာတ်နဲ့မရဘူး။ဒုတ်နဲ့ချမှနိုင်မှာ။ငါလာပြီဟဲ့။ပြောဆိုပြီးအနားကိုရောက်တဲ့အခါနာဂလူရဲကိုကိုက်ခဲဖို့ကြိုးစားနေတဲ့ကြားရဲ့ခါကိုဖြတ်ချလိုက်လေတော့တယ်။ဖြောင်းကနေဆိုတဲ့တန်နဲ့တူခါကိုအရိုက်ခံလိုက်ရတဲ့ကြားမှာနာဂလူရဲအပေါ်မှာဘေးကိုလွင့်ကျသွားလေတော့တယ်။ကြားတရဝါရဲ့အင်အားစုံနေရာကခက်စစ်ရိုးနေရာဖြစ်တယ်။ဒါကြောင့်လမ်းလျှောက်ရင်ခါကြီးတနေနေနဲ့ရှောက်ရခြင်းဖြစ်ပေတယ်။အဲ့ဒီအားနဲ့ချက်ကိုသိတဲ့ဝါရဲ့မုတ်ဆိုးကြီးတွေကအဲ့ဒီခက်စစ်ရိုးကိုရိုက်ချိုးပြီးအရှင်ဖမ်းလေးရှိတယ်။ဒါပြေကြားရဲ့ပင်ကိုသဘာဝမှာတိုင်းပညာစကားနဲ့ပြောရရင်ရှစ်ကွက်မြတ်တက်ကြွလေရသူ့ကိုလော်လယ်နေတော့ထီအောင်ရိုက်လို့မရပါဘူး။ဒါပေမဲ့လည်းဘိုးတက်ကလို့ဝါရဲ့တိုင်းပညာရှင်တဦးအတွက်ကတော့မှုစရာမလိုပဲ။ခါကိုတုတ်ချက်မိသွားတဲ့ကြားကနောက်ထပ်ရောက်လာတဲ့ရန်သူကိုတိုက်ခိုက်ဖို့အသင်ပြန်လိုက်တယ်။ဘိုးတက်ကလည်းဒုတ်ကိုရှေ့ကိုခင်းကအစင်းနဲ့စောင့်နေတယ်။လာဇန်ဒီမောင်တို့တွေတနက်တွေကိုအစင်းနဲ့ပြင်ပြီးစောင့်နေတယ်။တိုင်းသမားတွေရဲ့စီကံရတက်ကွင်းထဲမှာဆရာရောက်နေရကြောင်းဘေးမှလူတွေကဝင်ရဆွတ်ဖတ်မှုမျိုးမလုပ်ကြပေ။တစ်ချိန်မှာတော့ကြာကဘိုးတက်ကရှိရာကိုဝေါကနေခုံဝင်လိုက်။မလမကန်ရောက်တာနဲ့ဘိုးတက်ကကကြားရဲ့နာနုနေရာကိုရှာနေတုံနဲ့ခက်ဆဆရိုက်ပြီးနောက်ကိုခြေတစ်ဖက်ဆုပ်ကဘေးကိုလွတ်ယုံကလေးရှောင်ပေးလိုက်တယ်။နာနုကိုအရိုက်ခံလိုက်ရကြောင်းဘေးနားကိုဘုံကနေကျလာတဲ့ကြားရဲ့ခက်စစ်နေရာကိုပွဲသိမ့်ဒုတ်တစ်ချက်ရိုက်ချလိုက်လေတော့။ကြားမှာမြေပြင်ပေါ်ကိုဝုံကနေပုံကြသွားတယ်။ခစီရိုးကျသွားတာကြောင့်နေရာကပြန်မထနိုင်တော့ပဲဂူဂူခဲခဲနဲ့မန်ဖီကရေပေါ်မှာလူလိမ့်နေတယ်။အဲဒီကတယောက်ကတနက်နဲ့ပြတ်တက်ဖို့အနာကတ်လာရဘိုးတက်ကကအလကကြီးစံကုန်ပါရဲ့ကွာပြောဆိုပြီးအနာကတ်သွားပြီးတော့ကြားရဲ့ထိတ်တဲ့နေရာကိုရှာနှစ်တုံနဲ့ဖြောင်းကနေရိုက်ချလိုက်တော့မှတဖြည်းဖြည်းငြိမ်ကြသွားလေရောတယ်။ကြားကုတ်ခံထားရတဲ့လူကိုမလျှော့ရွက်ကိုအရင်ညစ်ပြီးအုံပေးလိုက်ကြတော့ကြအစိတ်တက်ပြီးဒဏ်ရာရင်းလာလိမ့်မယ်။အဲ့လိုလဲလှမ်းပြောလိုက်သေးရဲ့။အိမ်နောက်မှာတော့သူတို့ဖွဲ့ကကြားတိကြီးကိုကြောက်တုံးနေကြမှာဖွားထားခဲ့ပြီးတာမော်ကိုဆက်တက်ခဲ့ကြ၏။နောက်တော့သူတို့တွေလူစုခွဲကြ၏။လူစုခွဲပြီးနောက်မှာစောထီငမဲအောင်တဲ့လူတချို့ကတောင်ချေပက်လေတဝိုက်ကိုခရီးထွက်သွားတဲ့အခါဒီမဘိုးသက်ကစာမုံထန်တို့တွေကတာမော်ဆက်တက်ခဲ့ကြ၏။အဲ့လိုတက်ရမှာအယံမတက်ရဲပဲတာမော်မှကြောက်တုံးကြောက်ခဲ့တဲ့လိမ့်ကြလာမှုရှိမရှိကိုမှန်ပြောင်းနဲ့လှမ်းကြည့်ပြီးအခြေအနေကောင်းတော့မှတဆင့်ချင်းတရရချင်းတက်ကြရချင်းဖြစ်ပေတယ်။နောက်တော့သူတို့တွေတနေရာကိုရောက်တဲ့အခါ
อ๋อบ้าไม่เล่นกันมาเจ้าดงจีเรศปองทารีไอ้หน้าพ่อมาลุยยืนลุยตัวยาจ้าวนี่มามีมีน้ำมาลุยเด็กก็เจ้าตากวยตันเนียมาเว้นกันใครมีและเจ้ามาตันเนี่ยปองทารีเจ้าดงจีเรศก็เล่นเจริญใจตัววัวเนี่ยเจ้าดงจีเนี่ยมาสกอเรมาสีผิวตีเรตอนชาลายเดลตัววัวมองตัวทายทายเนี่ยเล่นเซนลายะนี่มาโนดีมาเจ้าไหนยังเป็นมาพี่อันนี้เอากันเนี่ยไอ้เชนี่มาเจ้าดงจีเนี่ยน้ำมาลุยยืนเนี่ยเอาท่าพี่ตัวเราก็เล่นเจริญยาเป็นเมย์ปลุกมา
ချင်းနဲ့ငိမ့်တက်သွားတော့မှနောက်တစ်ဆင့်ရောက်အောင်ဆက်တက်ကြ යි ဆစောကလူရိုင်းနှစ်ယောက်ထပြေးသွားတဲ့နေရာရောက်တော့လူချေရာတွေရောကြားချေရာတွေပါရှုပ်ထွေးစားတွေ့ရ යි ငါတက်တက်မှာလူတွေနဲ့ကြားရိုက်နေရောနှောနေရမျိုးဒီတစ်ချိန်မှတွေ့ဘူးသေးရဲ့ကြားရရာဒီလူတွေကိုဘာကြောင့်ရမမှုလဲဆိုတာအဖြစ်တစ်ခုတော့ရှိရမယ်ဘူတက်ကပြောလိုက်ကြ යි အဲ့လူနဲ့ဆက်တက်လာရအပေါ်ကိုရောက်တဲ့အခါလူသားလန်သုံးခွာစုံနေရာကိုရှောက်သွားကြ යි အဲ့နေရာရောက်တော့ထူးဆန်းတဲ့ယာတွေကိုစတဲ့တွေ့ကြရ යි ကြောက်တုံးကြီးတွေကိုကြောက်ခွက်တံဖြစ်အောင်ထွင်ထားပြီးအဲ့နေရာမှာတိုင်သုံးတိုင်းစိုက်ထားရင်ကြောက်ခွက်ကသုံးခွက်ဖြစ်ပြီးအဲ့ကြောက်ခွက်သုံးခွက်ရှိမှဝက်ခက်ကို၄တိုင်းစင်နေရှိပြီးအဲ့ဒီစင်နေအောက်မှာသွေးခွက်တွေတွေ့ရတယ်။ဒါလူရိုက်နေရဲ့ရစ်ပူစော်တဲ့နေရာဖြစ်မယ်။ဒီလူရိုက်နေကိုအမြင့်ပြအောင်မချိန်မုန်းနိုင်ရင်တော့ဒီနားတစ်ဝိုက်ကိုတောင်မြလူတွေအခုလိုတေးချရမှာပဲ။တေးချရပေါ့နေမောင်ရ။သူတို့ရှိနေသူရဲ့ဒီနယ်တစ်ဝိုက်မှာဘာမှလုံးလုံးရကြမှာမဟုတ်ဘူး။ဒါကြောင့်လဲမိုက်ခွန်တူကဒုစီကိုအကူအညီတောင်းလာနေမှာပေါ့။အဲ့လိုပြောတော့ဇာမုတ်ထံကပါဝင်ရောက်ထောက်ခံတယ်။အမှန်ပဲဒီတနေ့လုံးကလူတွေကသူတို့ပဲကြောက်နေရလို့ဘာမှလုပ်လို့မရဘူး။အခုကြောက်တို့ရောက်တော့တခါရဲတာရှင်းလိုက်မှအေးမှဒီတွက်တော့မပူပါနဲ့။မိုက်ခွန်ဒူဝါစီနဲ့နာကအကြီးကဲစနော်ဟီစီကိုလူတွေလှစ်ထားတယ်။သူတို့စီကအခုတွေရောက်လာရင်လူရိုင်းတွေရောတောင်းကျန်းသူတွေပါအပြက်ရှင်းကြတာပေါ့။အဲ့လိုနဲ့တောင်ထိပ်ကျောပေါ်ကိုရောက်ဖို့နောက်တစ်ဆင့်တက်ကြရအောင်မှဖြစ်ပေမဲ့အပေါ်ပိုင်းရောက်တော့ပြည့်ပြည့်တဲ့လမ်းဆိုလို့မတွေ့ရတော့ပဲမဆောင်လာတဲ့တောင်တက်လန်းကိုသာတွေ့ရ යි အဲ့တောင်တက်လန်းထိမှာတော့သူတို့လာကိုစီကြုံနေတဲ့ကြောက်တုံးကြောက်ခဲအပုံကြီးကိုလှမ်းမြရ යි ဒီလတော့တက်လို့အဆင်ပြေမယ်မထင်ဘူးကျွန်တော်တို့တက်လို့အလဲလောက်ရောက်တာနဲ့အပေါ်ကကြောက်ခဲပုံကြီးကလိမ့်စင်ကြလာမှသိကြရဲဒါဖြစ်မလို့လုပ်မလဲလောက်ဘက်ကတက်တဲ့လမ်းတလန်းတော့ရှိသေးရဲ့ဒါပေမဲ့အဲ့လန်းတက်ရတာဝေးလာတယ်ဝေးချင်ဝေးပါစေအမေကင်းဖို့ကအဓိကပဲနောက်တနည်းရောရှိသေးရဲ့ဘလို့နည်းလဲလမ်းကြောင်းနေရာမတက်ပဲကြောက်နိုင်ရန်တွေ့တွက်ရင်တော့မြန်လိမ့်မယ်ဘလို့တွေ့တတ်မလဲကျုပ်စီမှာတောင်တက်ကျွမ်းကျင်တဲ့လူတွေပါတယ်သူတို့ကိုတောင်ထိပ်ပေါ်ရောက်အောင်တက်ခိုင်းမင်းကျိုးချခိုင်းမင်းကျိုးနဲ့တယောက်ချင်းတက်ကြရင်မကောင်းလားဒီနည်းလည်းကောင်းပါရဲ့ပြောဆိုတိုင်မင်းမင်းနောက်ဇာမုတ်ထံကသူတပည့်ဇော်လွန်းကိုအပေါ်တက်ခိုင်းတယ်ဇော်လွန်းကကျိုးပေတချောင်းကိုခါမှချပြီးအဖူထစ်အနေငယ်သားရှိပြီးမဆောင်လာတဲ့ကြောက်နေရံကိုပင့်ကိုတကောင်လာတွေ့တတ်သွားတာကိုကြည့်ပြီးညီမောင်တို့တွေမှအံ့ဩနေကြ යි ဒါကြောင့်လဲဇာမုတ်ထံကသူတပည့်တွေကိုအားကိုးတာပဲလို့လဲမှတ်ချကြမိရဲ့ဒီကောင်တွေကသူ့အမေကကော်ရီစားပြီးမွေးလာသလားထင်ရတယ်။တိတ်ပြီးချိန်မြဲလက်မြဲရှိရကောင်။ဇာမုတ်ထံချီကျူးနေတယ်။ဇော်လန်းကကြောက်တောင်ဒုတိယနေရာကိုရောက်တဲ့အခါကျိုးစာကိုကြောက်တောင်မှချပြီးကြံကျိုးစာကိုအောက်ကိုရှော့ချပေးတယ်။ကျိုးစာအရောက်တော့မှတယောက်ချင်းဆွဲတက်လာရဘေးအန္တရာယ်ကင်းရှင်းစွာနဲ့ကြောက်တောင်ရဲ့ဒုတိယဆင်နေရာကိုရောက်ခဲ့ကြလေတော့တယ်။သူတို့ရောက်လာတော့ဇော်လန်းကနောက်တစ်ဆင့်ကိုဆက်တက်သွားတယ်။ဇော်လန်းတောင်ဆိုးပေါ်ရောက်သွားပြီးတွေ့ချပြီးတော့ဒီမောင်တနက်ကိုလွဲပြီးအရင်ဆုံးတက်သွား၏တောက်ထိပ်ပေါ်ရောက်တာနဲ့အခြေအနေကြည့်လိုက်တဲ့အခါတောင်တက်လန်ထိပ်ရှိကြောက်တုံနဲ့ပုံထားတဲ့နောက်မှာကုန်းကုန်းကွားကွားနဲ့လူရိုင်းနှစ်ယောက်ကိုလမ်းမြရ၏လူရိုင်းနှစ်ယောက်မှာတောင်အောင်မလူတွေတက်လာရင်ကြောက်တုံနဲ့တွန်းချဖို့အာရုံစိုက်နေရကြောင်းဒီမောင်နဲ့ဇော်လန်းလူနှစ်ယောက်တောင်ထိပ်ပေါ်ရောက်လာတာကိုတော့မသိကြပေခဏကြာတော့မှတယောက်ကလှည့်ကြည့်ရဒီမောင်တို့ကိုမြင်တော့တန်တယောက်ကိုပါအသိပေးပြီးဝူဝဝဩကာတောသားတကြီးနဲ့ပြေးလာ၏ဇော်လန်းတောင်ကလူတွေတက်လာရင်ကျုပ်ပြုံးမကြအောင်ဂရုစိုက်ပဲငါဒီနှစ်ကောင်ရှင်းလိုက်မယ်နေမောင်ပြောပြီးတနတ်မောင်ကိုဆွဲတင်ကရှေ့ကပြေးလာသူကိုအရင်ပြစ်ချင်တနတ်ထိမှန်လိုက်ရတဲ့လူတယောက်ကတော့ဝူဝါဝါအော်ပြီးလဲကြသွားလေတယ်နောက်တစ်ချက်ဖြစ်ဖို့မောင်းတင်ချိန်တော့မရခင်နောက်တစ်ယောက်ကအနာရောက်လာပြီးတံမာရဲ့လက်ကြီးနဲ့နေမောင်လက်ထဲမှာတနတ်ကိုပုတ်ထုတ်လိုက်တယ်တနတ်လွတ်ကျသွားတဲ့အခါသူ့လက်ထဲကဓာတ်နဲ့ပြေဝင်ခုတ်တယ်နေမောင်ကခြေလန်းတလန်းရှေ့ကိုတိုးပြီးဓာတ်ကင်လက်ကိုဘဲလန်းနဲ့စီကံပြီးညာလက်နဲ့နာနုကိုဖျက်ရိုက်ကလက်အောင်မရှိကနောက်ကိုထွက်တယ်။နောက်ရောက်တော့ဓာတ်ကင်လက်ကိုတွန်းချလိုက်ရာဦးအားအော်ပြီးဓာတ်လွတ်ကျသွားလေတယ်။အဲ့ချိန်မှာဇော်လန်းရောက်လာကြအဲ့လူရိုင်းကြီးကိုကျုံနေတုတ်ကဖမ်းဆီးလိုက်တယ်။ခဏကြာတဲ့အခါတောင်အောင်မှာကျုံနေတက်လာကြတဲ့အခြားဖွဲ့တွေမှလည်းတောင်ထိပ်ပေါ်ကိုရောက်လာခဲ့ကြလေတော့။နောက်တော့အဲ့လူရိုင်းကြီးကိုမလုတာအောင်ကျုံရည်နဲ့တုတ်ကတောင်အောင်ကိုတဲယူကြလေတယ်။အဲ့လူရိုင်းကြီးမှာမိမောင်လဝစားနဲ့နာနုကိုဖျက်ရိုက်ခံရတာကြောင့်မူမူဝေဖြစ်နေရမှသတိပြန်ရလာတော့သ
ตู้ก็พันสีตรงนั้นทำมันตีเขาเจ้ามาเผยกาลาเอาชงกันเองภาษามาเลยวัววานเนี่ยแตงเอาเฮลียาขณะเราจ่ารอเจ้าที่ไปสีมาเลยอดันนี่ก็เปลี่ยนใจอะไรนี่เนี่ยเราจ่ายดีกว่าอย่าตู้หนูเดี๋ยวแล้วมีเช็คไปในบ่งยังไงตัวจ่ากูเรียกมาชิดเนี่ยลุยยังมีทว่าลาบีตู้รู้เปลี่ยนลุงเหนียวไหมลุยยังจีก็เอาโก้เจ้าชาวเปลี่ยนเส้นเส้นมากูบอกว่าตู้เรียกมาลุยยังเดียวเนี่ยลุยยังมาจีพีทว่าลายาดีมากะตั้งนานเนี่ยกำบอกจะพีไปเลยตั
ို့ချေရလက်ပါကျွရင်နဲ့တုပ်ပြီးဒုတ်တချောင်းနဲ့မနိုင်မနေထက်ကတောင်းချေရအောင်တဲယူကြ၏အဲ့လိုတဲယူလာစမှာကျောင်းမဖွယ်ကောင်းလောက်အောင်ရုန်းကန်ပြီးစူးစူးဝါးဝါးအော်ဟစ်လာရာနားမခံနိုင်သူတွေမှာပါဇက်သေးကိုရေတွေလောင်းချပေးလိုက်တော့မှအတန်တိတ်သွား၏မိမဘာလဲစိုက်တာကြောဒီကောင်းရုပ်ကြည့်ရတာစိတ်တယ်မမှန်ဘူးနဲ့တူတယ်ဟုတ်တယ်လူတယောက်မှာရှိတဲ့ရှိတိုက်တဲ့ညင်ညံသွေးမမီရတော့သေးကြရဲ့အဲ့ဒါဘာကြောင့်လဲဆိုတော့လူတိုင်းဝိုင်းနဲ့အဆက်တည်းပြတ်တောက်နေရလဲကြပင်နေထိုင်ရတဲ့ပတ်ဝန်းကျင်ကလည်းတိုင်းရဲ့သရိတ်ဆန်နေနဲ့ကြမ်းတမ်းတော့သူတို့တွေပါကြမ်းတမ်းခတ်တံမှုတွေဖြစ်လာပြီးအခုလိုလူတွေနဲ့သရိတ်ဆန်စိတ်မျိုးတွေဖြစ်နေတော့ပဲဒီမောင်အဲ့လိုပြောတဲ့အခါလူရန်ကြီးကသူ့အကြောင်းကိုပြောနေမှရိပ်မိရကြောင်းမျက်လုံးကြီးအပြူသားနဲ့လှန်ကြည့်နေတယ်။အဲဒီခါမှနေမောင်လည်းသူ့ကိုစစ်စစ်ဆက်ဆက်ပြန်ကြည့်မိတယ်။ချိန်ပြီးအတွင်းကိုဝင်နေတဲ့မျက်ကွယ်နီးမှာအနီရောက်တန်းနေတဲ့ပြူတယ်လှတဲ့မျက်လုံးကြီးတွေဘွားပြီးကောက်ကွေးကွေးဖြစ်နေတဲ့နှကောင်ပါဇက်ပြဲကြီးအတွင်းမှာမင်းနဲ့ပြီးအဆွဲလေးချုံထက်နေတဲ့ခေါ်ထွက်နေတဲ့သွားတဲ့မျက်နှာပြင်းနဲ့နှစ်ဖူးတစ်ဝိုက်မှာလက်နှစ်သက်ခန့်ရှည်ထွက်နေတဲ့အမွှေးရှည်တွေကြောင်မော့ဖွယ်ကောင်းလာတဲ့မျက်နှာအနေထားတွေကရုတ်တရက်မြင်လိုက်ရင်ဘလူးကြီးတစ်ကောင်လိုသာထင်စရာရှိပေတော့တယ်။လူရိုင်းကြီးမှာကြက်ခိုင်တန်ဆွမ်းတဲ့ကိုနေဟန်ရှိပြီးခြေစံလက်ဆံတွေကကောင်းလာ၏ခေါက်ပန်းမှာပတ်ထားတဲ့အဝတ်စာမှာတော့သွေးစည်းတွေဂျီထက်ထက်နဲ့အယောင်စင်းမရှိရဘဲစုပ်ပြဲလျက်ရှိ၏ခပတ်ဖြစ်အသွင်ပြူရဲ့ကျိုးကတည်ရပြားတစ်ချက်ကိုလှိထားတာဖြစ်ပြီးတည်ရအိတ်ထဲမှာတော့ချွန်တက်တဲ့တဝူးကျွန်းတစ်ချောင်းပါ၏တောင်ကျေကိုပြန်ရောက်တဲ့အခါစကန်းနဲ့မဏိမွေရှိတစ်ပင်တစ်ပင်မှာကျိုးနယ်ချီနှောင်ထားလိုက်တယ်တနက်ကင်ထားတဲ့အဆောင်နှယောက်ကိုလည်းအဲ့ဒီနေရာမှာမပြတ်ကင်ချထား၏လူရိုင်းကြီးကနေမောင်တို့အုပ်စုနဲ့သူတို့ကင်ဆောင်တဲ့တနက်တွေကိုကြောင်ရွံ့နေဟန်ရှိတယ်။နေမောင်တို့လည်းညနေစာစားတဲ့အခါထမင်းနဲ့ဟင်းကိုပကံတစ်ချက်နဲ့ထည့်ပြီးအနီကိုသွားချပေးရခါတစ်ချက်ကလေးမှလှည့်မကြည့်ပဲတချီတချီမှအတန်ငုံထားအော်ရော်တယ်။အဲ့လိုအော်တဲ့အခါအဆောင်တွေကရှေးနဲ့လှပ်ပတ်လိုက်မှအော်အော်ရက်သွား၏။ညနေပိုင်းအချိန်မှာတော့တောင်ကျေတဝိုက်ကိုစနီနာပို့ထွက်သွားတဲ့ဆော်တီတို့တွေစကန်းကိုပြန်ရောက်လာ၏။သူတို့နဲ့တူရစ်ပူစော်ခံလိုက်ရတဲ့ခေါင်းဆောင်တစ်ပည်နှစ်ယောက်ကိုတွေ့ရမှတွေ့ရကြောင်းစကန်းကိုခေါ်လာကြ၏နောက်တော့ဒီမှာတိမ့်ထားတဲ့သူတို့ခေါင်းဆောင်ရဲ့မှတ်ပုံတင်ကိုပြတော့သူတို့ဆရာဖြစ်ကြောင်းဝန်ခံကြလေတယ်ဒီကောင်တွေကဒီနယ်ဘက်ကတော့ဟုတ်မှမတူတခြားနေရာရောက်လာပြီးဒီမှာလာပြီးဘိုးကျအနိုင်ကျင့်နေရဖြစ်ရမယ်ချုပ်ထင်ပြောရရင်တော့စူတန်တောင်းညက်နေရအဖွဲဖြစ်ရမယ်ဒီအုပ်စုတွေကိုအပြတ်မရှင်းနိုင်ရင်တော့ဒီနယ်တဝိုက်တွေမှာဘယ်နည်းနဲ့မှအေးချမ်းမှာမဟုတ်ဘူးအခုကျုပ်တို့လာကြတာလေဒီစိုးတန်တောင်းညံ့သူတွေကိုတုတ်တင်ရှစ်လို့လာကြတာပဲမဟုတ်လား။မိုက်ခွန်ဒူဝါစီယာလူတွေစနော်ဤစီယာလူတွေရောက်လာရင်အမြင့်ပြအောင်တိုက်ကြမှာပေါ့။ပြောဆိုတိုင်ပင်ကြတယ်။အိမ်နေညနေပိုင်းကသတိဝိရိယထားပြီးစောင့်ကြရရင်ဖမ်းမိထားတဲ့လူရန်ကြီးကိုတနည်းနည်းနဲ့လာရောက်ကဲတင်လိုက်မယ်လို့ထင်ထားတာကြောင့်လွတ်ဝတ်စွာစောင့်ကြည့်ကြပေမဲ့သူတို့ထင်တယ်လို့ဖြစ်မလာပဲအခြေအနေမှာတိတ်ဆိတ်ငြိမ်သက်လျက်ရှိနေတယ်။နောက်တနည်းမနက်လေးနဲ့ခါဖမ်းမိထားတဲ့လူရန်ကြီးကိုမချက်ပြုတ်ရသေးတဲ့အသားချုံနဲ့အရက်တစ်ခွက်ကိုသွားချပေးရခါအသားတော်ကိုအငံမြာကောက်စားနေတယ်လို့အရက်ခွက်ကိုလည်းယူပြီးတခုခုနဲ့မောတောင်းနေရဟုတွေ့ရ၏အသားကိုချက်ပြုတ်စားတော့ရမှမသိတော့အောင်အရင်စိတ်တွေဝင်နေကြပြီတားစိတ်ငါးစိတ်ကိုဒီတိုင်းစားရတာသတိဆန်စိတ်ဘလူးစိတ်မျိုးရှိမှပဲစားရမှာနေမောင်မှတ်ချက်ချ၏နေမောင်ဒီကောင်ကြီးအရက်တစ်ခွက်တောက်ပြီးနည်းနည်းမူးလာပုံရရဲ့အခုနေသူ့ကြောင့်နေမေးကြည့်ပါလားအရက်မူးမူးနဲ့ပြောချင်ပြောမှာကွာငမဲအောင်ပြောရကြောင်းနာဂဘာသာစကားကိုနားလေသူတယောက်ကိုအကြိုကြောင်မေးခိုင်းလိုက်တယ်အဲ့လူကနောက်ထပ်အရက်တစ်ခွက်ကိုကင်ကအနာကိုသွား၏အရက်ခွက်ကိုမြင်တော့လူရိုင်းကြီးကလက်ကြီးကန်ကအငမ်းမရတောင်းနေတယ်အမေစိတ်ကသာအရင်စိတ်ဝင်နေပေမဲ့အရက်ကိုတော့ကြိုက်တက်သားပဲနာဂလူရဲ့ကနေမောင်ကိုလှမ်းကြည့်ရခါနေမောင်ကပေးလိုက်ဖို့မျက်ရည်ပြတာကြောင့်ကန်ပေးလိုက်ရအရက်ထည့်ထားတဲ့ဝတ်စစ်ပိုင်းကိုယူပြီးအငမ်းမရမောတောင်းလေတယ်အရက်တစ်ခွက်လောက်ကြောက်ပြီးရခါအနေငယ်မူစာပြူလာပြီးသူ့ရဲ့ဟန်အမူရကခါတိုင်းလိုခက်ထန်ကြံ့တန်းခြင်းမျိုးမတွေ့ရတော့ဘူးသူကတမျိုးပါလားလူရရအရက်မူရဲ့သွေးဆိုးကျင်တယ်။ तू ကအရက်မူးလာတော့မှနည်းနည်းပြော့ပြောင်သွားတယ်လို့ပဲ။အခုချိန်မှာမေးရင်တို့သိချင်တာတွေသိရနိုင်တယ်။လူရွယ်ကိုမေးခိုင်းတော့သူတို့ဘာသာစကားနဲ့ချော့ကြီးတလဲ၆ခါတမျိုးနဲ့မေးရအနေငယ်လောက်ကြတော့လူရိုင်းကြီးထံမှာသူတို့သိချင်တဲ့အကြောင်းအရာချို့ကိုသိရပေရောတယ်။ तू ကဗျက်ကလို့ခေါ်တဲ့အကြီးကဲတယောက်ရဲ့နောက်လိုက်ငယ်သားတဦးပဲ။ तू ကအရင်ကစီးပင်စီးမြစ်တွေကိုရှာဖွေစုဆောင်ပြီးတော့စီးကူတဲ့အလုပ်ကိုလုပ်ဖို့တဲ့။တဲ့ဟုတ်ပါလား။
ตัวเขาสาวเพียกะนัดเสียด้วยกูยงจีกูเกวีเสียว่าเป็นยังไงบ้างมาอดอจ้วนเจนเนลูกพี่เอ๋จะนี่รอทีมเรน่าดาวมาส่วนเธอเดมันได้เสียไปเนี่ยเจ้าตัวเรื่อยสุราจารันเนี่ยเพียกะเขาสาวบอกว่าสมิยามาพี่เอ๋ลาจารันค่ะตัวเอ๋ยงจีเสียใจลูเรว่าขอลาเอ๋ตัวเล่ปลาลาเอ๋เสียวันซาเซียเบ้ลูเรอุ้งเท้าเนี่ยกาลาเดชาวล้อตัวเนี่ยตอนนั้นเนี่ยบอกว่าลูดูยาวปลาลงว่ามิชิโอลูเรเนี่ยสัตว์เดียกแค่ยาเนี่ยบ้างดอจ้
ye. Guri re ma ing ni do. Nya ba yao yin cha ri wen swe ya ne a do te cha ye de. Ta chou le nga pya yo ka chang te de. Ta chou cha ro le a sa yi sa pye bi te cha ye lu pyo de. Tu ru ye khong saung pye ka re na gu re yao bi chao lwa wa ji wo sha twe ke de. A ri ga ya de se ye de myo ne se myet se u re ko sa bi nau ma lu sai de pyao twa da de. He? Pathama ro a ri si de chao a chan tan kha nai ne so bi a long taw cha de ka lu sai de pyao twa ya ma ka lui ye pou man tan ni le pyao twa de. Ta ko lo a mwe ri pao la de. A tan ni che la de. Lu sai pyao bi a cha sai ni sa la de na khon a ri le shi la ja de. An o sia be. Chao taw ni bwa ma a ni cha la ro chlaw de ya a khu lo khwin twa de de. Naw pai yau la ro tru ne pa la de lu taw taw mya mya te twa bi tru lu su ri law be chan twa lo pyao de. Ni ma lui ye pyao twa mya sa ka ri ko ta lo ma chan lai lan mat ta tha lai de. Ai naw ma ro sa ka pyao ya da mo ban ni yan shi de lu yai ji ko naw the a ye ta kwat pe lai pyan ne. Da the ရစ်ဖို့ဆိုတဲ့လူတွေကြောင်းလည်းမေးကြည့်စမ်းမအောင်ကွာလူတွေကသူတို့ဘာသာစကားနဲ့အနေငယ်ကြအောင်ဆက်မေးပြီးနောက်အခုလိုပြောပြန်နေဒီလူတွေကဒီဘက်ကလူတွေမဟုတ်ဘူးတဲ့ဟိမောနာဘက်မှာစုတန်တောင်းညံ့လို့လို့ဟိုဘက်ကတိုက်ထုတ်လိုက်လို့ဒီဘက်နယ်ထဲဝင်ပြီးကြက်စားနေကြတာတဲ့သူတို့ကအိန္ဒိယဘက်ကလို့ပြောတယ်အဲဒီစကားကြတော့ပိုတက်ကကအိန္ဒိယနယ်ဘက်ကတောထဲမှာလူရိုင်းနေရှိရဲအများအပြားတော့အင်ဖာ6မီတာအတက်နဲ့တနိုင်းကနေနေရာများတယ်သူတို့တွေကရက်ဆက်ကြတယ်ပိုတကပြောလေတယ်သူတို့ရဲ့တလေရလူတယောက်ကိုမင်းရစီတွေတော့ပန်းကုန်းနေစော့ပန်းတွေပန်းပေးပြီးရစ်ပလင်မော်ဒီတိုင်းထားပြီးနေတင်ကြတယ်ပြီးရင်တက်ပြစ်ကြတယ်ချုပ်ဆရာကောင်းလိုက်တာငါအသက်30လောက်တုန်းကနေဆက်ပတ်မှာထူးဆန်းတဲ့အကြောင်းတစ်ခုကြားဖို့ရဘလူခါမျိုးလဲပါပြောပါဦးအဲ့ဒီဘက်ကိုရွှေရှာဖို့သွားတဲ့အဖွဲတစ်ဖွဲကလူရိုင်းနေနဲ့တွေ့ပြီးအဖမ်းခံကြရတယ်အဲ့လိုဖမ်းထားပြီးမှတယောက်ကိုလူရိုင်းမသဘောကျပြီးကဲထုတ်သွားတယ်သူတို့နေ့ကလူရိုင်းနေနဲ့ကလွတ်အောင်ထွက်ပြေးကြရင်လူရိုင်းမကိုပြန်ဖမ်းမိသွားခဲ့ရဲ့ဟိုလူကတော့လွတ်သွားတာပေါ့လူရိုင်းနေကတစ္ဆာဖောက်တဲ့လူရိုင်းမကိုအဲ့ညံမှာပဲတက်လိုက်ကြရဲ့ဟိုလူလည်းကံအားလျော်စွာအသက်ပေးရလွတ်မြောက်ခဲ့ပေမဲ့စိတ်ကတော့တိတ်မမှန်တော့ဘူးအဘပြောပုံတိုင်းဆိုရင်အဲ့ညံဘက်ကလူရိုင်းနေများဒီဘက်ကိုရောက်လာသလားမပြောတတ်ဘူးဖြစ်နိုင်မှုများတယ်ကျွန်တော်ထင်တာတော့ဒီဂရီထဲမှာနေတဲ့လူရိုင်းနေကအဲ့ဒီကလူတွေကဒလိ့ကိုကြည့်ပြီးလိုက်လုကြတာဖြစ်မယ်ဒါလည်းဖြစ်နိုင်တာပဲအဲ့နောက်မှာတော့လူရိုင်းကြီးကိုနောက်ထပ်အရက်တစ်ခွက်ထပ်တိုက်လိုက်တဲ့အခါမူပြီးတဖြည်းဖြည်းနဲ့အိပ်ပြောသွားတယ်။နောက်တော့သူတို့တွေအခြေချထားတဲ့တောင်ကုန်းအောက်ဘက်မှာလူတန်းသူတန်းတွေကြားလာကြအောင်လှမ်းကြည့်အောင်မိမိတို့ကိုယ်ကြီးတောင်းလာကြအောင်မိုင်းခွန်တူဝါပို့ပေးလိုက်တဲ့လူတွေရောက်လာကြခြင်းဖြစ်တယ်။သူတို့အဖွဲ့ကခွန်ကျော်စွာဆိုတဲ့လူရဲတအူကခေါင်းဆောင်လာပြီးသူတို့နဲ့တူတလန့်နဲ့ခဲရံနေဒိုင်နမိုက်တွေလက်ပစ်ပုံတွေပြင်စားနေရိတ်ခါနဲ့စေဘွားတွေပါပါလိုက်။ရောက်လာတဲ့လူတွေနဲ့ရတဲ့ပစ္စည်းတွေကိုကြည့်ပြီးပိုတက်ကကလူအင်အားတော့တောင့်သွားပြီဟဲ့။ဒီလိုအင်အားနဲ့အင်အားလို့ဆိုရင်ဘလို့ရန်သူမျိုးမှကြောက်စရာမလိုတော့ဘူးဘူတက်ကဝမ်တာအာရပြောနေတယ်ခွန်ကျော်စွာဆိုတဲ့လူရဲ့ကတက်လက်ဖြက်လက်သူတအုပ်ဖြစ်ပြီးခဏချင်းမှပဲမိမောင်တို့နဲ့အဖွဲကြသွားလေတော့ရဲ့အဲ့လိုနဲ့ညနေပိုင်းရောက်တဲ့အခါစနော်ကြီးပို့ပေးလိုက်တဲ့နာကလူရဲ့တွေရောက်လာတာကြောင့်အဖွဲမှာပုံမအင်အားတောင်းတင်းသွားရဲ့နောက်ထပ်ရောက်လာတဲ့အဖွဲတွေကိုနေရာထိုင်ခင်းနဲ့စာရေးတာရေးတွေစီစဉ်ပေးပြီးနောက်ဖမ်းမိထားတဲ့လူရင်းကြီးကိုကြောက်လက်ဝါရှိတဲ့နေရာနဲ့ရန်သူတွေရှိနိုင်တဲ့နေရာတွေပြင်တောင်တက်လန်ကိုဝင်ထွက်လန်းတွေကိုပါချောင်မောကမေးရည်တဖြည်းဖြည်းစိတ်ထဲပျော့ပြားမှုရှိလာတဲ့လူရင်းကြီးကမိမောင်တို့တိုက်တဲ့အရက်တော့ပြီးသူတိထားတဲ့လှုပ်ဝက်ချက်တွေကိုပျော့ပြားလေတော့တယ်။အဲ့လိုနဲ့တနေ့လုံးစီစဉ်ဆက်ရှိကြတဲ့ကိုစီစဉ်နေရတာကြောင့်တစ်ချက်ကလေးမှမအားမလန့်အောင်ရှိသေးရညနေပိုင်းချိန်လောက်ရောက်တော့မမျောလင့်မဲ့အရေးကိစ္စတစ်ခုပေါ်လာခဲ့တယ်။အဲ့ဒါကတခြားမဟုတ်ပေ။ချင်းရွှေမြပြပိုင်းရှိရှမ်းလူမျိုးတစုကနေဆက်ဘက်ကိုအဝတ်ထည်တွေရောင်းချပို့လာကြရမှာလူရင်းတချို့ရဲ့လိုက်လံဖန်စီခြင်းခံကြရ၏။သူတို့ဖွဲ့ကကိုရောက်ဖြစ်ပြီးအမျိုးသားတအုပ်နဲ့အမျိုးသမီးတအုပ်မှဖန်စီခေါ်ဆောင်သွားခြင်းခံရပြီးအခုထွက်ပြေးလွမြောက်လာသူကအမျိုးသားလေးဦးနဲ့အမျိုးသမီးတအုပ်ဖြစ်တယ်။ကျုပ်တို့ကဲပေါင်းဆရာတို့ရဲ့ကျုပ်တို့လူလေးယောက်ကိုလူရိုက်နဲ့အတင်းဝင်ဖမ်းပြီးခေါ်သွားကြရဲ့။ကဲပေးပါအောင်။အဲ့လိုပြောတာကြောင့်ဒီမောင်နဲ့ခွန်ကျော်စားတို့ကောင်းဆောင်တဲ့အဖွဲ့တစ်ဖွဲ့ကလက်နက်ပစ္စည်းရဲ့ပြေဆုံးယူပြီးပြေးလာသူတွေထဲမှတယောက်ကိုလမ်းပြခိုင်းကအဲ့ဒီနေရာကိုသွားကြရဲ့။
ตัวสังขารนี้เนี่ยเนี่ยอาเขียนเปียบไว้เนี่ยก็ได้มาขันตาไว้ก่อนละจ้าแต่นายจะจอดแทนขยี้เปียเนี่ยก็ไอเนี่ยก็ยาวตายเนี่ยก็ยาวเด็กค่ะเปียเจนี่เนี่ยเปียสีโชกุตาด้วยยาบีดูเรื่องกูรำด้วยยาบีเช่นอะไรไม่ใช่เอาจอยมาเลยเต็มมาหนึ่งวิที่ใจหนูสั่นเลยหลงมาเต็มเช่นเนี่ยคนจ้าจะจำเปียจ้ามิมิโอสังขารชายาโก้น่าจะเปียเลยแก่ใจไอหลบเปียเนี่ยมองใส่เทม่าเพื่อคะแนนด้วยตะกูเวลัยที่เนี่ยตะกูลาเปียจะสั่นเล
Tiap ni pan muda elu deh. Lepas ni jangan ibu jauh jalan macam ni. Tiap ni lupa jam le. Lalai jam macam ni. Mereka nak tahu nampak langgar babi leh doai. Acheh ni kuku dia ni ni. Kau ni mau kau ni dah siapa? Jangan orang bapa pilih lagi bai. Kau jauh jauh sekarang. Lepas dua kau seni kanga. Mereka nak tahu nampak mah balak gaya. Dorai mah mau ni bapa pilih ni. Tang jauh bawa ro aliyang kau ada dengan si dia. Tang yang nampak jadi aku yau deka. Tang jauh ni aku mah lusa ni dia lihat di suku lembu naja. Mau ye kopi. Nizau ni ayah auto kata jai. Tang si ni mau hilang kuala ni ama luya seyau kan si ye. Wari ni tang ni go saitu ni jai. Enak ibu zau belum ni cara. Kena cara. Eni aku nak kau suai lai. Nak cakap ni cara ohi yang kan dia. Tapi si ni dia pawai cema sunya ni deh. Di ni aku tak macam ni. Hole me. Di tang suai no terus si mah panai lu le si lau deh. Tegalu luya ubah sepi ibu zau belum no. Dori ya ungkai ame. Di mana pergi? Lain dua kau seni kain sami. Luai ni je puja bo pin seni ni ane ni nanti mian ni auto kata ai. Wari ni lihat seni sapi tarik ka. Kalau ni naga, eh ni ama cium layo kau mampu naik auto ini terutai. Naga lo cawan dekane ohi ni deh. Eh lo seni pin sami pilau piye ka? Luai ni ka cawan pergi. Lain dua kau mian bi terus pada sekane ohi jauh seni cai. Cawan masih terus ye kau sao? Ye puja bo tu lami cepi ni ya. Naga luar dia awal siapa? Karena cara tang bawa memang terancit kau tujuan yang lain. Tang jenis mana makan yang dekah? Adik memang terancit kau jadami ibu sama ni aku lanjut. Adikah, ama luar ini kau turu pada sekarang lanjut ni aku. Naga luar ini kau pada pelajari ni. Aku turu kau sahut tang mana ya? Di kene arah sini ni ni, rasa kau cuci mana? Lama lagi ni yang ni. Luar ini lecang tu ni puja cuci bawa melu tang mana jauh sini ya? Tapi. Pantai luar, aku mesti tahu cene. Lagu ni mesti melubur eh. Kau nak apa? Jodoh si senja itu yang ni yang apa gua? Air luar soalnya, luar ini ia bukan soal sukeng atau cai. Jangan bawa senar yang memerlukan jika luar ini dia apa bi, terkolok mui ni pahlawan ni. Jangan bawa ya tujuan lekan amu si eh. Tuga, jauh depan mata yang ia tahan eh. Jodoh cakap apa juga, thone thone ni senar. Tu air luar thone thone senar yang aku rau, jodoh thone yang si eh. Tau je masih ni elu yang negara, elu juga, alon cawu hanye jaya wanita. Karena cara, cerah mata yang ia tahu elu yang juga, ia puja bo seni si aku senai. Tu cerah daya, hodenya aduh tau tahu yang susah daya piame. Ni mau piolai je? Naga ro, elu yang ji anak kelarane tebebe oniroi. Elu yang juga, ia senama jodoh tahu ka, cuma paya kau mana ada nanti ne uwa ohia, nanti gurau jodoh liroi. Tuga. Kulem lain awal sila tukai ni amui si cie bau ni dek, lejin apa ko, gambar ko nyalai, jibie ko cahai ni jenye pulau pinau, kama kapan ni pergi cahai, aite mata kau cuci ko cuyu lai dek, aita ka, aliyang aneng ni dek, ayau nang cuci ni dek, tuga, aita cie ko ugam mama de suci mi awal huiyan bi, kongsa kongsa ni doa ni laya, cawan de cah ni nau ko sopie cai, aita dia ka cawan de cah ni, cawan mama de si. Aku sedari nuai lecang tu ni, ada lomu belakang mah. Jenah bila, lama lagu ni yau ye, pemi cah luri lecang tu, ada lomu ni sedar puja wa me. Aku lo nuai lecang tu ni be jenah ba. Air lu jual jago, naga luri ka pada pian be ni ye. Jual jo, cerau tepe, tauja tauja pian ni luri anji ka, dah di ko miao ya tane, nuai siapa ba ko ledoai. Cheyo lepa malau nai awjo do cah nuai ni yau do, tepe pe ni oni de nuai nuti ko. Tu yang lebih cuci ini sokai ga, apa aku suam mobi, lejar aku tanya caca lai leroy. Ha? Ini yang gue jaw, ni mau nang sejema, sejane caca bi, bersama lukane adan caca mi ye. Nama, begini tercata orang bi, lejar caca ga, tu ini pantra lai. Lu yang cie bercata muka, ni nampi terkulo tu ini iye ni yang muka, gua gua si caca lai. Ini yang gue kau cibi ni mama. Sama teh naik nombor, tanah nanti tak pula segu pola deh. Tapi mele, mimi tu jangan sihir pihak masuk raja, cai mimi ni aye.
ไอ้นามาโรลุยยังจีก้าน้อยเอาไว้ไปเบิกตาเนี่ยพาวเพื่อนไปมาอัตเทก้าอัตเทนเล่าก็สวยอยู่ไปน้าอปอกูมีอะไรกูว่าว่าอ๋อเห็นเนี่ยเนี่ยเอ็งอ่ะโตไปตามไปเนี่ยสัตว์เนี่ยอัตโตยสัตว์ไปลุยยังจีเอเยสัมบูกมีอะไรก้าใส่ไหนล่ะว่าสุดเลยนิมาวนาชื่อเนี่ยมาออกลิสังกับจูเจลัยไอ้นามาโรลุยยังจีก้าไอ้เนี่ยมาขวาตาเลยก้าเจนลุยยังเนี่ยก้าไม่ได้มีเสียงพี่เนี่ยน้อยนี่ก็อภิรักกันละก้าจ้าเลยเนี่ยน้อยต
ကျောင်းနဲ့တခုကိုရှူနေတာကိုတွေ့ရတော့မှ ကိုကြောင်ခိုးဝဲဘိန်းရှူတဲ့ပန်ရိပ်မိရဲ့မိဆောင်တဲ့တဲ့အလေးအောင်ထွက်နေရလူကအမောင်ရိတ်ထဲမှာဘိန်းရှူနေဟန်ရှိတဲ့လူရှိရာကိုတိတ်တဆိတ်ချင်းကတ်သွားလေတော့ဤမိမဆိတ်ထဲမှာတော့ဒီလူကဒုစကံကိုနောက်မှရောက်လာတဲ့သူဖြစ်ရမယ်အချိန်မတော့အပြင်ဘက်ကိုအကြောင်းမရှိဘဲမထွက်ကြပါနဲ့လို့မှားထားရတဲ့ဧကန်ကအပြင်ထွက်ပြီးဘိန်းခိုးရှူနေရဖြစ်ရမယ်အဲ့လိုတွေ့နေစဉ်ကိုပေါ်မှ
တဲ့အခါလက်နေမီနဲ့လှန်ထိုးလိုက်ရာမီးရောင်နဲ့လှန်ထိုးလိုက်တော့အဲလိုကိုဘမအလေးရောင်နဲ့ပျောက်ကွဲသွားပြီးဘိန်းရှူနေသူကိုတတ်နေတဲ့လူရိုင်းကြီးကိုလှမ်းမြင်ရ යි လူရိုင်းကြီးကမီးရောင်ကိုမြင်တဲ့အခါမျက်နှာကိုလက်နဲ့ကွဲရင်းနေရာမှာထားရတဲ့သူ့လက်ထဲမှာလဲဓာတ်တလက်ကိုင်းထားရယ်အဲလူရိုင်းကိုမီးရောင်ဖမ်းဟေးတယောက်နဲ့တယောက်တတိပေးလိုက်စဲလင်းမြန်တွက်လက်လာတဲ့လူရိုင်းကြီးကတော့ဆက်ကိုလှကနေခေါ်ဝင်သွားရာမိမောင်ကမီးဆုံတဲ့တဲ့ကြောင့်အမောင်နဲ့မှအလွယ်တကူမြင်နေရတဲ့လူရိုင်းကြီးကိုတနက်နဲ့ပြစ်ချလိုက်တယ်။ဒိုင်းကနေဆိုတနက်ကြီးစံထိမှန်သွားဟန်ရှိရဲ့လူရိုင်းကြီးကတော့ဆက်မှလဲကြသွားတာကိုလှမ်းမြင်လိုက်ရ යි ။အဲ့ဒီနေရာကိုပြေးသွားပြီးမိအောင်နဲ့ထိုးကြည့်ရခါကြောပြင်တနေရာမှာသွေးရည်ထွက်နေပြီးမလုံမရှက်ငြိမ်သက်နေရကိုတွေ့ရ යි ။နောက်တော့လူရိုင်းကြီးတက်သွားတဲ့လူရှိရာကိုသွားကြည့်ရခါတော့ဆက်မှခွေခွေလေးလဲကြနေရကိုတွေ့ရပြီးလေပင်တစ်ဝိုက်မှကြီးမားတဲ့ဒဏ်ရာကြီးတစ်ခုကိုတွေ့ရ යි ။ဒဏ်ရာကသားနဲ့လီးပြက်ထားဟန်ရှိပြီးတွေ့တွေကတလဟောထွက်နေတယ်။သူ့နဘေးမှာဘိန်းရွှေရမအသုံးပြုတဲ့ပြောင်းရွှေတစ်ခုကိုတွေ့ရတယ်။ဒီလူကညဘက်ပြန်ထွက်ပြီးဘိန်းကိုရွှေရင်ကလူလိုက်လက်ချက်ကြောင့်မတည်တည်မဲတည်ရတာပဲ။သူပြောထားတဲ့စီကောင်မလိုက်နာတော့လဲမတတ်နိုင်ဘူးပေါ့ကွာ။အဲ့လိုပြောဆိုပြီးအလောင်းကိုမြုပ်နှံပြီးတော့လူရိုင်းကြီးအလောင်းကိုစခန်းရအောင်တည်ယူလာကြတယ်။အဲ့နောက်မှာတော့အမောင်နဲ့မှဘာကြောင့်သူ့ကိုမှအလင်းရောင်တွေထွက်နေရကိုစစ်ဆေးကြည့်ကြတယ်။အဲ့လူရိုင်းကြီးကိုပေါ်မှာတကူလုံးမြေမုံနေလိမ့်ကြံထားတာကိုတွေ့ရပြီးအဲ့ဒီမြေမုံနေမှာအလင်းရောင်တွေ့ရင်အယောင်ပြောက်သွားပြီးအမောင်နဲ့ရောက်ရင်ပြီးဆုံးတက်လို့အယောင်တွေထွက်လာ诶လက်ဆက်သက်တော့သူ့ကိုပေါ်မှာတုတ်ထားတာမြေဆုံးတက်ပါတယ်မြေစည်းတွေပဲဒီမြေဆုံးတက်တွေကအမောင်နဲ့မှာဆိုရင်အလိုလိုအယောင်ထွက်တယ်မြေဆုံးတက်ဆိုတာဘလို့ဟာမျိုးလဲကိုဒီမှာမြေဆုံးတက်ဆိုတာမြေဆုံးတက်တမျိုးပါပဲပင်လယ်ပြင်တွေမှာနေရာတွေတွေ့ရတဲ့တဘာဝအလင်းရောင်ရတဲ့ဓာတ်တွေပဲဒါတွေကိုပင်လယ်လုတ်သားတွေကပင်လယ်ဆုံးလို့ခေါ်ကြတယ်ဒီမြေဆုံးတက်မျိုးဟာလူကိုဥပအနေရဖြစ်စေနိုင်တယ်။ဒီမြေဆုံးတက်ရှိတဲ့နေရာမျိုးမှာနေရင်လူပဲဖြစ်ဖြစ်တိရစ္ဆာန်ပဲဖြစ်ဖြစ်တနေ့တခြားသိဆုပ်လာပြီးနောက်ဆုံးရောဂါရပြီးတိတ်တက်တယ်။ဟင်။ဒါဖြင့်ဒီလူရိုင်းကြီးကတကူလုံးမြေဆုံးတက်တွေတုံ့လင်းထားတာကြတော့ရောဂါမရနိုင်ဘူးလား။သူတို့မှာမြေဆုံးတက်ထက်ပိုပြီးဆွမ်းတဲ့စည်းဆွမ်းကောင်းတွေရှိတာလို့ဖြစ်မှာပေါ့။ဒါနဲ့ဒီလောက်အနေရများတဲ့မြေဆုံးတက်တွေကိုဘာကြောင့်များကိုပေါ်မှာတုံ့လင်းကြတာလဲ။ဒါတွေကိုမှာတုံ့လင်းထားတော့အမောင်နဲ့မှအချိန်မီသွားလာလှုပ်ရှားလို့ရတာပေါ့နောက်တစ်ချက်ကအမောင်နဲ့မှသူတို့ကိုပေါ်အလင်းရောင်တွေထွက်နေရတဲ့အတွက်ကြားကျက်တဲ့နဲ့ညမှအစာရွှာထွက်တဲ့တရဝါတွေကသူတို့ကိုကြောက်ပြီးရမမှုရဲကြတော့ပေါ့ငါကြားဖို့ကတော့ညီဆုံးတက်ဆိုတာအစိတ်တမျိုးပဲရှင်းရှင်းပြောရရင်တော့အစိတ်တင့်စေတဲ့စိန်သက်ပါတဲ့ဓာတ်မျိုးပဲငါတို့တွေမကြောက်မရွံ့ကြိုက်တဲ့အတုံးပြရတာတော့သူတို့မှဒီစိတ်တွေနိုင်တဲ့စိတ်တမျိုးမျိုးဒါမှမဟုတ်အစိတ်ဖြစ်စေရှိနေတယ်ဆိုတာမှန်လောက်တယ်တည်ကြတာပေါ့ဗျာကျွန်တော်ဖမ်းမိထားတဲ့လူရိုင်းကြီးပြောတဲ့ထဲမှာပါတယ်လေသူတို့တွေဒီတောင်ကိုရောက်ခါစတော့ကယောဂအမျိုးမျိုးရပြီးတေးကြတယ်နောက်တော့ဆေးပင်တွေ့ပြီးယောဂတွေမဖြစ်တော့ဘူးလို့ပြောတယ်အဲ့ဒါအစွမ်းထက်တဲ့အစိတ်ပြေဆေးပင်ဖြစ်မှာပေါ့အေးလေတို့တွေတောင်ပေါ်ရောက်တဲ့ခါမှာတော့သူတို့ရှင်းလင်းပြီးရင်ကြောက်လဝါကြီးကိုတွေ့အောင်ရှာဖို့နဲ့အဲ့ဒီအစိတ်ပြေဆေးပင်ကိုသိအောင်ကြိုးစားရမယ်ကဲအချိန်လည်းမရှိအောင်မင်းတို့လည်းပင်မလာကြရောမယ်စားတော့ပြီးတော့အနားယူလိုက်ကြအောင်မနေ့လင်းတော်မှတောင်ပေါ်တက်ဖို့ကိစ္စဆွေးနွေးတိုင်ပင်ကြတာပေါ့ကျော်ဆိုပြီးလူစုခွဲလိုက်ကြ යි
Ainyi nyagaro, nauta nausha anya madrizabe kamoza iyabi, nauta ni mene yaudoma pjenu la jai. Mene paima wanti ang saja tau jayene, ni maunga shi season choko anong ti ang piyabjai. Aku pami jaya luye osuriyaro, tau tai ma tijan ome mateu. Turua lune su pjepeme, apo zima shi ni yedra, apo teteka tau jau te miyapu anong tiri taja ba. Si cha ba, nauta chaka, Rena tau mama, di ne tawai ma luye go ni mimune doka pini ya luye niya shi diye. ตรุ่รอตองแหน่ตรุ่โลตั่แม่ยามะตรุ่เรก็อัญเชิญละละตับไปยิบปูซอราโรตะจาหนีญุญุเนตุกขะไปอลุเตอกงลุเตเดกงเตอภွေเลยพั้นขอราออสนอยี้ตะมีตูซาโอพั้นน่ะเลตรุ่โลเวตรุ่อะบะตุ่ยเลไอ้เนี่ยบะกะปี้ละเลลุยายตองแหน่ตรุ่ผิดไปตรุ่อะลุยเอ้อาเลมะเลตะแม่ดิเลชิยอตรีถาไปยินสั่นจ้ายะเลมะตรุ่อะบะมาตุ่ยมะเลเอ้ลุเรียะเรน่าตองแทกะกูเรยะมาชิยะรอเตจาเรตรุ่อตุ่โบเตจาซองอะรอลาเมละกวยเนญะยาวเย พันธะได้กုံเตเลียก็ยึดปูซอจ้าเลยมั้ยไอ้เฉยมากုံเตรีก็ตูซ่าออกไปย่าออกเลยพี่ตูรู้อเป็ดชิ้นจ้าอย่ามั้ยไอ้นี่ซีซั่นก้าวเนี่ยจ้าเนี่ยยึดปูซอแม่เนี่ยบ่มาเลยไอ้เนี่ยก็เราตรึกถ่าไปบาเวตะชักก็ตูรู้เนี่ยยินใส่แน่เนี่ยมาตรีวิริยาชื่อบ่เนี่ยละมะนี้จ้าบ่โหลเด้ตูรู้พันธะได้หลูเด้โอ้อัตตะเชยเนี่ยเปลี่ยนแกนได้หมดอี้จิเด้ดีตลอดเส้นปูเนี่ยโกนี่มาจนเรามาเอาแท้ยောက်ลายหลูอินอาย
lama sahaja dia kau lama. Pemilu tu tak mungkin sih lama. Jodoh, apa macam lulu dia tu kah bini yang lulu sahaja ni ya? Lagu yang ni apa? Ayo ada tu yang belajar. Nau dah tu lori, mana tahu ye dalam selain ni ada ko kemau ni cakap bawa ini cari cari. Ni mau nak pergi tarik kalau, ye pun saya tahu tahu ni ni zaman ni ada mah, ni awak suami ni ada ubi sahaja ni cari le. Jadi lagu ni, ni ni bayang cik lau jauh deka, tahu tahu ni ada si, ku bawa tu ku deh mah, ludaan ludaan cara cara, ni tak suap bawa ni ada cik ni ko sahaja ni. Macam ni, ngamui tahu ni ko, kau mah pasai tapi, lebih ni lah mau ni mah, terus suai ni cengkui ni pasai tapi. ये पैपे ये निर्यात वेसारे को पैसों ठारे लुयाइन छोटा लाए, त्रो लटे मारो तन्हा मापावे ठाने लाने दा पाला जाए, त्रो नामा लुयाइन छोगा ये नागो अवेसी भी चोई ने तो नाम ठारे लुलिया को स्वयं खोला जाए, जब जातो या मेमाते या पंखो द्वारे कुंदे पैमा लुले को ये पूजा पो खोला जाए जेम्पे पे Nado, atin sahaja ye seni bago, luri ko pelat demi malu nai aw curi ne tau nai. Luri ye cawal leca, ohi ngucui tani ko le, atain dah cani ay. Ye puso me luri ko, alam seni pulau piye ka, kau sah lo tu ka, cawte bago lega, lenda bago nyau bi, atain jejene ohi lai le. Ena, tau mau masih le, ye puso me luri ulah mikoni ya. Eh cima, mimiru ne balar le kongde pui ma luri ma, tru luri dua soye me game seni ya. Nimaoga Bama Sema Pupo ne Ache Mi Kee Tien Pee Maa Pse Chang Kari Pee Lai Do Maa Ane Nge Sita Taya Ya Dwa Chae Ache Nga Ane Nge Mao Yi Da La Vi Pse De Eche Maa Tao Mo Maa Meme Tranji Sen La Ya Nimaoga Tana Go Sene Pien Tha Ye Ami Meme Tranji Tua La Re Kupa Go Te Cha Ma Tha Da De Eche Tranji Sen La Ra Go Mye Ne Ka Ao Maa Shri De Liu Yai Ni Ka Ata Na Ji Ye Ne Chao Maa Pwe Ka La A Wai Mo O He Ne Chae Eche Ne Cha Re Ka Yisei mo dintha ture ma po mo chao le la ka shonga ni ni. Chao mo ma sen la re me me dhran ji ka luyai ji te ao phe bhi o. Ni nguyen ko yao la re ka ni mao no dure ae o ta jae. Sen la du ka yao jam ho be ka ao bai ma da awe ka tha re me ma ji te ao phe bhe re. Ako yao la re luyai ma ji ka yisei mo ma lure ko lai ji bhi tisong taku ohi ame bhe la ya luyai kao saong ka tu ka ma cha go phe khane sway tau bhi parama zong sen mo ma lu ni go ta bhi Lebengo suai mulai deh. Eh lu cama, ni dah bawa orang jalan deh cah, orang hilai deh dah bawa tua lai. Lu yang jika Lebengo piapu dah go mian lai se, ni mau tenan deh cengga piaca lai deh. Tanya deh so, dah kain tarai lu yang jika pung piapan dia le cah tua lai deh. Ibu jawab deh tarai lu deh, nak lu yang wem kau keng wem dah cah lahi. Ni mau ambil bilai jo, apa tarai ka tenan deh go seni piye piye tua tua cai. Menjual le ni mau nuko mian lai yalah. Luyai ni ma jant o pya toay. Ay na maro, tru ma pa lai lina di ne, jian le tae kai po hampje ne jay. Ni ma nu ka, tana kain thare luyai ni ago ayyem jay chabi ma, jian luyai go lai lan tae kai jay. Chao mo ma sen la re luyai ma ji ma, chao tou ni go kwe bi, tao mo go jian tae pye le bi.
Tên là cảnh thái khôn cho giá gà, nếu mà chỉ lấy tòa bộ hẹn chế lại à, đi mau lên trả lại chế. Lấy nè khôn cho giá, thông cháu mi lấy mẹ. Đi mau tự đi bí lùng mà mà sâu mi, xuyên mà tập dì tòa lùi ai mà chì gà, lấy đất sâu mà bông thái này cháu đồ nè gô đoàn xa tòa à, cháu đồ cháu khê đồ vòng vòng nè dâu trả lại lì rồi. Tụ đồ gà, cháu đồ cháu khê lùi à, yếp bù xoay à qua lần nì à thì dàn sâu bí cháy à ấy. Anh em nghe là cháu áo tay khai đó, lùi yên á yò lên nè yên á ba, đi mau nô khuê gà lùi ai nì thẻ tòa à. อติยอเสมาอารมณ์แพ้ไม่ใจทับยี้ดูสิดีล่ะเที่ยวมันสิวทับยี้ตัวเนี่ยอารมณ์พิจารณาเลยเจจีเราย้ายสั่งยศเสด็จลุทธิ์เรศเนี่ยเสด็จไทยอันนี้เอ็มยามีมีลีบาร์เอถ้าจะด้วยตัวเนี่ยพิจารณาเลยเจสามองเจจอดาเดจีพยอนี่เองก้องเนี่ยทีเที่ยวเที่ยวอย่างลุทธิ์ตัวเองตัวลุทธิ์เดียวเปลี่ยนเรื่องป่วยเจ้าดูสิสิเนี่ยข้ากงเมจอสบีเยสเซมอเจนทายยาวจ้าตัวเนี่ยไม่มาเที่ยวก็ลุบไปเลยเจค่ะอันนั้นไปมาเกิดเป็นยาจ้าทันก
ပြန် ဆုံတွေ့ရက ဝန်တာ အာရ ဖြစ်နေကြ ဒီမောင်တို့တွေ မှာလဲ မိမိတို့ ကောင်းမှုကြောင့် အပြစ်မဲ့တဲ့ လူတစု အသက်ချမ်းသာရ ရတာကို ကြည့်ပြီး ကြည်နူမှု ဖြစ်ကြရတယ် နောက်တော့ ဖမ်းမိထားတဲ့ လူရိုင်းတွေကို ခေါ်ဆောင်ပြီး စခန်းကို ပြန်ခဲကြလေတော့တယ် စခန်းကို ပြန်ရောက်တဲ့ခါ အသက်မသေးပဲ ဖမ်းဆီးလာတဲ့ လူရိုင်းတွေကို အရက်တိုက်ပြီး တယောက်တစ်လက်စီ စစ်မေးတော့ တချို့လူရိုင်းတွေက မပြောချင်ပဲ တချို့လူရိုင်းတွေက သူတို့ရဲ့ အကြောင်းတွေကို ဖြစ်ကြောင်း ကုံစင် ပြောပြကြတယ် အဲ့ဒီထဲမှာ သူတို့ထဲမှာ အရင်စိတ် သိမ်မဝင်သေးတဲ့ လူတယောက်က အခုလိုပြောတယ် ငါတို့တွေ ဒီဘွားကိုရောက်ချင်လို့ ရောက်ကြတာမဟုတ်ဘူး မော်ဆရာကြီး ဖြက်ခါကြောင့် ဒီဘွားရောက်ရတာပဲ ဖြက်ခါက မော်တက်ပညာ လောကီပညာ အတတ်တွေကို ကောင်းစွာကျွမ်းကျင်သူဖြစ်တယ် ဒါပြင် သူဆက်နဲ့ဆေးပင် ဆေးမြက် ဆေးဥတွေကို ရှာပွေးစုဆောင်ဖို့ ဝါသနာပါသူဖြစ်လေတယ် သူက ရွှေဟောင်းတိုက်စာတစ်ခုထဲမှာ မသိဆေးပင်ရှိရဲ့နေရာတစ်ခုကို တွေ့ရကြောင်း အဲ့ဒီနေရာကို ရှာပွေးဖို့ သူ့မိန်းမနဲ့ တာနှစ်ယောက်ပါဝင် နောက်မှလူပေါင်း 60 လောက်ကို ခေါ်ပြီး အဲ့ဒီနေရာကို ထွက်ခဲ့တယ် တိုက်စာညွှန်းထဲမှာပါတဲ့နေရာက တောင်တကောင်ရဲ့လှိုင်ကူတဲက ကြောက်သားပကတိမှာ လူတယောက်ရဲ့လက်ဝါးတံတန်းဖြစ်နေရဲ့နေရာဖြစ်တယ် အဲ့ဒီနေရာက မြန်မာနိုင်ငံရဲ့တော်ရင်တနေရာမှာရှိလေတယ် သူတို့က အဲ့ဒီနေရာကိုရောက်လာပြီး အခက်အခဲအမျိုးမျိုး တာရဲ့တိရစ္ဆာန်ဘေးအမျိုးမျိုး ရာသီဥတုတန် ယောဂအမျိုးမျိုးတန်တွေကို ခံရပြီး လူအမျိုးများ တေဆုံကြလေတယ် နောက်ဆုံးတော့ ကျောက်လက်ဝါကြီးနေရာမှာ ထွက်နေတဲ့ ကျောက်သွေးရင်နဲ့ ထူးဆန်းနေတဲ့ဆေးပင်တစ်မျိုးကို တွေ့ရရမှာ ယောဂဗျာကင်းဝေးလွတ်ကင်းသွားကြတယ် အဲ့ဒီသတင်းကို မော်ဆရာကြီးပြက်ကက သူတို့ရဲ့ခေါင်းဆောင် ရက္ခဒီပထံကို သတင်းပို့လိုက်တယ် အဲ့ဒီသတင်းကြတော့ ရက္ခဒီပက မော်ဆရာကြီးထံမှာ မသိဆေးရွက်ကို တမိပြိုနှစ်ယောက်နဲ့လဲယူတယ် အဲ့ဒီဆေးရွက်ကြောင့် ရက္ခဒီပက အိန္ဒိယစစ်တပ်တွေနဲ့ တိုက်ခိုက်ရမှာ တိုက်ပွဲတော်တော်များများ လွတ်မြောက်က အသက်ဘေးအန္တရာယ်မှလည်း ကင်းဝေးခဲ့တယ် ဒါကြောင့် ဗျက်ကရဲ့ဆေးရွက်နဲ့ ပေါ်တက်ပညာတွေကို ယုံကြည်လာက ဗျက်ကနေထိုင်တဲ့ မရဏတောင်မှာ ရစ်ပူဇောပွဲတွေ လာရောက်ပြုလုပ်ပေးတယ် ဒါပေမဲ့လည်း နောက်ဆုံးတော့ သူတို့ရဲ့အတွင်းလူတွေနဲ့ မတင်မမြတ်ဖြစ်က အိန္ဒိယစစ်တပ်ကို သက်စပေါက် သတင်းပေးပို့ခြင်း ခံရပြီး ခေါင်းဆောင် ရက္ခဒီပမှာ အိန္ဒိယစစ်သားတွေရဲ့လက်ချက်ကြောင့် တေဆုံသွားခဲ့လေတော့ အဲ့လို အိန္ဒိယစစ်တပ်ကို လှုပ်ဝက်သတင်းတွေပေးခဲ့သူက တခြားတော့မဟုတ်ပေ အခု မိမောင်တို့ဖွဲ့ကို အခုညီတောင်းထားတဲ့ ခေါင်းဆောင် စနော်ဟီ ဖြစ်ပေတယ် ရက္ခဒီပမရှိတော့မှ ခေါင်းဆောင်နေရာကို ရမှသိရကြောင်း အဲ့ဒီကြံစီကိုကြံတဲ့ စနော်ဟီရဲ့ကြံကို ယိမ်မိတဲ့ ရက္ခဒီပရဲ့သားတွေက နောက်လိုက်နောက်ပါ ခေါ်ယူပြီး သူတို့အားကိုတဲ့ မော်ဆရာကြီးဗျက်ကရှိတဲ့ မရဏတောင်ကို လာရောက်နေထိုင်ကြ အဲ့ဒီနေရာကနေ စနော်ဟီပေါ်ကလက်စားချေဖို့ အညွှန်းထားနေတဲ့ ရက္ခဒီပရဲ့သားတွေမှာ တနေ့မှာ စနော်ဟီရဲ့သမီးသူစားကို ဖမ်းဆီးခေါ်ဆောင်သွားလေတော့ ရက္ခဒီပရဲ့သားက သူတို့ယုံကြည်အားထားတဲ့ မော်ဆရာကြီးဗျက်ကနေထိုင်တဲ့ မရဏတောင်ကျမှာ ရစ်ပူဇော်ပွဲမပြတ်လုပ်ပေးတယ် သူတို့က အဲ့ဒီနယ်တစ်ဝိုက်မှာ လှည့်လည်ပြီး လူရဲတိုက်ခိုက်ကြက ဖမ်းမိသမျှလူတွေရဲ့ လက်ချောင်းသွေးနဲ့ ရစ်ပူဇော်လေးရှိကြတယ် ဒါဆို မော်ဆရာကြီးဗျက်ကရောရှိသေးလား ညီမမေးလိုက်တယ် ရှိပါတယ် တလောကခြေထောက်မှာဒဏ်ရာတစ်ခုရလာလို့မထနိုင်တော့ပါဘူး ဒါဆို မင်းကရစ်ပူဇော်ဖို့ဆင်းလာတာ ဗျက်ကရဲ့မိန်းမလား ဟုတ်ပါတယ် ဒါဖြင့် ရက္ခဒီပရဲ့သားရည်နေရဲ့နေရာနဲ့ သူစားကိုဖမ်းထားတဲ့နေရာကိုသိလား သိပါတယ် ဘယ်နေရာမှာလဲ မရဏလိုင်ကူထဲမှာပါ ဟင် မရဏလိုင်ကူ ဟုတ်လား ဘယ်နေရာမှာရှိရလဲ မရဏတောင်ထိပ်ဘက်ကို လက်ညှိုးထိုးပြရေး ကောင်းပြီ မင်းတို့လမ်းပြပေးမယ်ဆိုတာ သိကြလား ကောင်းကြီးပြလေတယ် အဲ့ဒီခါနေမောင်က အဲ့ဒီအကြောင်းတွေကိုပြောပြတဲ့ လူရိုင်းနှစ်ယောက်ကို တည်တံ့ခွဲထားပြီး သူတို့ကြိုက်နှစ်သက်တဲ့ အရက်နဲ့အစာသောက်တွေကိုကြွေမွေးတယ် နောက်တော့ မိမိတို့အဖွဲ့သားတွေအားလုံးကိုခေါ်ပြီးနောက် နောက်တစ်နေ့မှာပြုလုပ်ရမယ့် အစီအစဉ်တွေကို တိုင်ပင်ဆွေးနွေးကြလေတယ် ဒီတချီတော့ပွဲကြီးပွဲကောင်းတိုက်ပြီးရင် ကျွန်တော်ရဲ့လုပ်ငန်းစဉ်အောင်မြင်ပါပြီ ဒီတိုက်ပွဲအောင်ရင် ဒီနယ်တစ်ဝိုက်မှာတောင်းကျန်နေတဲ့ လူရိုင်းနေရန်လည်းဝေးမယ် သူစားကိုလည်းကဲတင်နိုင်မယ် ဒီတော့လုပ်ရမယ့် အစီအစဉ်တွေနှိမ့်ကြရအောင်
ပြောပြီးမရဏတောင်ဖွဲ့စည်းပုံနဲ့ပတ်သက်တာတိုင်ပင်ကြ၏ဒီမောင်ကသူတို့ထံမှတရားတဲ့တောင်တက်လန်းနေလျှော်ဝဲလန်းနေကူပေါက်တဲ့ဝင်ပေါက်ထွက်ပေါက်တဲ့ကိုကြံလူတွေကိုအသိစိတ်ပြောပြ၏ကျွန်တော်အုပ်စုတွေတောင်မောင်ကိုအရက်လေးမျက်နာနဲ့လေးဖွဲ့ခွဲပြီးတက်ကြမယ်တဖွဲ့ကကျွန်တော်ကဦးဆောင်မယ်နောက်တဖွဲ့ကတော့စလိုင်းယာတာဝန်ယူပဲနောက်တဖွဲ့ကခွန်ကျော်စွာတာဝန်ယူကျန်တဲ
Bima ayya wendai. Now the name of my mother, to do tata, munine gwenebi, a liyao, gongswa yani lede. Manakene yangi ama, nemeto dalare, mrena dangigo attenda miene yai. Mrena dangima, nabina ma, downswe down to dega wayan tabi, a lema titi mama to tani at down to jip today. Liba lida lanigo yuteleka, samota nuga, shibama debi, kundra zaruga, napa downswa tate. Sotine mgamea nuga, yapa damna naga tetabi. Nima Nuga, Tampa Tao Jama Tetama today. All of the Diria Tabi Tetaba. Tamoma Tapoya, and the Anay inside the eye. Janet Poya, touching out of it, couldn't you be Bolude? Ejizonga, we may not today lay upon my South Domi Ponta Shimishi, Dita Tibi. Say Tayama Apogo Satatabobe. Tamoma Shi and Luyania. Tamoma Shi did South Domi Manana, through your lender Dibello, the Potatae. Tamoma Taka Nima, a poor Darigo, Taman Tibi, my Dani. The point at the point, Sato Yame Nidigo Piajabi, Mimino Dawen Yame, Damian Abago, Adibi, Tadwajai. Duro Pego, Michael Dua, Nauta Bobby Lide, Lenadiga, Adoli, Gamone, Lenap Yasi, Pietalo, the Nago, Jenya Jenjen, Kindre, Adom Pudabi, Lepsang to Dominale Parajang, Ashi Zabi. Sanoisi Maludigale, a Taikai, Adabo, Jenja Yamaga, a Saint Lumiane, Lady Palaraja, Lipuzalo, in a town de Nare Luso Yame. A poet Didima. We did man down a parada, down the lang of Mademi, upon my Luye Luje Shimishi, down Domi, Bonajan Shimishigo, Theta Algi. Say Tayarama, set at Yetali day. A load that dying canadaro, a shiver down Jobama Dade, Samonta Nobama, the Nadani Sadin Diari. The Nadanga said I Jaya Jim Hobe, the check on that Jayabi, Nita Dorada, Dodri sent the Kangane, Drillo Pite, the Nadalo Kamei. A lunar set a liar, Canada Biano. Now, I don't know about my don't want it. Don't you give your dad and go diabiani? Piabia. Don't you give your dad them, Nevala? Controls are pretty, be any kinda was eh? Ailo Sudarian said a kaya, two ten town daddy, while he got Chiago yaw daddy. Dune do bala and Ludiaga, the dagani, a bogo yenzo that double piano done any manga. Hebra, a yamatane. About my titanito, Kamaka, leg out yen sweatio. Ailo the ripi lido. Luleoga, Waligago Piandu Setia, upon my titai to Michiobe, Ligaga, through letting old titan palae. Massimitenda, Waligabo, Tatabaga, Tiltabi, Tokte Tabuda Shioe. Apobaga titai to, Tedeli Lotae. Sweater like that, Pietabe. Bran, the Puma Trigo, Tawian Jolade. Nimanga, a day you lade, Jotema, then John Tega, Chow down Songo, Lambia Delade. Upon my Timmy Dareka, Napo in Detime. Minua down zone did it satati. Do you anel lemnis in it, jitabi? A lobby so be, Jogo swebio, a bogo delay day. A boy yakanima, take tire, then jago, pio chabo lare, luyan ugo, ama than any lambjelima, yamje die. A bogo yadeca, gongo guane trepi die, luyan digo, lemmy eye. Any ancient dorama, algalude, liga tami, diawe diaw delay. Through the day, a boy yaw she day. Betting out of Donny Dama, Bong Ami Mamadi, Jatau Ganga, Shosho Tolada, the Nadine, Danny Lenny Pikazaya, Dong Yin Dieta White, the Nathan is Sunyan Dadalo, Migong Widile, Ponga Dali Roy. Migong Widile, say Dama, Jopiari Boma, a Dong Yong Dini, Jatau Gango de Jaya. Now do, Dong Yapo Bima, Jau Dongi, Dora Wane, Linja Vianada, Nisa Ya, Aguago de Dama, Gane Jaya Viani. Nimon Rodre, Dongo Jau Dongi. The war war pugilist in Mabe, Dang Ban Yan Sama, the Jare, sorting and a male nudrile, Dutia down job go yala jai. A shin in Nam Yanama, the lazare, poetare garo, a bogo yamala jadevi. Duroshi Abama, Dow Dongi, the pugilist and ego jaraja, a bogo daquemata, chinita and she, eh? An ingel of Jaroma, a bojanare, Dow Doni Yadan Daya, Nimanga, a shibago dabi, sorting yoga, and Napago Piedaga, Dow Dalentima, Dow Dongi. Don't meet around Ling Tani at Lu Yang Jigo, the Nanet, Lampia Lily Roy. Lu Yang Jima, Bacoso go, Tima, Dohane, Taganet, Dilet, Ababima, Tau Dong Bogo, Tiang Dianet, Deputy.
Sau thì đồ bà mà lê tân hạt tàn nơi trả lại yái. A chuyên nơi xuyên thỏa ra mà nì mà, tàu số thay mà yạc hạ, ông mà lưu đề gô tà là bộ chạp yái. Ây chê mà bê nì yà gà bế thuê là mà mà tì đè lưu yái nì yà gà, trả rì gô mèo gái mì, lì mạo xì yà gô bế huyền lại yà, mà lè mà gà yà mà tân hạt nè bế trả lại yái. Tân hạt tàn yà chà, nì bò gô bông lê trả tòa lè lưu yái nì yà gô chì bì nì mạo gà. Thì lưu yái nì yà, a tì nhà rò, tò rì hạ thrì xà nì lào đà mà xì yô. Tò rì mà nì đè trả lì xì nì yà, tân hạt cảnh thái lưu thì lô bèo mà tà yếu. Tụi rùa rò, lưu truyền yên tập dịp hồ lạc bè tì chà bò bò rò rè. Chà bì mẹ lè mà chà nà yù lì. Tụi rùa phuè rè, à khu yàu nì yè nì yà gà, mì rè nà tàu tù tì à xì nì yà bì bì, nàu tì xìn chà nà yè nò, mì rè nà tàu thay tàu dò bò gò yàu dò mà bì chà dè. Tà chà, mì mì nò lù rè gò à bò chà dè khà, chà tông tì dè lèng chà là mè bì gò tà dì thà bò mà chà yà rè. Tụi rùa mà, chà xì à gàng dòng lè nà gà rò, chà mò nì chà tông dì lèng chà là bè. Chà ô lù áo xào tà nà yè, nàu tì xìn ô yàu bì. Hey chị mà bé, à xí bé này anh nào phải mà trả lại cho đấy, con cho cháu rồi phải này, sao mong thằng nó phải tao mua giao lại cho ấy, tao mua giao giao trên sao mong thằng à, mấy nó là cụ bé luôn ta bé, mà hậu gì đi bộ giao quả mà lười u, à bố cháu đồng gì vậy, tao lòng linh chăn này, à bố chấp bộ ta tha, cháu cha này áo không phải mày u, ai lo béo lì đấy, anh nhớ lại lưu đấy, mày nói tao mua tao đang tiêng công cha là ta chẳng mày bỏ bia, kệ, à chơi chi đâu, nấu được xin tao cháu số, đi được xin bây giờ nó tao thấy cái giao bà bé. Giờ số nên xem sao thì cả, hey, hồ trang thấy bà má lưu yến mày quá, chỗ khác thà bị yến gì nè, sao bên phan lan này, tất cả đều yến thà bị đai mày quá, sau khi biểu ra trang lan chị ấy cả, tôi đối với cô khác thà bị yến gì nè lưu yến mày chỉ có đối ra trang, brand cả, tân anh em chỉ phô chen lại nhà, đi mang cả trả lại chứ, tiếp trên này brand, trang thấy bà yến mà chỉ nổ xuyên phan yêu mày, đi mang biểu lại chứ, lưu yến mày chỉ cả đó, tôi có tân anh em chen mày đi ra trang, tập phát tặng trả lại cô, quyền yêu biểu quay toa lì rồi. Thì lâu nhất sắp để ý anh này. Tất nhiên lại mà ý mà. Brand mà chị mình này đẹp cho số này đấy. Chú à tôi nói này là bè. Thì lâu đó xin mà bỏ qua. À chị ta nói là mình là nhà ở ngộp chế mà. Mà bù bà này. Tôi đó phải ta đi. Chú đi à chào em bè mà xu đề khá. Nào đất xin hồ lê thì lô bè. Nhi à đi khuê khá ta chạp nhà. Anh đi xin mà lê. À bò mà chào đồng chí để đoàn chá chế khai nhà nhà chào. Tất đi chí cho thà bì ta chá nhà ấy. Anh lô chạy mà. À quên nhà mà lấy theo này tất nhiên tâm mà đi khá. Chào đón này cô lên chân này để mềm mềm này cô tận này này biết khai bây giờ ấy lúc chơi chân này à bà má chào đón gì để trả lại ra khả năng rồi sẽ tới ấy chơi mà bé nấu được xem cô sẽ chơi ấy rồi nào trong thấy mà như tiền tiền gì đem học bé nên như này chào đón chuyện này tiếp bên hòa bình này suy để trong thấy như này bây giờ chơi đấy ấy lúc tôi đã tỏa ra rồi trong thấy bà cô giàu tỏa cái đấy trong thấy bà giàu bị ở trên này công trong cô trên này phải tài đi chơi bộ tận này học bị chơi bị lại đấy khả năng nào trả rồi. Ở phía đó thì ả lòng, trong thầy bố cô, yào là cha lì đó đi. Thì kể rồi mình là trong thầy cả, tôi đưa mẹ lên thái vật lâu xuyên lên phía trên này là cô lòng học bế. Trong mô ảnh nạp giá này là mà, cháu cụ bảo mẹ xóa cô đưa cháy ấy. Cháu cụ bảo thì ạ mẹ hay bà là. Thì lắp mẹ lại bảo điều, bế bảo cụ mẹ em lê. Thì ạ cả, chẳng đọc bảo lại thế. Cụ bảo thì đều yếm muôn chả nè. Ở thế mà lưu yái này cô ốc này mà tê cháy. Lần này đều xin lên lâu thả giả bà. Nhưng mà, hồ lưu nhanh bảo này thế mà tôi đã cố gắng để mong xe ai biết cả số ra sĩ đi lưu bảo em hậu là. Sĩ đi lưu bảo này bà. Chắc chứ, đi cứu rất mà sĩ mẹ thế này. Không mẹ thế này. Đã chẳng, biết cả đi bà ấy ta tạo nhận được đấy à. Lưu đều mà đi hợp hành xe bì, chỉ đạo mà là bị hiếp bù xó ra. Ở đây mong xe ai yếu là bị sát tạo ra này mà bố. Nhưng mà bảo này khá, bố ta cả gà lôn dọa tạo bó trả lại mù nhà này. Chỉ đáy mà nhận nộ. Đồ lô trên này, ạ sạc lưu xí xù là mẹ tê xếp này thì gửi mà xì mà tê chá ấy. Sao mô thật dọa này, cháu là hóa xóa lại thì gửi mà xì mà bê. Ê lô bảo này xe, sao mô thật yào lại? Sao lại nụ, yên lên miếng lập chuyện này, ta khảo yào khai là thì đang mềm hậu là. Hậu đề lý. Chá phê, cháu là hóa chỉ truy kê để cụ bảo gà bê rớt mà lê. Ngà lên nít đề chá là mô mẹ mẹo, nì màu yạ. Đồ bên kê để cụ bảo hóa rõ, xếp bảo mà lưu lô bê. Ai lo sự việc phát sinh ra trong niềm mơ, cú bão vào ngày này mà tất cả cảnh thái sau này chả thà bị sao mâu thuẫn bùa tạt cả này đâu, cú bão trời cầu lại là chi vậy? Cú tự động mình nhà cả, chỉ muốn xếp bề cảnh sự bị, ở trên mai mà mau này đấy, ở trên cầu anh em nghe quên lại mình nhà này, số nhà là anh em tại chỗ mà thằng này áo phía trái ấy, ở thế mà lưu yến này xí lệ mà trên này, tôi nói anh em tại đây cú lại mà muốn thu nhà về, tại chỗ này mà đó, tiếp bên ngoài bên này bao này bị, anh nhà đôi mà lưu yến số trời cầu trên trái ấy. Cú bảo hòa đặc khu mà rõ, tư yếu cháu nhá cháu đế khen thái nè à đặc khu gô đế ái. Ấn đi tư yếu cháu nhá cháu đế bò mà lê, mà cháu đế kê gà xoan bình nè hà sư dê tư cháu tư nà rê gô đế ái. Thì nè à hà, tư đô kiến sáu nè nè à phía mê.
ถ้าเจ้าตามหมอจะไล่ทีนี้ก็เล่นยาโรเจ้าโดนในเนี่ยต้นชาติพิจารณาไปไอ้นามาโรกูบอกว่าตัวจอมมีอาการไล่จีจ้าไปนะมีมีอยู่เพื่อตายในด้วยกันสื่อเสนอชาจารีโรเอ้ตามหมอในดาวเอาเสด็จในเนี่ยแล้วมันจะมีไปสู่ท่าบุเน่กูบอกว่ามันจะมีตั้งแต่การตายในสังเวยยังสิอะไรจะสามหมอดาวไปเลยจะเพื่อตายก็ต้องได้เนี่ยเลยเจ้าสามเนี่ยเนี่ยตัวเป็นจีเดียวมาเลือกว่าส่วนในเสนอสังสัยมีจ้าบุมาจ้าไอ้นามาโรกูบอกว่าไรมา ติดตรงนี้ติดกันตะขัดในไปโซเจบีมิโชคายาอันนี้ไงจ่าเรขามาโรกูบอกว่าตัวจอมมีอาชีพมามีเงินเงินทัวร์ลาบีมาจ้ามีมีดาวดีทัวร์ลาเลยเลยที่เกลือมีบุเมียทัวร์ลาโลกูยามมวยเชื่อมพันนะกูยามมุลายเนาะตะขัดตัดจิตตะไลนิมังไอ้ลงมาจ้ากามีมังสามหมื่นปุตตะกาคนจ้าซอทิ้งเงาเมียเอาคนตาใส่ตาจอรูปาวเนี่ยพ่อเอกาและนักเรียนเปียโซยูบี สามหมื่นเท่านู้นไม่ได้พิวเน่แต่ข้าก็วิ่งแก้บุญเอสุเร่เจ้าวันลาเร่กูบอกว่าสิ่งโอลาเก้นี่มากูบอกว่าอยากได้ข้าอาการลาเร่เลนี่มีเอาเน่กูด้วยไม่กูแลนทูจีเอข้าอัดด้วยมาเปลือกทูจามุมโยมามาด้วยยาบีกูบอกว่าก็อันนี้เจ้าวันนั้นลู่ตงเลี้ยวแต่สิบวันตอนนั้นเน่ที่กูเรียกมาแต่ชาลู่ยังนี่ไม่ด้วยยายน้ำมาจนเราได้ลาว่าต้องได้บัวเน่ข้าเท่าจีเน่ลู่ยังนี่เน่ลู่ยังมาอย่ารอตีจ้าบ้าเชียเม่คนจ้าจะเปลี่ยวอะไรเ
င်လာပြီးရောရှင်လက်လက်ကိုလေချောင်းသွေးဖောက်တောက်သွားတဲ့လူရိုင်းမျိုးမဟုတ်လားနောက်ပြီးကျွန်တော်တို့တက်လာတော့တောင်တိတ်ဘဝနဲ့ခါထောက်ကြည့်နေတဲ့လူရိုင်းမကြီးရောဟိုလူတွေကိုရစ်ပူစော်တဲ့နေရာဆင်းလာတဲ့လူရိုင်းမကြီးပဲမဟုတ်လားအေးဟုတ်တယ်ဒီလိုဆိုရင်သူတို့နှစ်ယောက်ကဟိုတောင်းတဲ့သူတွေရစ်ပူစော်ပေးနေရတဲ့မော်ဆရာကြီးဘဲကားတွေလည်းများဖြစ်မလားမသိဘူးအဲ့ဒါမကြခင်အဖြစ်သိရတော့မှာပါမိမောင်ပြောလိုက်တယ်ကိုတွင်မိုင်ကိုအနေငယ်ကြအောင်ဝင်လာမိရခါကူကပုံမကျဲဝင်လာပြီးလေကောင်းလေတန်းနေရလာ誒ပေ40လာဝင်မိရခါအပေါ်မှာအလေးရောင်လေးထိုးကြနေတဲ့ဂူဒီရဲ့အတွင်မိုင်းကိုလှမ်းမြင်ကြရ誒အဲ့ဒီနေရာကိုမဝင်မီရင်းနေကြီးဝအောင်စိန်ထားတဲ့မိခွင်းချုပ်ကိုမိရေရှို့ပြီးအခန်းကြီးကြီးရဲ့နေရာနှံ့ပြားကိုလှမ်းပြလိုက်တယ်ခဏကြာတော့မိခွင်းနေမှာမိရောက်တဲထားလာပြီးတခန်းလုံးလဲလာလေရော誒အခန်းကြီးကြီးအတွင်မှာရှိတဲ့အရာဝတ္ထုတွေကိုမြင်ရတဲ့အခါသူတို့တွေအကုန်လုံးတန်တော်နဲ့ပစက်အောင်သားဖြစ်သွားကြလေရော誒ကြောက်သားတွေနဲ့ပလင်တဲတံရှိနေတဲ့ကြောက်ပလင်တွေကဂူနေရံတခြားပွားစားပုံတံရှိနေတယ်။အိမ်မယာရဲ့ကြောက်နေရံမှာကြောက်လဝါကြီးတစ်ဖက်ကဂူဘဝဘက်ကိုထိုးထွက်နေတယ်။လဝါကြီးကလူလက်ပုံတံအတိုင်းရှိနေပြီးပလက်အနေထားဖြစ်နေတယ်။ကြောက်လဝါကြီးကျွတ်တို့မျက်နှာဖြူရင်နဲ့ရောက်ခရာဒီနေရာပဲ။ကြောက်ဆရာကောင်းတဲ့ရည်တန်းကြီးကြီးကြားတာလေဒီဂူနေရံနေရာပဲ။ဇာမုံထံပြောလိုက်တယ်။မိအောင်ကြောင့်ကြောက်လဝါကြီးရဲ့ပုံမှန်တံကိုကောင်းစွာမြင်နေရတယ်။ကြောက်လဝါကြီးအပေါ်ဘက်စီမှာအလီယောင်ရေတွေကတစက်တစက်နဲ့လဝါရဲကျနေပြီးအဲဒီကရှန်လာတဲ့အရေတွေကအောက်ခြေကိုစီးကျနေတယ်။ကျွတ်တို့မျက်နှာဖြူရင်းနဲ့တစ်ခေါက်ရောက်ခဲ့ရဒီနေရာ။အဲဒီအချိန်တုန်းကဟိုဘက်အမောင်ရိပ်ထဲကနေရည်တန်းကြီးကျလို့ထွက်ပြေးခဲ့ရတာ။ဇာမုံထံအလင်းငယ်တော့စိတ်လုံရှားနေတဲ့အတန်းနဲ့ရှင်းပြရဲ့။ကြောက်လဝါကြီးကိုမြင်တဲ့အခါခွန်တော်စွာကဟိုမှာကြောက်လဝါကြီးတွေ့ပြီ။ဝန်သားအာရပြောဆိုပြီးအဲဒီနေရာဘက်ကိုပြေးထွက်သွားဖို့ပြင်တာကြောင့်မိမောင်ကြပြကြရလက်ကိုဖမ်းဆွဲထားလိုက်ရဲ့။အဲ့နမှာတော့လက်နေမြောင်တဲ့ကိုအထက်ပိုင်းအမောင်ရိပ်ကျနေတဲ့နေရာတွေကိုလိုက်လံထိုးကြည့်ရခါတဘာဝတိုင်းဖြစ်ပေါ်နေတဲ့ကြောက်ဆုံးကြောက်ချွန်နဲ့ကြောက်တုံးနေတဲ့လူတယောက်သွားလာရုံပတ်လန်းချိုးကိုလမ်းမြရဲ့မိမိရောအထွက်လန်းတဲ့အပေါ်တနေရာမှာတော့တဘာဝတိုင်းမဟုတ်ပဲကြောက်တုံးချိုးစုပုံထားတာကိုသတိပြုမိပြီးအဲ့နောက်ဘက်မှာခိုကက်နေတဲ့မေမေတရန်ကြီးကိုလည်းလမ်းမြလိုက်ရဲ့နေမောင်မိအောင်နဲ့ထိုးပြီးအချက်ပြလိုက်တဲ့အခါဘရန်ကတနက်နေ့ချိန်ပြီးပြေးချလိုက်တယ်ဒိုင်းကလေးဆိုအဲ့ဒီမမေတရံကြီးခိုးအောင်နေတဲ့အခုမိုးကိုထိမှန်ပြီးကြောက်တုံးကြောက်ခဲချို့ပြိုကျလာတာနဲ့လူရင်ကြီးနေရာမှထပြီးနောက်ဖက်ကိုဝင်ပြေးသွားလေရောဤမိမောင်ကသူတို့ဖွဲ့သားတွေကိုကူပေါက်သွားရလမ်းတွေကိုလူစုခွဲပြီးပိတ်ဆို့ရှာဖွေဖို့ပြောလိုက်ရာအတီးတီးလူစုခွဲထွက်သွားကြ၏စော်ထီတို့တက်သွားတဲ့ဘက်မှာလူသွားလမ်းတစ်ခုတွေ့ရကြောင်းအမောင်နဲ့မှကပ်ပြီးနေရာယူလိုက်တယ်ခွန်ကျော်စွာတို့တက်သွားတဲ့လမ်းငမေအောင်တို့တက်သွားတဲ့လမ်းဘရန်တို့တက်သွားတဲ့လမ်းတွေမှာလည်းကူပဝရီနဲ့လျှော်ဝက်လန်းတွေကိုတွေ့ရတာကြောင့်အစင်းနဲ့ဆောင်ဆိုင်နေကြ၏အဲလိုအထက်ပိုင်းရှိလျှော်ဝက်လန်းပေါက်တွေမှာနေရာယူကြပြီးစိတ်ချရတော့မှမိမောင်တို့တွေကြောက်လဝါကြီးရှိရာကိုတဲကိုဝင်သွားကြ၏အဲနောက်မှာတော့ကြောက်လဝါကြီးနောက်ကိုကက်ခါအသေးချာကြည့်ရင်မိမောင်ကကြောက်လဝါကြီးပေါ်ကိုတက်ကြည့်ရခါတိတ်ဆုံးနေတဲ့အလောင်းတလောင်းကိုတွေ့ရလေရော၏သူ့ကိုယ်ပေါ်မှာကြည်စံရတစ်ချက်တွေ့ရကြောင့်မိမိတို့ပြစ်လိုက်တဲ့ကြည်စံထိမှကတိတ်ဆုံးသွားခြင်းဖြစ်ပေတယ်အဲ့လူရိုင်းကြီးမှာတိတ်ဆုံးသွားတာရဲ့အနေငယ်ကြာမြင့်နေဟန်လေးဖြစ်တယ်။သူ့ဘော်ကိုအပေါ်မှာနေအောင်အရေးတွေကစီးကြနေရ။မ
mi mao le ne to bi nyan chi ya kha tin pyan pyan hni so so anan myo ya da chaung sha ne to chi lai de pasat the ma chho mwe tin pyan mi yee khe ta mya a mya twa yi alu di bwa cha ni ya chaung thee ba la di chaung thee ye chaung di law ma pauk da phit me ai lu twe taw ye chaung lo wa ji thwa la ya chaung nay ya bat ko lai lan chi yo chaung lo wa ji ye a yin pai ma lu ti ya win nai thwa nai law de a paw da ba ko de ya yi ni mao a sin ne yu saung la de mi kwe na kwe ko mi shu bi ကူဘဝအတွင်းထဲကိုပြစ်ထည့်လိုက်တယ်။မိရောက်တွေထလာတဲ့အခါအတွင်းမိုက်ကိုလှမ်းကြည့်လိုက်တော့ဘာမှမတွေ့ရဘူး။ slide ကျွန်တော်တို့ထဲဝင်လိုက်ကြမယ်။ကြောက်ဆိုပြီးနှစ်ယောက်သားလက်နက်တွေကိုအစင်းနဲ့ကင်ပြီးကူဘဝကနေအတွင်းကိုဝင်ကြလေတယ်။ရှေ့ဆုံးမှသွားတဲ့နေမောင်ကကူဘောက်ထဲကိုဒိုင်မင်ထွက်ဝင်လာပြီးကြောက်ပြားပေါ်ကိုအကြမှာတနက်ကိုအစင်းနဲ့ကင်ပြီးချက်ချင်းပြန်ထားလိုက်တယ်။ပဝင်းကျင်ကိုအခက်ခဲကြည့်တော့ရန်သူခြေနေကိုမတွေ့ရဘူး။မလကမ်းမှာတည်တည်စီနေတဲ့ရေစီကြောင်တစ်ခုကိုတွေ့ရပြီးအဲ့ဒီနေရာတစ်ဝိုက်မှာတစ်ပင်နွယ်ပင်တွေစိမ့်လန်းစွာပေါက်နေတယ်။ပင်နေရာခန့်အကျယ်ဝန်းရှိပြီးအနက်သက်တွေကဆူဆူဝါးဝါထွက်နေတယ်။ဒီမှာမြုံနိုင်စရာမြင်ကွင်းကိုတက်တော့ငေးကြည့်နေစဉ်တိရဖားဖားကြီးရဲ့နောက်ဖက်မှာပုန်းဝင်နေတဲ့မင်းမင်းတန်းကြီးတကောင်ဟိုကနေထိုးထွက်လာ යි ။တကောလုံးအမွှေးရှိနေတဲ့ကြောက်ပဖွယ်ကောင်းလာတဲ့မျက်နှာနဲ့ကိုလုံးကိုထဲကြီးမှထွားကြိုင်လာတဲ့လူရင်းကြီးကမိမောက်ရှိရာကိုတဟုံတို့ပြေးလာလေတော့။ဒီမှာမှာတလက်နဲ့အောင်ပြစ်ချင်းမရလိုက်ပဲအလီကိုချက်ချင်းရောက်လာတဲ့လူရင်းကြီးကလက်ထဲကဓာတ်နဲ့ပိုင်းချတာကြောင့်ကြပြကြရနှိမ်ရှောင်ပေးလိုက်ရ යි ဓာတ်တော်ကခေါင်းပေါ်မှာတည်တည်လေးလွတ်သွားပြီးအရှိန်လွန်သွားတဲ့လူရင်းကြီးကိုပေါ်ကိုမိမခေါ်အုပ်လိုက်တယ်အဲ့လိုခေါ်အုပ်လိုက်စဲကြောက်တုံးနဲ့ခေါင်းဆောင်မိသွားတဲ့လူရင်းကြီးကသူ့ပေါ်မှာခွာစီပြီးလက်ထဲမှာဓာတ်နဲ့လက်ပင်ကိုဆိုင်ချလိုက်တယ်မိမဓာတ်ကင်လက်ကိုဖမ်းဆုပ်ပြီးခြေထောက်နဲ့လူရင်းကြီးလက်ပင်ကိုပတ်ဆွဲကလှမ်းချလိုက်ရဝုန်းငနေပြုတ်ကျသွား යි အဲ့ဒီချိန်မှာပဲချက်ချင်းပြန်ထလာပြီးပလက်လန်ကြသွားတဲ့လူရင်းကိုပေါ်ကိုခေါကဓာတ်ကင်လက်ကိုခြေတစ်ဖက်နဲ့နေပြီးနှာမှုနေရာကိုလက်ဝက်ဆောင်နဲ့ခုံချလိုက်တယ်။အဲ့ဒီချိန်မှာပဲဇာမုံးထံနဲ့အဖွဲသားတွေရောက်လာရလူရင်းကြီးကိုခြေရောလက်ပါကျုပ်တုပ်ပြီးဖမ်းဆီးလိုက်ကြ යි ။အတော်တန်နဲ့ကောင်းရင်အဖတင်ပြထားတဲ့ကိုခန့်ပညာတာမရှိရင်တစ်ချက်ထဲနဲ့တေးလောက်တယ်။မိမပြောဆိုလိုက်တယ်။အဲ့လိုပြောဆိုနေစဉ်ကူပေါက်တီတီမှာမိခိုးတွေတိုက်တာကြောင့်မိခိုးငွေတွေမှုံပြီးကူထဲမှာပုံမနေနိုင်တော့ပဲတရိပ်ပြိုင်နဲ့ထွက်လာတဲ့လူရိုင်းမကြီးမှာမိမောင်တို့ကိုမြင်တဲ့အခါကြောက်လဝါကြီးရှိရာပေါက်ကိုပြန်ဝင်ပြေးတယ်။အဲ့ဒီပေါက်ဝါဘက်မှာလည်းလူတချို့ရှိနေရကြောင်းဒေါသတကြီးနဲ့ဆူဆူဝါဝါအော်ဟစ်ကမိမောင်ရှိရာကိုပြေးလာတော့တပိလာမှာရောက်နေတဲ့စာမုံထံကရှော့ကျိုးနဲ့ပြုတ်ထားတဲ့ပိုက်ကုန်းနဲ့အုပ်ဖန်လိုက်တယ်။လူရိုင်းမကြီးမှာပိုက်ကုန်းအုံမြာကြောင့်ဘလုံးပထွေဖြစ်နေစဉ်မိမောင်တို့တွေဝိုင်းဖန်ကြရတယ်ဒါတော့သူကံကြောက်မှုကြောင့်လူနှစ်ယောက်ဘေးကိုလွန်ကျသွားရင်လူများများနဲ့ဝိုင်းဝန်းဖန်စီတော်မှဖမ်းမိသွားလျော်ရင်နောက်တော့တစ်တော်တဲ့နေရှိရာဘက်ကိုဆင်ခဲ့ကြရင်နောက်မှလူတွေလည်းတနက်တွေကိုအစင်းနှင်းပြင်ကနောက်မှလိုက်လာကြရင်အဲ့ဒီနေရာကဂူပေါ့အဝင်ဝါထက်လေကောင်းလေတန်းပုံမရသလိုအထက်ပိုင်းမှာမိုးကာထားတဲ့ကြောက်သားမိုးကာတွေကလည်းဆေးပိခန့်အမြင့်ရှိကဟင်းလင်းပေါက်တွေရှိရင်အဲ့ဒီအပေါက်တွေမှာတောင်ကျေရအောင်ဆေးနိုင်တဲ့လမ်းတွေကလေးတွေနဲ့မေဘီမေတန်းတွေကိုတွေ့ရတော့မှအဲ့ဒီကူထဲမှာနေကြသူတွေကသူတို့တက်လာတဲ့လမ်းတွေမှာအတက်ဆင်းမလို့ကြပဲအဲ့ဒီလွတ်ဝက်လမ်းတွေတွေချိုးတွေနဲ့အတက်ဆင်းပြုတ်လို့ကြောင်းတရားလေးရောအနည်းရဲ့ကင်းတလောက်ရှိသွားတော့မှတူတူလေးစီးနေတဲ့ချောင်းကလေးစီကိုဆင်းသွားပြီးတေချာကြည့်ရခါချောင်းရည်တွေကတာမန်ရည်လိုအဖြူရောင်မဟုတ်ပဲသွေးရောင်လိုအနီရောင်တွေဖြစ်နေရကိုဘုသက်ကစံတက်ကြည့်လိုက်ပြီးဝန်တာအာရပြောလိုက်လေရောဒါကြောက်သွေးရည်အစ်စ်ပဲဟေးအဲ့ဒီခါမှတခြားလူတွေလည်းပြများသွေးလိုနေနေပြီးချိုအေးလှတဲ့အရသာရှိတဲ့ကြောက်သွေးရည်ကိုခတ်ယူကတောက်ကြ යි ဒီကြောက်သွေးရည်ကိုတစ်ချိန်တစ်ခါတော့တောက်မရင်တော့ယောဂကဲမီအသက်ရှည်နေနိုင်တာဒီနေရာမှာနေပြီးဒီကြောက်သွေးရည်ကိုနေတိုင်းတောက်နေတဲ့ဒီကူထဲမှာနေတဲ့လူတိုင်းနေယောဂဘေးကကဲမီတံမာထွားကြိုက်နေတာအံ့ဩစရာဘယ်ဟုတ်တော့မလဲဘိုးသက်ကပြောလေတယ်အဲ့ဒီနောက်မှာတော့အဲ့ဒီချောင်းကန်ဆာတရှောင်းမှာအများပြားပေါက်နေတဲ့အဆိပ်ဖြေဆေးပင်တွေကိုတွေ့ကြရပြန်နေအရွက်သေးသေးနဲ့အနာပလန်မှာခွေသားစိတ်လေးရပါတဲ့အစိဖြေးစိပင်ကိုကြည့်ပြီးဘိုးသက်ကဒီနေရာဟာကဘာပေါ်မှာတကယ့်ကိုရှာပါတဲ့အာယုပေကစိတ်တိုက်ကြီးပဲဟေးဒီပါရှိရဲ့လူတိုင်းတွေဟာသေလောက်တဲ့ဒဏ်ရာရရင်သာတေးမှာဒဏ်ရာရောက်လုံလောက်ကတော့ဒီအစိဖြေးစိတွေကိုလိမ့်လိုက်ရယ်ဘလောက်ကြီးရဲ့ဒဏ်ရာမစိုးအနာမေးပြီမကိုက်ပဲရက်ပိုင်တွေပျောက်သွားမှာပဲအဲ့ဒီနေရာနဲ့မနှမွေကန်ဆက်တဲ့နေရာမှာတော့သူတို့တွေအလိုချင်ဆောင်အတောင့်တဆောင်အမတ်မောဆောင်ဖြစ်ခဲ့ရတဲ့အဆက်ကလေးစီခေါ်မသိစီပင်ကိုတွေ့ကြရလေတော့သူတို့ဟာဒီနေရာနဲ့ဒီစီပင်တွေကိုအတော့မြင်လို့ကြပုံရတယ်။ဒါကြောင့်ဒီနေရာကိုဘသူမှမရောက်နိုင်အောင်မြင်းမြွမြွနဲ့တားဆီးထားတာပေါ့။ဟုတ်တယ်ဗျ။မျက်စိနဲ့လမ်းမပြီးမတော်တဆရောက်တဲ့လူတွေကိုလည်းအားလုံးတက်ပြစ်တာဖြစ်မယ်။
ตอนนี้จ้าเรียตุรุมาซาราไอ้ที่เสียบินิซาทาลูลาบะที่เสียบิซาอย่างไรเราไม่เข้าบ่ตุรุอ่ะดูเรื่องที่เสียเนี่ยยิบปูจอดเลยค่ะตัวเนี่ยเต้นเล่าในเราไปอยู่บีเจเนต้าเรียกเขาเข้าไปจ้าเรียกเขาจุยทาร์โรตุรุเนี่ยยิบบ้านเนี่ยบ่โอ้ดีลูแล้วที่เช้าก็ยาบ้าดีมามีส่งจัดเลยเต้าทาร์โรตุรุกูว่าอันนี้อย่างนี้ทันเนาะจ้าเรียจับตาเลยปาเลยไหมแล้วตุรุอ่ะเสียว่าเขาเนี่ยซาทาลูแต่มาทว่าใจเนี่ยลูก ตะเกลือมันนายเลยอ่ะบอกอันนี้เลยวะยาวเจ๋อเลยช่วยเชิญเจ็บยีนายเนาะจ้าบลูมาพันลูยามาพบบุจ้าเล็บเชนายมาเลยแล้วที่เช้าก็จ้าเรียนยาจีโอที่เกาหลีอันนั้นจะมาช่วยมือทาร์โรตะเกลือที่จังด้วยก็จะชาร์จเซนี่ยังไงเนาะตุรุเนี่ยมาตุยยังไงมาจ้าเล็บเชนี่ตีกูน่าปกว่าปูตะกาเปียวเลยเลยไอเชมาเวตุรุเรียนมาลูเดียวก็จ้าไม่ตีเนียชีกูด้วยไม่ตีเนียมา
บ้านเสียที่ชิฮารังโกบ้านมีอาจจะได้ยังไหมนี่มาจังหวะอะไรเจ้ไอ้นั่นมาเราสักครั้งมาพามิทาร์เรลุยายนี่เลี้ยงปลาเป็นมูเน่ตู้จ้าโก้พันสิทาร์เรนี่อาโก้สั่งเลี้ยชิดใจนี่มาโน้ตไปก็รอที่ดูเว็บเป็นยังไม่ควรดูว่ากูยี่ต้องเล็กสักอันยังน่ามาพิเศษเจ้ก้าวสองสนอฮิตมีตู้จ้าโก้บ้าเกิดในน่ามาพิเศษเลยไอ้เทวันตาเสียเจนเสียกางเล็กเจ้าตู้รู้เรื่องจะไม่ได้เสียเป็นอาศัยพิเศษเป็นเนี่ยเจ้าตัวเดียร์ลากเกจิมพิเศ
ဲ့ကြ၏။အဲ့လမ်းကလေးတိုင်းလင်းငါမိုင်ခန့်သွားကြပြီးနောက်တနေရာကိုရောက်တဲ့အခါလမ်းပြပေးသူကဒီကနေနောက်ထပ်နှစ်မိုင်လောက်ခင်းဆက်ရဲ့သူတို့ကင်းချတဲ့နေရာရောက်တော့မယ်။သူတို့စခန်းချတဲ့နေရာရောက်ဖို့တိတ်မလို့တော့ဘူး။အဲ့ဒီကနေမောင်ကမိမိဖွဲ့သားတဲ့အားလုံးကိုတောအုပ်ထဲကိုပြန်ဝင်စေပြီးအစင်းနဲ့ထည့်ယူလာတဲ့အစာတောက်တွေကိုမနှက်စားပြန်စားတောက်တယ်။အဲ့လိုစားတောက်နေရမှာလမ်းပြပေးသူကမျိုးပုံချမ်းတစ်ခုဆွဲပြီးစခန်းချွေနေတဲ့ကိုပြောပြလေတယ်။သူစားတော့ချုပ်ထားတဲ့အချင်းစခန်းကရောက်ဖက်တဲ့ထဲမှာရှိရဲ့။တောင်ဖက်ထိပ်မှာသူတို့ရဲ့ကင်းစခန်းရှိရဲ့။အရှိနဲ့အနောက်မှာကင်းစခန်းအသေးနှစ်ခုရှိရဲ့။တကယ်တန်မှုရှိရတဲ့တယ်မယ်။ဆက်ပြောပါအောင်။အလဲကောင်မှခေါင်းဆောင်ခွန်စာလန်နဲ့သူ့မိမတွေနေတဲ့စခန်းကြီးရှိရဲ့။ဟင်။မိမတွေဆိုတော့ဘယ်နှယောက်တောင်ရှိလို့လဲ။အများကြီးပဲ။ဖမ်းမိသမျှမိမတွေကိုမရလို့ဖြစ်တာ။တင်ဟုတ်ပါလား။နောက်ရောအဲ့ဒီစခန်းကြီးရဲ့ဘေးပတ်လည်နေရာတွေမှာတားမြားရှိတဲ့လူတွေနေရနေရရှိရဲ့။ချောင်းကသူတို့ရဲ့စခန်းကိုပတ်ပြီးအချုပ်စခန်းအောက်ကနေစီးနေရ။ရေကတိတ်မနှက်လာဘူး။မြောက်ဘက်ကတောင်ကုန်းမြင့်ကြီးရှိရဲ့။တောင်ဘက်မှာတော့တောင်နှမောင်းအစွန်းထိပ်ဘက်မှာရန်သူတွေရဲ့ရှိပြေကင်းရှိရဲ့။လူအင်အားကတော့တိတ်မများလာပါဘူး။အဲ့ဒီလိုတည်ရတဲ့ခါနေမောင်ကမိမိလူတွေကိုတာဝန်တွေအသေးသေးခွဲပေးလိုက်တယ်။အရေးကြီးဆုံးကတိုက်ပွဲဖြစ်တဲ့အခါအချုပ်ခန်းနေစီကိုအရင်ဆုံးရောက်နိုင်အောင်ဝန်ဆီးနိုင်ဖို့လိုတယ်။တောင်မြတ်သူတွေကသူတို့အရင်နေလို့စုတ်ခွာပြင်းရင်ဖမ်းထားတဲ့အကျဉ်းသားတွေကိုအရှင်ထားခဲ့ရုံထုံးစံမရှိဘူး။သူစားကိုရအောင်ကြရမယ်။အဲ့လိုပြောဆိုပြီးစခန်းကိုဝင်တိုက်ရမှာဘသူကဘယ်နေရာကိုတာဝန်ယူပြီးတိုက်ပါမယ်ကိုအသိစိတ်တိုင်းမင်းကြပြီးမနှက်စာကိုပြီးအောင်စားပြီးနောက်မနှက်ဆယ်နာရီခန့်မှာလမ်းမချောင်းမှမလိုက်ပဲတဲဖြူချောင်းရှိရာကိုဖျက်ဆင်းခဲ့ကြ၏။အဲ့နောက်မှာတော့ချောင်းရဲ့အရှိဘတ်တောင်ကုန်းဘော်ကိုတက်ခါကြော်လန်တိုင်းချောင်းရဲ့အရှိဘတ်ချမ်းမှာနေရာယူတာတိတ်ဆိတ်စွာနဲ့ခရီးပြင်းနှင်ခဲ့ကြ၏။လမ်းပြပေးသူကကြံ့ကြံ့လာကြောင်းဖြက်လန်းနေလျှို့ဝှက်လန်းနေမှာသွားကြရာလူမပင်ပန်းလာပဲခရီးတွင်လာ၏။အချိန်နှင်းငယ်လောက်ကြာတဲ့အခါတောင်ထိပ်တစ်ခုပေါ်ကိုရောက်ကြပြီးလမ်းပြကအနောက်ဘက်ဆုံကိုလှန့်ကြည့်ခိုင်းရာမှန်ပြောင်းနဲ့လှန့်ကြည့်လိုက်တယ်။မြေခွင်းထဲမှာသဲဖြူချောင်းရဲ့တစ်ဖက်ကုန်းမြင့်ပေါ်မှာဝက်ကတ်တွေကိုမူကာထားတဲ့တဲအိမ်တွေကိုတွေ့ရ၏။တချို့တဲတွေမှာတော့မိခုံငွေတွေထွက်နေတယ်။ချောင်းထဲမှာတော့ရီချိုးစစ်နေတဲ့မိမယောက်ျားချို့ကိုလှန့်နေရ၏။လူအင်အားတော့တိတ်မများလာဘူး။ဒီအချိန်မှာအငိုက်ဝင်တိုက်ရင်တော့ရနိုင်တယ်။ကြောဆိုပြီးမိမောင်ကမိမိရောက်ဖွဲ့သားတွေကိုတိုက်ခတ်ရမယ့်နေရာတွေအသေးသေးတာဝန်ခွဲပေးရင်မိမောင်စော်တီငမဲအောင်ခွန်သာစိုင်းသာကျော်တို့ကအချင်းသားတွေထားတဲ့နေရာကိုဝင်ရောက်တိုက်ခိုက်ဖို့တာဝန်ယူတယ်။သူတို့ကတောင်ကျောတိုင်းပတ်တက်ခဲ့ကြပြီးချောင်းရိုးရဲ့တစစ်ချိုးနေရာရောက်အောင်တက်ခဲ့ကြပြီးအဲ့အမြရောက်တဲ့အခါတထောင်နာပြီးတော့ကင်းထောက်ကြည့်လိုက်တယ်။အချင်းသားတွေထားတဲ့နေရာကတဲဖြူချောင်းရဲ့ထိပ်ပိုင်းဂုံဆောင်တဲ့နေရာမှာရှိနေတယ်။မိမောင်နဲ့လေရွေးစင်အဖွဲ့ကမိမြန်သွက်လက်စာနဲ့ချောင်းထဲမှာဖြတ်ကကျိုးမင်းလေးနောက်ကိုပြေးဝင်ကတ်ခါနေရာယူလိုက်တယ်။အဲဒီနောက်မှာတော့ပြိုးဝက်စွာနဲ့အချင်းစခန်းနဲ့နီးနေသမျှနီးအောင်တိုးကတ်သွား၏။တီချာပြုလုပ်ထားဟန်ရှိတဲ့အချင်းစခန်းရှိမှာတော့တောင်းကျန်းသူတစုခေါင်ရည်တောင်းရင်စကားပြောနေကြ၏။အဲဒီချုပ်ခန်းထဲမှာတော့သူစာနဲ့တခြားအမျိုးသမီးနှစ်ယောက်ကရှိနေတယ်။တခြားခန်းမှာတော့ရစ်ပူစော်ဖို့ဖန်ဆီးထားတဲ့ယောက်ျားမိန်းမချို့ကိုလှမ်းနေရ၏။သူတို့တွေကရစ်ပူစော်ခံရမှာကိုသိနေရကြောင့်ကြောင်ရုံထိတ်လန့်မှုတွေဖြစ်နေတယ်။မိမောင်ကတခြားနေရာမှာမိမိအဖွဲ့သားတွေရဲ့အချက်ပေးတံကိုနားဆွင့်ပြီးနောက်တနတ်ကိုအစင်းနဲ့ပြင်ဆင်လိုက်တယ်။အဲ့ဒီအချိန်မှာကင်းထောက်စခန်းဘက်စီမှာတနတ်တန်းချို့ကိုစတင်ကြရရဲ့။ဒါကြောင့်မိမိအဖွဲ့သားတွေကိုအချက်ပေးလိုက်ပြီးနောက်ရှေ့ဆောင်မှပြစ်တက်သွားပြီးအချုပ်ခဲဘော်မှာစုပြုံထိုင်းနေတဲ့အဆောင်တွေကိုတယောက်ပြီးတယောက်တနတ်နဲ့ပြစ်ချလိုက်လေတော့။တတိုင်းတိုင်းဆိုတောင်းမြတ်သူတွေမှာမမျော်လင့်တဲ့ရန်သူကိုတွေ့လိုက်ရတာကြောင့်ထထားတဲ့တနတ်သားလှန်လေးကိုကောက်ယူဖို့ဟန့်ပြောင်းရှိတယ်။တနတ်ကြည်စံနေထိမှန်ခြင်းခံလိုက်ရကအတုံယုံလဲကြသွားလေတယ်။သူတို့ဘက်ကအချုပ်ခဲမှုရှိအကာအကွယ်ကောင်းတဲ့နေရာတွေမှာနေရာယူလိုက်စဉ်စခန်းမကြီးဘက်မှလက်လက်မျိုးစုံကင်ထားတဲ့တောင်းညံသူတွေတက်လာတာကိုမြင်လာကြောင်းမလမကန်ရောက်လာတဲ့အခါမှာတော်မီကန်ဘရင်ကန်အနေနဲ့ပြစ်ချလိုက်ရာကိုင်းမင်းလေးကိုဓာတ်နဲ့ခုတ်ထားသလိုအပြိုင်ရိုင်းလဲကြကုန်လေတော့၏။အဲ့ဒီအချိန်မှာပဲတစ်ဖက်မှာပန်တက်လာတဲ့အဖွဲ့သားတွေပြစ်လိုက်ဟန်ရှိတဲ့လက်ပြပုံပောက်ကွဲတန်တွေကတဝုံဝုံနဲ့ဆူညံစွာကြားလိုက်ရသလိုလူတွေရဲ့အဟစ်တန်တွေကိုကြားရလေရောအဲ့ဒီချိန်မှာပဲ
Tao nha du de sakhan pa le ma ta na ta ni pao kwe ta ni su na zwa cha la ya mi mi lo phwe ta de ta ya la bi lo khan ma ya yi Tao nha du de ma le ma myo le me a ngai mi twa la cha ya ya le net de ne pyan le pye kha cha ya dai sait ni de pa win chen twai ma ro ta na ta ni ne su nyan ni ro yi Mi maung lu de ma le a chauk khan ni ya go sait cha ya aw si man khan kwe bi Tao nha du khaw saung ni ni thai sakhan cha de တဲကြီးတွေဘက်ကိုစုပြောင်းဝင်ရောက်ကတတကျဝင်ရောက်တိုက်ခိုက်ကြ၏စကားတစ်ခုလုံးမှာတော့တနတ်တန်တွေကစုညံလျက်ရှိနေပြီးတချိန်မှာတောင်းညံသူခေါင်းဆောင်နေနေတဲ့စကန်းနေရာစီမှာလက်ပြပောင်းပောက်ကွဲတန်တွေကြာရပြီးနောက်စကန်းထဲမှာလူတချို့ပြေးထွက်လာလေတယ်အဲဒီခါမိမောင်နားမှာနေတဲ့လမ်းပြနာကကအခုရှေ့ဆောင်ကပြေးထွက်လာတာခွန်စာလန်ပဲအဲလိုပြောရကြအောင်ဒီမှာတနတ်ကိုအစင်းနဲ့ကင်ပြီးပြေးတက်သွား၏ခွန်စာလန်ကသူကမျက်နှာနဲ့တနတ်နဲ့ပြပေါ်ထိုးချိန်လိုက်တယ်။အဲဒီအချိန်မှာပဲမိမောက်လက်ထဲမှာအစင်းသွင်းကင်ထားတဲ့တနတ်ပြောင်းဝမှာမိပွင့်ထွက်သွားပြီးခွန်စာလက်မှာနောက်ကိုလှန်ချသွားလေတော့ဤ။သူတို့ခေါင်းဆောင်လေးချသွားတာကိုမြင်တော့နောက်မှထွက်လာသူတွေမှာဖျို့ဖျဲနဲ့ထွက်ပြေးကြ၏။မိမောက်ကခွန်စာလက်အမိကိုပြေးသွားပြီးဒံယာနဲ့တတိယတစ်ချက်မရတစ်ချက်ဖြစ်နေတဲ့ခွန်စာလက်အမိကိုကတ်ခါမော်စီအိုက်ပြက်ကဘာမှလဲ။အဲလိုမေးလိုက်တယ်။ပြေးပြီးအဲ့လိုပဲပြောနိုင်ပြီးခွန်စာလက်မှာစက်ကြိုးကျသွားလေတော့ဤအဲ့ဒီအချိန်မှာပဲတစ်ဖက်မှာတက်လာတဲ့စောထီကကြပြကြရပြေးတက်လာပြီးဟိုဘက်ကြောက်ကူတကူတဲ့ဟိုမြဝင်နေကြီးတကောင်ဝင်ပြေးသွားတွေ့လိုက်ရနေမှာအဲ့လိုလာပြောရင်ဒီလိုဆိုရင်မင်းတို့တွေကဒီစခန်းကိုအပီရှင်လင်းတောက်တင်ပြီးအကျဉ်းသားတွေကိုကယ်ထုတ်ထားကြဆလော်ကြီးရဲ့သမီးသူစားကိုတည်တံခေါ်ထားပေးပါငါပြက်ကနောက်ကိုလိုက်သွားနိုင်အောင်မေးအေးဟုတ်ပြီအဲ့နောက်မှာတော့ဒီမှာဓာတ်တလက်နဲ့တနတ်တလက်ကိုယူဆောင်ပြီးမြောက်ဝင်နေကြီးဝင်ပြေးသွားတဲ့ကုပေါင်းရှိရာကိုတက်လာခဲ့ရင်အဲ့ဒီကူကလူသူရောက်ပေါက်နေဟန်ရှိပြီးကူတခုလုံးပင့်ကူပြေးတဲ့ဖောက်အောင်နေတယ်။အတွေ့မှာမှောင်နေပြီးဒီမှာသတိကြီးစွာထားပြီးတော့တနတ်ကိုအစင်းနဲ့ကိုင်းကကူထဲကိုဝင်လာခဲ့ရင်အတွေ့မှာရောက်တဲ့အခါသူမျက်စိကိုတောင်မြုံနိုင်လောက်အောင်အံ့ဩသွားရဲ့။ဘာဖြစ်လို့လဲဆိုတော့ကူရဲ့နေရာအနှံ့ပြားမှာမြောက်ဝင်နေတဲ့ကိုတွေ့ရတာကြောင့်ဖြစ်တယ်။ဟင်ဒီကူထဲမှာမြဝင်နေရအများကြီးရှိနေပါလားသူကူထဲရောက်သွားတဲ့အချိန်မြဝင်နေကြီးတွေကတကောင်းမှလှုပ်ရှားခြင်းမရှိတာပဲသူ့ကိုရက်ကြည်မြဲကြည်နေတယ်။တချိန်မှာတော့သူ့နောက်ဘက်မှာရိတ်ခနဲတန်းတကူကိုမြင်လိုက်တာကြောင့်ဖြက်ခနဲလှဲကတနတ်နဲ့ပြစ်တယ်။တိုင်းကနေဆိုကြည်စံကပြက်ပန်ကိုထိမှန်ပေမဲ့မြဝင်နေကြီးကတော့လဲကြမသွားဘူး။ဒါကြောင့်တန့်တော်နဲ့အနီကိုတွားကြည့်ရခါမြဝင်နေကအစစ်မဟုတ်ပဲမြဝင်တရေကိုအထက်မှာအစတော့ထည့်ထားပြီးကြောက်ကူနေရမှာမိထောင်ထားခြင်းဖြစ်တယ်။လက်ဆက်သက်တော့ဒီမြဝင်ကြီးတွေကအသက်ရှိတဲ့မြဝင်ကြီးတွေမှမဟုတ်တာမြဝင်တကြီးတွေကိုအစာသွတ်ထားတာပဲဒီရုပ်တွေထဲမှာပြက်ကရှိနိုင်တယ်ဒီမော်ဆရာညံများသလောက်အတော်ကြောက်စရာကောင်းတာပဲသတိထားမှဖြစ်မယ်အဲ့လိုတွေ့တော့ပြီးဂူထဲကိုလိုက်ကြည့်နေစဉ်တနေရာမှာရိတ်ခနဲတွေ့လိုက်တာကြောင့်တနတ်နဲ့လှည့်ပြလိုက်ပြန်နေဒါပေမဲ့အယုတ်ကြီးတာဖြစ်နေပြန်တာကြောင့်ကြည်စံသာကုန်ပြီးအရာမရောက်ပဲဖြစ်သွားရင်အဲ့လိုနဲ့တနေရာပြီးတနေရာလှုပ်ရှားမှုတွေကိုတွေ့တိုင်းတနတ်နဲ့လိုက်ပြန်ရတနတ်ထဲမှာကြည်စံမရှိရောပဲသူ့လက်ထဲမှာလက်နဲ့ဆိုလို့ဓာတလက်သားကြံတော့ရင်အဲ့ဒီချိန်မှာပဲဂူမိုးတနေရာစီမှာမဲမဲတန်ကြီးတကောင်ဝုံငနဲခုံချလာရင်ကြည်လိုက်တော့မြဝင်နေကြီးတကောင်ဖြစ်ပေးတယ်လီမောင်လက်ထဲမှာတနတ်မရှိတော့ဓာတလက်သားရှိရင်မြဝင်နေကြီးကသူ့ကိုယ်ပေါ်မှာအရေးကုန်တွေကိုဆွဲခွာလိုက်တဲ့အခါအထဲမှာလူတယောက်ထွက်လာရင်အသက်ရွယ်ကြီးရနေပြီဖြစ်ပေမဲ့တန်မှာဖြက်လဟန်ရှိတဲ့လူကြီးဖြစ်တယ်စပိရှေမုတ်စိမ်မွေပတိုင်းမွေတွေကဆွဆွဖြူလျက်ရှိရဲ့အယံမြင့်မြင့်နဲ့ခန္ဓာကိုယ်မှာကြက်ခိုင်တန်ဆွမ်းမှုရှိနေစေပေသူကတော့ပေါ်ဆရာကြီးပြက်ကဖြစ်ပေရဲ့ပြက်ကနေမောင်ရှိရာကိုပြင်ဝင်လာရင်သူ့လက်ထဲမှာလဲနှစ်ဖက်သွားထိတ်ချုံတဲ့တရှိတလက်ပိုင်းသူကကြောင်ကောင်လိုပေါ်ပါတဲ့အဟုန်နဲ့နေမောင်ရှိရာကိုခုံဝင်လာကလက်ထဲမှာဓာတ်နဲ့တရကြမ်းတိုက်ခိုက်တယ်နေမောင်ကလည်းကြည်စံမရှိရောကြောင့်ဒုတ်တချောင်းတော်အာမကိုရလောက်တဲ့တနတ်ကိုဘေးကိုချထားလိုက်ပြီးလက်ထဲမှာဓာတ်နဲ့အစွမ်းကုန်ခုခဲကာကွယ်တိုက်ခိုက်ရတော့ဤနေမောင်မှာအရွယ်နဲ့မပြတ်အောင်တက်လက်ဖြက်လက်လာတဲ့ပြက်ခရဲ့တိုက်ွက်တွေကိုကြည့်ရင်အော်မီရဲ့ဒါပေမဲ့အဘဘိုးတက်ကမှာတည်ယူထားခဲ့တဲ့တိုင်းပညာတွေကြောင့်အခက်အခဲမရှိခုခံကာကွယ်နိုင်နေမင်းတို့ရင်ငါနှစ်ရှည်လာများစူးစမ်းထားခဲ့ရတဲ့စီမံကိန်းကိုလာရောက်ဖျက်ဆီးကြရတဲ့သူတွေမင်းတို့အရှင်မထောင်းဟဲ့ပြက်ကဒေါသတကြီးအော်ဟစ်ပြောဆိုကတရကြံဝင်ရောက်တိုက်ခိုက်ရဒီမောင်မှာတတိကြီးစွာနဲ့ခုခံတိုက်ခိုက်နေရပြီ။ကူထဲမှာတော့တန်တန်ချင်းထိကပ်မှုမှာပေါ်ထွက်လာတဲ့မိပွင့်နဲ့ဓာချင်းတရာမှာပေါ်ထွက်လာတဲ့အတန်လေးနဲ့ဆူညံနေတယ်။ပြက်ကမှာတက်ရည်ခက်ရည်ကောင်းသူတရားဖြစ်အောင်မကအခုံပြာမှာကျွမ်းကျင်သူဖြစ်တာကြောင့်ဒီမောင်မှာတတိကြီးစွာထားပြီးတိုက်ခိုက်နေရတယ်။ဒါပေမဲ့လည်းအသက်ရွယ်နှုတ်ပြောခြင်းနဲ့အိုမင်းချင်းကအချိန်ကြာမြင့်စွာတိုက်ခိုက်ရတဲ့အခါမှာတော့တက်လုံးကောင်းတာမကောင်းတာကကွာဟာရ
จะกามาเล็บแบนจ้าลาเลยด้วยแต่ใจมาเราอามาเนี่ยมาเจ้าตรงตรงก็นิมิบีนิมาน้าก็เล่นเล่นจ้าตัวไอ้ที่ขึ้นกางก็อยู่บีเพียกะอาบามาเข้าเวลาบีจ้าเนี่ยใส่จ้าเลยด้วยนิมาก็อาบามาใส่จ้าลาเลยเจ้าก็ลุยงก็เล่นเล่นช่างลายบีมิมิเล่เทก้าจ้าเนี่ยจะกายยังว่าก็ทูใส่ตัวลายเลยด้วยเจ้าคะแนนโซอาเชียเนี่ยโมดากะเชื่อว่ามาเจ้าที่อาบ่าวตัวยา เจ้ากามาเตี้ยอีเนี่ยเนี่ยจ้าลากาไปกูเล่จ้าตัวเลยด้วยเพื่อก็ไปตัวเก็บดูเรียตัวต่อเลยเนี่ยยิบผู้สาวมุ่งผิวไปอันนี้มีอะไรไม่สาดกันเนาะนี่ก็ชอบตัวไปมาจ้าเกมาที่เนี่ยมีมาอีเจ้าตายามุ่งเรื่องชีลาเรามาบาลีเยี่ยบไปอภิญญ์ก็เปลี่ยนทรายอภิญญ์บ้ามาเราตอนนี้ดูเรื่องสังกัดอภิญญ์ใช้มองใต้ใครไปเอาเมื่อคันในใจมีผู้ใดก็จุยยัยเช่นนี้ไม่รู้เลยเหรอตีได้หรือเปล่าตอนนี้เจ้าเนี่ยดูเลยเล่นหน้าชาพัก
anh hiểu kia là kiếp mà đây tôi à cô ni mau đi chơi sau này ai lo cho ra cháu tôi ra suy ra cô toái tôi ra số này mình lấy ra ở đây là sẽ cho yêu cái gì yêu gì mà cho mua là ba đứa chơi đấy tôi mà cả ni mau gom nhận cả cô ni mau số ra là học bài đấy cho nó ni mau mà chứ mà hiện sinh này tao có cái tiền bây giờ cô ni mau nó phải ở chế suy để mà đấy thì chế suy cho mà sắp bây giờ giá bài đấy nhá cho nó ở chế suy sắp cùng lô bao ở khu lô anh ấy kinh nghiệm này cái tiền này nào về quán đặt là bao bì chúng mày luôn nhớ nhá, cô bảo mà Jesus xịt được cô, Jesus xây mà trên này đây. Cô đi mau nữa, chúng mày đặt cô cái ghế trả lá sổ, Jesus xếp ra đây. Chúng mày này đủ, ra cô lấy cái gì chúng mày? Học cái ba, chúng nó bán cái tài mình lấy cái ba mày. Ai lô cái bê bê na, mình mới phải đặt cái xịt cô, xem là cái gì rồi. Chúng nó mà mấy xịt phải được đi mau bê bê lại đây, khi đó mà đang chỉ có sao sao phải chỉ bây giờ, ai ở trên thay lên đây, xem mà tế bộ sẽ làm được cô phải nhớ được xịt đấy. Anh sẽ làm cô phải bị, chân ông mấy suy nghĩ mau nè, tự sao số đẹp mình lấy được, phú sa sau trai ấy cao người sao lừa đảo, truy mi lấy đấy. Chân ông cả, ní mau bố lại để, sẽ có lưu gì cả, mà thấy xe bên này xe miệt đuổi cô chị ấy, ní mau nuốt rồi, tất xuân sản gia hữu sang khai ra cô, truy mi lại lấy rồi. Chụp bảy tấm nhà xe, à cô nói gì nghe anh sẽ làm lấy cô bảy tấm nhà ở lâu lấy tranh nét tay mày lo dùng chỉ mi bài, nãy giờ thì mày lấy bao nhiêu xe vận sao bây cao này trong nhà lưu đi, sẽ làm lấy được cô trên xe bây ông lấy số ra, sau miệt nào sẽ bị trả bao nó. History Entertainment Channel ga ni tin set pi ge da re ko mye le na sin chin ne so yin no channel le ko like and subscribe le lou tha pi bo le ma mi cha ba ne no.